အားလုံးပဲမင်္ဂလာပါဒီကနေ့မှာတော့ဆရာညီသက်ဘာသာပြန်ဆိုထားတဲ့စင်ရဲတော်ဖေဖေချမ်းသာတော်ဖေဖေဆိုတဲ့စာအုပ်လေးကိုဖတ်ပြပေးမှာဖြစ်ပါတယ်ဗီဒီယိုလေးမစတင်ခင်ကျွန်တော်ရဲ့ channel လေးကို subscribe မလုပ်ရသေးဘူးဆိုရင် subscribe လုပ်ပေးခဲ့ဖို့တောင်းဆိုပါတယ်ဗျတဦးကချမ်းသာ၍တဦးကစင်ရဲတော်အဖေနှစ်ယောက်ဤပုံမြင်တဲ့ပုံကျွန်တော်တွင်ချမ်းသာတော်ဖေဖေနှင့်စင်ရဲတော်ဖေဖေဟူ၍နှစ်ယောက်ရှိပါသည်ဖေဖေတယောက်မှာပညာရေးတွင်အစဉ်အတန်းမြင့်မား၍ဉာဏ်ရည်ကောင်းသည်သူသည် PhD ဘွဲတစ်ခုရယူထားပြီး၄နှစ်ပြည့်မှရယူနိုင်ပြီးဘွဲတစ်ခုကို၂နှစ်အတွင်းမှရအောင်ယူပြနိုင်ခဲ့ပါသည်သူသည်ချီကာဂိုမြို့၏တက္ကသိုလ်ဖြစ်သည့် Stanford University သို့ဆက်တက်ခဲ့သည်ထို့မှတဖန်ငွေရေးကြေးရေးဆိုင်ရာပညာရပ်များကိုကုန်လုံးကျယ်ဝလာစေရန် Northwestern တက္ကသိုလ်တွင်ဘွဲလွန်တန်းများသို့ထပ်မံတက်ရောက်ခဲ့သည်နောက်ဖေဖေတယောက်မှမူရှစ်တန်းပင်မအောင်ခဲ့သူဖြစ်သည်ဖေဖေနှစ်ယောက်စလုံးမှာသူတို့၏အသက်မွေးမှုလုပ်ငန်းများတွင်အောင်မြင်နေကြပြီးတသက်တာလုံးအလုပ်ကိုကြိုးကြိုးစားစားလုပ်ကင်ခဲ့ကြသူများဖြစ်သည်နှစ်ယောက်စလုံးဝင်ဝေးကောင်းကြသည်တို့ရတွင်တယောက်မှာတော့ငွေကြီးနှင့်ပတ်သက်ပြီးအမြဲယုံကန်နေရသည်နောက်တယောက်ကတော့ဟာဝိုင်အီတွင်အချမ်းသာဆုံးစီးရင်ဝင်တဦးဖြစ်လာသည်တယောက်မှာကွဲလွန်ချိန်တွင်သူ့မိသားစုအတွက်အလူခံဌာနများအတွက်သူ၏ဖျားကြောင်းအတွက်ဒေါ်လာတန်ပေါင်းများစွာထားရင်နိုင်ခဲ့သည်။နောက်တဦးမှာကပိဆက်เสียကျွေးမိများကိုသာချန်ထားခဲ့လေသည်။ဖေဖေနှစ်ယောက်စလုံးမှာဒေါန်ထောင်မြည်တန်မာ၍မြင့်မြတ်သောစိတ်ဓာတ်နှင့်အတူဩဇာအာဏာရှိသူများဖြစ်ကြသည်။ထိုယောက်ျားသားကြီးနှစ်ဦးစလုံးမှာကျွန်တော်အားအကြံဉာဏ်များပေး၏။သို့သောနှစ်ဦးစလုံးပေးသောအကြံများမှာထပ်တူညီများမတူညီကြပေ။နှစ်ယောက်စလုံးသည်ပညာရေးတွင်ပြင်းထန်သောယုံကြည်ချက်များထားရှိသည်။သို့သောသူတို့ရည်ညွန်ပြောဆိုသောလ ీల သင်ယူမှုများသည်လုံးဝတူညီမှုမရှိပါအကယ်၍ကျွန်တော်တွင်ဖေဖေတဦးလည်းရှိနေပါကကျွန်တော်အတွက်ပေးလာသောအကြံဉာဏ်ကိုလက်ခံလျင်လက်ခံမည်ညင်းပယ်လျင်ညင်းပယ်မည်ဖြစ်သည်ယခုတော့ဖေဖေနှစ်ဦးရှိနေ၍သူတို့နှစ်ဦးကပေးလာသောအကြံဉာဏ်များကိုမိမိရှုထောင့်မှနေ၍ရွေးချယ်ရမည်ဖြစ်သလိုထိုနှစ်ယောက်မှလည်းတဦးကချမ်းသာသောဖေဖေဖြစ်၍တဦးကစင်ရည်သည့်ဖေဖေဖြစ်နေပါသည်ကျွန်တော်ဒီသူတို့ပေးသည့်အကြံများကိုဒီအတိုင်းလက်ခံထားခြင်းမရှိသလိုငင်းပယ်ပြခြင်းလည်းမရှိပါထိုအကြံများကိုခြေကားတွေးခြင်းနှိုင်းရှင်ခြင်းများပြုလုပ်၍ကိုယ်အတွက်တင့်တော်မြည်ထင်သည်ကိုရွေးချယ်နေမိသည်ပြက်တနာရှိသည်ကချမ်းသာသောဖေဖေသည်ထိုစဉ်ကမချမ်းသာသည်စင်ရဲသောဖေဖေသည်ရင်းစဉ်ကလည်းမစင်ရဲသည်နှစ်ယောက်စလုံးမှာသူတို့၏အလုပ်တော်ဝင်များကိုအစာပြုဆောင်ရွက်စေပြီးတော့နှစ်ယောက်စလုံးသည်ငွေကြီးအတွက်မိသားစုအတွက်စူးစမ်းရုံးကန်ပြီးရှာဖွေနေကြသည်သို့သောငွေနေပသက်လာလျင်သူတို့တွင်မတူညီသောအမြင်ကိုစီရှိနေကြသည်ဥပမာဆိုရလျင်ဖေဖေတယောက်ကငွေတစ်ခုတည်းကိုပဲချစ်တတ်တာဟာမကောင်းမှုအားလုံးရဲ့ရည်တောင်းမြစ်ပဲဟုဆိုလျင်ကြံဖေဖေတယောက်ကငွေမရှိခြင်းဟာမကောင်းမှုအားလုံးရဲ့ရည်တောင်းမြစ်ပဲဟုဆိုနေကြသည်အာကြီးလာသောဖေဖေနှစ်ယောက်ဤဩဇာလွှမ်းမှုမှုကိုခံနေရသောကျွန်တော်လိုလူငယ်လေးတယောက်အနေနဲ့အခဲအခဲတွေကြုံရသည်ကျွန်တော်သည်မိဘစကားကိုနာခံတတ်သောသားလိမ်မာတယောက်ဖြစ်ခြင်းသည်တို့ရာတွင်ဖေဖေနှစ်ယောက်၏ဇိုးဆုံးမမှုများမှာတူညီရာဆို၍တခုမှမရှိပေငွေပေါ်ထားရှိသည့်သူတို့၏သဘောထားနှင့်ပတ်သက်၍နှိုင်းရှင်ကြည့်နေမိသောကျွန်တော်သည်မိမိ၏စူးစမ်းမှုများကိုအားထုတ်၍အစီအစဉ်များရေးဆွဲနေမိသည်သူတို့တဦးချင်းစီပြောသောစကားများကိုပို၍အချိန်ကြာကြာတွေးတောတတ်လာသည်ကျွန်တော်ဤမြောင်များလာစွာသောကိုပိုင်အချိန်များကိုပြန်တွေး၍ဖေဖေဟာဒီစကားကိုဘာကြောင့်ပြောနေရတာလဲဟုမိမိကိုမိမိမေးခွန်းထုတ်နေမိသည်။နောက်ဖေဖေကပြောသောစကားများကိုလည်းဤသို့ပင်ပြန်လည်မေးခွန်းထုတ်နေမိသည်။ဟုတ်တယ်၊ तू ပြောတာမှန်တယ်။ဒါတော့ငါသဘောတူတယ်ဟုတာမန်မျှတာလက်ခံလိုက်မည်ဆိုလျင်တော့ခေါင်းရှုပ်เสียရအကြောင်းရှိမည်မဟုတ်ပေ။ဒီအဖိုးကြီးက तू ဘာတွေပြောနေမိမှန်းတော့သိတာမဟုတ်ဘူးဟုတာမန်ငြင်းလိုက်မည်ဆိုလျင်လည်းကျွန်တော်ခေါင်းချောင်နေเสียရအကြောင်းမရှိပေ။ကျွန်တော်ဒီသူတို့ပြောသောစကားများကိုအမှုမဲ့အမှတ်မဲ့ထားလိုက်သည့်ထက်ဖခင်နှစ်ယောက်စလုံးကိုကျွန်တော်အလွန်ချစ်နေသောကြောင့်သူတို့ဤစကားများကိုကိုယ်ပါတာကိုပင်အားစိုက်၍တွေးတတ်လာသည်ကျွန်တော်ဒီမိမိအတွက်အကျိုးရှိသည့်များကိုရွေးချယ်တွေးတောတတ်လာသောကြောင့်ရေရှည်တွင်မိမိအတွက်အလွန်မင်းအကျိုးရှိလာခဲ့သည်သူတို့ပြောသည့်စကားများကိုတာမန်သဘောမထားခြင်း၏အကျိုးမြတ်ဟုလည်းဆိုနိုင်သည်ချမ်းသာသူတွေပို၍ချမ်းသာလာရခြင်းစင်ရဲသူတွေပို၍စင်ရဲလာခြင်းနှင့်အလေလက်တန်းစားများလှီလော်ရင်တက်ကျိုးဖြစ်နှင့်ကျွေးလည်ပင်နေရခြင်းတခုရဲသောအကြောင်းရင်းမှာသူတို့သည်ငွေကြေးဤသဘောတရားကိုအိမ်မာသာတိခဲ့ရပြီး
ကျောင်းများတွင်မတင်ခဲ့ရသောကြောင့်ဖြစ်လေသည်ကျွန်တော်တို့အများစုသည်ငွေဤအကြောင်းရင်းကိုကျွန်တော်တို့၏မိဘများဖြစ်သူထံမှပင်သင်ယူခဲ့ရသူများဖြစ်ကြသည်ထို့ကြောင့်စင်ရဲသောမိဘများသည်ငွေဤသဘောတရားကိုသူတို့၏သားသမီးများအားဘဲကဲသူများသင်ကြားပေးနိုင်ပါမည်နီထို့မိဘများသည်တာမန်ယိုယိုပင်ပြောနိုင်ကြပေလိမ့်မည်ကျောင်းနေတော်စာကူသာကြိုးစားပြီးကျင်ထို့အခါကလေးသည်အမှတ်ကောင်းကောင်းဖြင့်ကျောင်းပြီးလျင်ပြီးသွားလိမ့်မည်ထို့သောစင်ရဲသောမိဘတို့၏ငွေကြေးကင်တွယ်မှုပုံစံနှင့်ပင်ကလေး၏အသိဉာဏ်ကိုတိဆောက်ပေးနိုင်ုံသာရှိမည်။ကလေး၏ငွေကြေးနှင့်ပတ်သက်သောသဘောတရားသည်ငယ်စဉ်အချိန်ကသင်ကြားထားပြီးသောအသည့်လောက်သာရှိလိမ့်မည်သာ။ငွေနှင့်ပတ်သက်၍ကျောင်းများတွင်သင်ကြားပေးခြင်းများမရှိပေ။ကျောင်းများတွင်ဘာသာရပ်ကြောင်းညင်မှုနှင့်အလုပ်ဆိုင်ရာကျွမ်းကျင်မှုလောက်သာအာရုံစိုက်၍မျှော်မှန်းခဲ့ကြသည်။သို့သောငွေကြေးဆိုင်ရာကျွမ်းကျင်မှုများပေါ်တွင်တော့ဗဟုမပြုခဲ့။ယင်းသဘောကြောင့်ပင်မိတို့ကျွမ်းကျင်သည့်ဘန်လောက်သားပင်ဖြစ်စေ၊ဆရာဝန်ပင်ဖြစ်စေစရင်ကျွမ်းကျင်အောင်ကျောင်းတွင်အမှတ်ကောင်းစွာရနေသူများပင်ဖြစ်နေပါစေ။သူတို့အားလုံးသည်ဘဝအရေးအတွက်ငွေကြီးရှာဖွေမှုတွင်လုံးပန်းနေရခြင်းသာရှိသေးသည်။အလွန်ပညာတတ်သောအလွန်ထူးချွန်မာသည့်ဆိုသောအကြီးအကဲများ၊ကိုင်တွင်နေရသည့်နေပယ်ကြီးများတွင်အကျွေးထူပြောနေရခြင်းမှာထိုသူများသည်ငွေကြီးပညာရဲ့နှင့်ပတ်သက်ပြီးအတိနေပါသူလုံးဝမသိသူများဖြစ်နေသောကြောင့်ပင်ဖြစ်သည်။ဇီဝိတဌာနနှင့်လူမှုဖူလုံရေးဌာနကြီးများတွင်ငွေများပြက်လက်သွားပါမူဘာများဖြစ်လာမှာပါလဲဟူ၍ကျွန်တော်သည်မကြာခဏဆိုသလိုပင်ရှေ့ကိုမျှော်တွေးနေတတ်သည်။တန်ပေါင်းများလာစွာသောလူသားထုများတွင်ငွေရေးကြေးရေးလူအပ်မှုနှင့်စေဝါထောက်ပံ့များလူအပ်လာသည့်အခါတမျိုးသားလုံးသည်ညီကဲ့သို့ရှင်သန်ကြံရဲပါမည်နီ။လူပေါင်းများစွာသည်သူတို့မိသားစုအပေါ်တွင်သာမိခူအားကိုးနေရခြင်းသို့မဟုတ်အစိုးရစီမှငွေရေးကြေးရေးအထောက်ပံ့အောက်တွင်သာအရေးခိုလုံနေရပါလေရင်နိုင်ငံတော်ကြီးသည်မိခဲသို့ရှင်သန်နိုင်ပါမည်နီအဖေနှစ်ယောက်ဤဩဇာကိုကျွန်တော်ခံယူထားရသောကြောင့်နှစ်ယောက်စလုံးစီမှကျွန်တော်တင်ယူနေရပါသည်ကျွန်တော်သည်အဖေတယောက်စီ၏အကြံပေးမှုနှင့်သူတို့လုံခြုံမှုအကြောင်းကိုတွေးတောတတ်သောကြောင့်အတွင်သို့ထိုးပေါက်မြင်ကြီးတတ်လာသောအစွမ်းတတ္တိနှင့်အတူလူတယောက်ဤဘဝတွင်ဝင်ကြီးတတ်သောအတွေ့ဤထမြက်မှုကိုလည်းရရှိလာပါသည်ဥပမာအနေနှင့်ပြရမည်ဆိုလျင်တူသောဖေဖေကဤသို့ပြောတတ်သည့်အချင်းရှိသည်ငါတော့ဒါကိုမစွမ်းနိုင်တော့ဘူးနောက်တူသောဖေဖေကမူထိုကဲ့သို့အပြောမျိုးကိုတားမြစ်လေရှိသည်ကျွန်တော်ကထိုစကားမျိုးပြောလိုက်သည့်အခါထိုဖေဖေကငါဒါကိုစွမ်းဆောင်နိုင်အောင်ဘယ်လိုလုပ်မလဲဟုပြောတတ်ပါသည်တူကအကြောင်းအရာတစ်ခုခင်းလိုက်လျင်နောက်တူကမေးခွန်းတစ်ခုပြန်မေးတတ်သည်တယောက်ကကျွန်တော်ကိုဂျိတ်ဖြုတ်ခွင့်ပေးချိန်တွင်ကြံတယောက်ကကျွန်တော်ကိုစဉ်းစားခိုင်းသည်ဖေဖေနှစ်ယောက်စလုံးအလုတ်ပင်မန်းခံလောက်ကြတော့လေငွေနှစ်ပတ်သက်သည့်အကြောင်းပေါ်လာသည့်အခါဖေဖေတယောက်ကအိယာရဲရောက်သည့်အချိန်ထိုအကြောင်းကိုအုံနောက်ထည့်ထားတတ်သည့်အကျင့်ပါရှိ၍နောက်တူသောဖေဖေကမူအုံနောက်ကိုလေ့ကျင့်ခံလို့၍မေးဖြောက်ပြတတ်သည့်အကျင့်ရှိနေသည်ရေရှည်မှာတော့တူသောဖေဖေသည်ငွေကြီးဆိုင်ရာအပိုင်းတွင်အင်အားတိမ်ပါလာ၍နောက်တူသောဖေဖေမှာအင်အားကြီးမားလာသည့်အဖြစ်သို့ရောက်ရှိလာသည်ကျွန်တော်ဤဖေဖေနှစ်ဦးသည်အခြေအနေတိုင်းတွင်ဆန့်ကျင်ဘက်အတွင်ရှိနေကြသည်တဦးသောဖေဖေကလုံရန်ခိုင်းစေတတ်၏မင်းစာကိုကြိုးစားသင်အဲ့ဒါမှကောင်းတဲ့ကုမ္ပဏီတစ်ခုမှအလုပ်ရလိမ့်မယ်နောက်တဦးစီခိုင်းပုံကမင်းစာကိုကြိုးစားသင်အဲ့ဒါမှကုမ္ပဏီကောင်းကောင်းတစ်ခုကိုဝယ်တိုင်လာလိမ့်မယ်ဟု၍ဖြစ်သည်ဖေဖေတယောက်ကငါမချမ်းသာရတဲ့အကြောင်းကမင်းတို့လူသားသမီးတွေရှိနေတဲ့အတက်ကြောင့်ဟုပြောလျင်နောက်တယောက်ကတော့မူငါချမ်းသာလာရတဲ့အကြောင်းကတော့မင်းတို့လူသားသမီးတွေရှိနေလို့ပဲပေါ့ဟုပြောတတ်သည်ဖေဖေတူကထမင်းဝိုင်းတွင်ငွေကြေးအကြောင်းဆွေးနွေးပြောဆိုတာကိုတားမြစ်တတ်သည်နောက်တစ်ယောက်ကတော့ညသာထမင်းဝိုင်းထဲမှာငွေရဲ့အကြောင်းစီးပွားရေးရာအကြောင်းပြောဆိုသည်ကိုအားပေးအမြောက်နှစ်ပင်ရှိတတ်သည်တယောက်ကငွေနှစ်ပတ်သက်လာတိုင်းထိမ့်ထိမ့်သိမ့်သိမ့်ရှိပြီးတိတ်အေးမစွန်မိစေနဲ့ဟုပြောလျင်နောက်တစ်ယောက်ကတော့စွန့်စွန့်စားစားနဲ့လုတ်ကန်ရတာကိုလည်းတင်ယူထားရတယ်ဟုပြောတတ်သည်တယောက်ကငါတို့ရဲ့အိမ်ဆိုတာငါတို့ရဲ့ကြီးမားတဲ့ရင်းမြစ်မြုံနယ်မှုနဲ့ငါတို့ရဲ့ကြီးမြင့်တဲ့အကျိုးအမြတ်ရှိရာနေရာပဲဟုယုံကြည်လျင်နောက်တူကငါအိမ်ဟာအကျွေးမိခံထားရတဲ့အိမ်မင်းအိမ်ကသာရင်းမြစ်မြုံနယ်မှုအတွက်အများကြီးဖြုံးလန့်ရင်တော့မင်းဒုက္ခတွေ့ရမှာအမှန်ပဲဟုယုံကြည်တတ်သည်ဖေဖေတယောက်ဒီကုမ္ပဏီတစ်ခုခုသို့မဟုတ်အစိုးရဌာနတစ်ခုခုကသာမိမိလိုလားချက်နှင့်မိမိလိုအပ်နေသောဂရုစိုက်မှုတို့ကိုပေးနိုင်လိမ့်မည်ဟုယုံကြည်သည်ထိုဖေဖေသည်အမြဲတမ်းလိုပင်လာခါစားဘဝတွင်လာခါတိုးမြင့်လာ၏အလုံးမအနာဟုချိန်တွင်အစီစဉ်တစ်ခုရရှိ၏စီစီရရရှိ၏ဆွေးခွင့်ရရှိ၏
ခရီးထွက်ခွင့်ရရေးနှင့်အခြားစိတ်ပျော်ရွှင်နိုင်စရာအကြောင်းများရရှိရေးတို့ပေါ်တွင်သာတွေးနေလေးရှိသည်သူသည်ကြောင်းပြီးသည့်နှစ်တစ်ပြိုင်နှင့်ရှောင်လွှဲမရနိုင်သည့်ပိုင်ဆိုင်မှုတစ်ခုကိုသာမျှော်မှန်းလေးရှိသည်သူ၏စိတ်ကူးရဲတွင်ဘဝလုံခြုံမှုပေးနိုင်သောအလုပ်သည်သာအရေးကြီး၍အချိန်များစွာကြာမှဖြစ်လာမည့်အကျိုးကိုသာအလုပ်တစ်ခုလုပ်ရမည်ထက်ပိုမျှော်မှန်းနေသည်သူမကြာခဏဤသို့ပင်ပြောသည်ငါအစိုးရအတွက်အလုပ်အပင်ပန်းခံလုပ်ပေးပြီးဒီကရလာတဲ့ထိုက်တန်တဲ့အကျိုးကျေးဇူးတွေကိုပဲယူရမယ်။နောက်တဦးကမူအဆုံးသတ်ငွေကြေးကိစ္စများ၌မိမိကိုယ်ကိုအားကိုးခြင်းအပေါ်တွင်သာယုံကြည်သည်။သူကထိုက်တန်မဲ့စကားဆိုသည်ကိုစန့်ကျင်မိဖြစ်သည်။ကိုယ်စံကိုယ်စားယုံကြည်မှုနှင့်ငွေတွေအတွက်လိုအပ်ချင်နေသောအားနည်းစိတ်ကိုမြည်ကဲသို့ပြုပြင်ရမည်ကိုသာတွေးလိမ့်မည်ဖြစ်သည်။ဖေဖေတဦးသည်ငွေအနှဲငယ်စုဆောင်းမိဖို့အတွက်ရုန်းကန်နေရချိန်တွင်နောက်တဦးသည်ယင်းနှီးမြှုပ်နှံရမည်ကိစ္စကိုသာတီထွင်ကြံစားနေသည်။ဖေဖေတယောက်ကကျွန်တော်အလုပ်ကံကောင်းကောင်းတစ်ခုရရှိဖို့အတွက်စာကိုတိုတိုနှင့်ရှင်းရှင်းရေးပုံရေးနည်းအားတင် जा ပြတာပေသည်။နောက်ဖေဖေတဦးကမူအလုပ်ကံများဖန်တီးနိုင်ရန်အတွက်ခိုင်မာသောစီဝါရေးနှင့်ငွေကြေးဆိုင်ရာစီမံကိန်းများရေးဆွဲပုံရေးဆွဲနည်းများတင် जा ပေသည်။ကျွန်တော်ဒီအားကြီးလာသောဖခင်နှစ်ယောက်၏ထုတ်ကုန်ပမာဖြစ်နေသောကြောင့်လူတစ်ယောက်၏ဘဝတွင်ရှိတတ်သည့်မတူညီသောအတွေ့များ၏ထိရောက်မှုများကိုစိန်ခံတတ်လာခဲ့သည်။များစွာသောလူတို့သည်သူတို့၏အတွေ့များမှတဆင့်သူတို့၏ဘဝများကိုအမှန်တကယ်ပုံသွင်းခဲ့သည်ကိုကျွန်တော်သတိထားမိလာသည်။ဥပမာအနေဖြင့်ပြရမည်ဆိုလျင်ကျွန်တော်၏ဆင်းရဲသောဖြစ်ဖြစ်အမြဲပြောနေတတ်သောစကားများမှာငါတော့ဘယ်တော့မှချမ်းသာမယ့်အကောင်မဟုတ်ဘူးဟုသည့်စကားဖြစ်သည်။ထိုကဲ့သို့နမိတ်ဖက်လိုက်သောစကားတစ်ခွန်းသည်အမှန်တကယ်ပင်ထိုအတိုင်းဖြစ်လာရပါသည်။တစ်ဖက်ကဖြစ်ဖြစ်ကိုကြည့်လိုက်မည်ဆိုလျင်သူ့ကိုယ်သူတထေးဖြစ်ရမည်ဟုညွှန်နေတတ်ပါသည်။သူကအောက်ပါစကားမျိုးကိုသာပြောနေလိမ့်မည်ဖြစ်သည်။ငါကတထေးတယောက်ပဲကွာ။တထင်းဆိုတာဒါမျိုးတွေမပြောဘူးထိုဖေဖေကတော့ငွေကြီးအချိန်နေပြတ်သုံးသွားသည့်အချိန်အခါမျိုး၌ပင်သူ့ကိုယ်သူတထေးတရားဟုသာဆက်လက်ရည်ညွှန်းပြောဆိုနေစေပင်ထို့အပြင်သူကစင်းရဲတာနဲ့စီးပွားပြတ်တာမတူဘူးကွာစီးပွားပြတ်တယ်ဆိုတာတစ်ခဏပဲစင်းရဲတယ်ဆိုတာကတော့တတလုံးဟုပင်စင်ကြယ်ပေးတတ်သေးသည်ကျွန်တော်ဤစင်းရဲသောဖေဖေကလည်းငါငွေကိုစိတ်ဝင်စားတာမဟုတ်ဘူးကွာငွေကတိတ်ပြီးအေးမကြည့်ဘူးဟုပြောလေပြောတာရှိတယ်လို့ချမ်းသာသောဖေဖေကလည်းငွေဆိုတာစွမ်းအားပဲกว่าဟုပြောဆိုရပါသည်ထို့ကြောင့်ကျွန်တော်တို့အတွေ့များဤစွမ်းအားကိုတိုင်းတာ၍မရသလိုတံပိုးဖြတ်၍မရခဲ့တော့လဲကျွန်တော်လူကလေးငယ်တယောက်အနေနဲ့မိမိအတွေ့ကိုသတိပြုမိပြီးညီတို့ဖော်ဆောင်ရမည်ဆိုတာကိုလည်းရိပ်မိသိရှိလာခဲ့သည်ကျွန်တော်ဤစင်ရဲသောဖေဖေစင်ရဲနေရသည့်အကြောင်းရင်းမှာလဲသူ့ဝင်ငွေပမာဏကြောင့်မဟုတ်ဘဲသူ၏အတွေ့များနှင့်လှုပ်ဆောင်မှုများကြောင့်သာဖြစ်သည်ဆိုတာကိုကျွန်တော်သတိပြုခဲ့မိသည်ကျွန်တော်ဒီကလေးငယ်ဘဝကလေးကမြည်သူတော်တွေးခေါ်မှုများကိုဂယုဒဆိုင်နဲ့တုပလှုပ်ဆောင်ရမလဲဆိုသည်ကိုသိရှိခဲ့ပါသည်ကျွန်တော်အနေနဲ့စင်ရဲသောဖေဖေကြီးစကားများကိုနားထောင်ရမလားချမ်းသာသောဖေဖေကြီးစကားများကိုနားထောင်ရမလားဆိုတာကိုမသိသေးပါသူတို့နှစ်ယောက်စလုံးဒီပညာရေးနဲ့တင်ယူခြင်းကိုအလွန်မင်းလေးစားသူများဖြစ်ကြတော်လဲတင်ယူခြင်း၏အရေးပါခြင်းအပေါ်သူတို့နှစ်ယောက်၏အတွေ့များကတူညီမှုမရှိကြပေတယောက်ကကျွန်တော်ကိုပညာရေးတွင်ကြိုးစားပြီးဘွဲ့ရီရအောင်ယူစေခြင်းသည်ပွဲရပြီးလျင်ဝင်ငွေကောင်းသောအလုပ်တစ်ခုခုကိုရစေခြင်းသည်ရှေ့နေစည်ရင်းကိုင်းသို့မဟုတ်စီးပွားရေးအကြောင်းကြီးတစ်ကြောင်းတက်ပြီး MBA ဘွဲ့စသည့်ပညာရပ်တစ်ခုခုပေါပေါမမြောက်ဖြစ်အောင်တင်ယူစေခြင်းသည်ကြံတယောက်ကတော့ချမ်းသာအောင်မြည်တို့လှုပ်ဆောင်တယ်လဲဆိုတာကိုတင်ယူစေခြင်းသည်ငွေကြေးဤလှုပ်ဆောင်မှုများကိုနားလည်စေခြင်းသည်ငွေရအောင်မြည်တို့လှုပ်ဆောင်မလဲငွေကိုမြည်တို့အသုံးချမလဲဆိုတာလေ့လာစေခြင်းသည်ကျွန်တော်အသက်9နှစ်အရွယ်တွင်ငွေကြေးနှင့်ပတ်သက်ပြီးချမ်းသာသောဖေဖေ၏အကြံပေးချက်များကိုနားထောင်ပြီးတင်ယူရန်ကျွန်တော်ဆုံးဖြတ်ချက်ချခဲ့ပါသည်။ထို့သောဆုံးဖြတ်ချက်ချလိုက်သည့်နှင့်အတူကောလိမ့်မှဘွဲ့ရီအများကြီးရယူထားခဲ့သည့်ဆင်းရဲသောဖေဖေ၏စကားကိုနားမထောင်ရန်လည်းဆုံးဖြတ်ချက်ချခဲ့ပါသည်။ထို့ဆုံးဖြတ်ချက်များကြောင့်များစွာထူးခြားသွားခဲ့ရပါသည်။ကျွန်တော်သည်ပညာရည်အများကြီးတက်ထားပြီးဘွဲ့ရီအများကြီးရထားသည့်ဆင်းရဲသောဖေဖေထံမှငွေကြေးနှင့်ပတ်သက်သောအကြံပြုချက်များကိုလက်မခံရန်ဆုံးဖြတ်ခဲ့၍စိတ်မကောင်းဖြစ်ခဲ့မိတော်လေထိုဆုံးဖြတ်ချက်များသည်ကျွန်တော်ဘဝ၏နောက်ပိုင်းတစ်လျှောက်လုံးကိုပုံသွင်းပေးနိုင်သည့်ဆုံးဖြတ်ချက်ဖြစ်ခဲ့ရပါသည်ကျွန်တော်သည်မိသူစကားကိုနားထောင်ရမလဲဆိုတာဆုံးဖြတ်ချက်ချပြီးနောက်တွင်ကျွန်တော်၏ငွေကြေးနှင့်ပတ်သက်သည့်သင်ခန်းစာများကိုစတင်လေ့လာတော်သည်ကျွန်တော်၏ချမ်းသာသောဖေဖေကငွေကြေးနှင့်ပတ်သက်သည့်သင်ခန်းစာများကိုကျွန်တော်အသက်39နှစ်ရောက်သည့်အထိအနှစ်30လုံးလုံးသင်ကြားပေးခဲ့ပါသည်ကျွန်တော်ဤထုံတိုင်းလာသောအုံနောက်ထဲသို့ငွေကြီးနှင့်ပတ်သက်သည့်သင်ကန်းစာများရောက်သွားပြီကျွန်တော်လုံလုံလျားလျားနားလည်သွားလောက်ပြီးဟုသဘောပေါက်ချိန်မှသာတင် जा ခြင်းကိုရပ်တန့်လိုက်ပါသည်ငွေကြီးသည်စွမ်းအင်၏အသွင်တစ်ခုပင်ဖြစ်သည်တို့ရတွင်ငွေကြီးနှင့်ပတ်သက်သည့်ပညာရေးကပို၍စွမ်းအားကြီးမာသည်
ငွေဆိုသည်မှာဝင်လာလိုက်ထွက်သွားလိုက်နှင့်တဘာဝရရှိသည်တို့ရာတွင်ငွေကြေးနှင့်ပတ်သက်သည့်လုံဆောင်မှုများကိုနားလည်ပြီးငွေကြေးပညာရပ်ကိုတက်ကြွမ်းမိဆိုပါကတင့်အနေနှင့်ငွေကြေးကိုအနိုင်ရရှိပြီးစီးစိမ်ချမ်းသာကိုတည်ဆောက်နိုင်မည်ဖြစ်သည်အရာရာအကောင်းမြင်ထက်ရုံတစ်ခုတည်းနှင့်အလုပ်ဖြစ်နိုင်မည်မဟုတ်ပါအကြောင်းမှာအများစုသည်ကျောင်းတွေတဲကျောင်းတွေပြီးသွားကြပြီးနောက်ငွေကြေး၏လုံဆောင်မှုများကိုမတင်ယူခဲ့ကြသောကြောင့်သူတို့၏ဘဝသည်ငွေကြေးအတွက်သာအလုပ်လုပ်ရင်းကုန်ဆုံးသွားကြသောကြောင့်ဖြစ်သည်ကျွန်တော်ထိုသင်ခန်းစာရယူခဲ့စဉ်က6နှစ်သာအရွယ်ပင်ရှိသေးသောကြောင့်ကျွန်တော်ဤချမ်းသာသောဖေဖေကတင်ကြားပေးသည့်သင်ခန်းစာများမှာမိစေအဆင့်သာရှိခဲ့ပြီးရိုးရိုးရှင်းရှင်းရှိခဲ့သည်ထိုသင်ခန်းစာများသည်အဖြေထုတ်ရန်မလိုသောလမ်းညွန်ချက်သင်ခန်းစာများဖြစ်ခဲ့သည်ထိုလမ်းညွန်ချက်များကပင်အပြောင်းအလဲများပြီးမတေချာလွန်းသောလောကကြီးတွင်မိတို့ပင်ဖြစ်နေစေကောင်းမူတင်နှင့်တင်ဤရင်သွေးများကိုချမ်းသာကြွယ်ဝသည့်ဘဝသို့ရောက်ရှိအောင်အထောက်အကူပေးနိုင်ပါသည်ချမ်းသာသောဖေဖေသည်ငွေအတွက်အလုံးမလုံးပါဖေဖေချမ်းသာအောင်ဘယ်လိုလုပ်ရမလဲဆိုတာကျွန်တော်ကိုပြောပြမလားကျွန်တော်ဤဖေဖေကညနေခင်းသတင်းစာကိုပြန်ချထားလိုက်ပြီမင်းကဘာဖြစ်လို့ချမ်းသာခြင်းရတာလဲတားရဲဟုကျွန်တော်ကိုမေးပါသည်ဘာဖြစ်လို့လဲဆိုတော့ဒီနေ့ပဲဂျင်မီတို့မိမိကကာရယ်လီကားတေကြီးစီးလာလို့ပါဒီတစ်ပတ်ကြောင်းပိတ်ရဲ့ဆိုရင်သူတို့ကကန်းကြီးကအိမ်ကိုသွားကြမှာတဲ့ဂျင်မီကသူတို့နဲ့အတူတူသူ့တငယ်ချင်း၃ယောက်ကိုပါခေါ်သွားတယ်ဒါပေမဲ့ကျွန်တော်နဲ့မိုက်ကိုတော့မခေါ်ကြဘူးကျွန်တော်တို့ကဆင်းရဲလို့သူတို့နဲ့အတူခေါ်မသွားချင်တာလို့သူကပြောသွားသေးတယ်သူကဒီလိုပဲပြောသလားကွာဟုဖေဖေကမယုံနိုင်သည့်လေတံဖြင့်မေးပါသည်ဟုတ်တယ်ဖေဖေအဲ့ဒီအတိုင်းပြောသွားတာဟုကျွန်တော်ကစိတ်မကောင်းစွာပြန်ဖြေလိုက်သည်ကျွန်တော်ဖေဖေကခေါင်းကိုအသာရမ်းခါရင်မျက်မှန်ကိုနှာခေါင်းပေါ်သို့ပင့်တင်လိုက်ကာသတင်းစာကိုဆက်ဖတ်နေသည်ကျွန်တော်ကတော့ဖေဖေပြန်ဖြေမိအထင်နှင့်စောင့်နေမိသည်ထိုအချိန်က1956ခုနှစ်ကျွန်တော်အသက်ကလည်း6နှစ်သာရှိသေးသည်တို့ရတွင်လည်းကံကြမ္မာ၏အလေအပြောင်းကြောင့်ကျွန်တော်သည်တထေးသားရိနေသောကြောင်းတွင်ကျောင်းတွက်ခဲ့ရသည်ကျွန်တော်တို့မျိုး၏အခြေခံထွက်ကုန်မှာကြံဖြစ်သည်ကြံဆိုင်ခင်းမန်နေဂျာများဆရာဝန်များစီးပွားရေးလုပ်ငန်းရှင်များနှင့်ဘဏ်လုပ်ငန်းရှင်တို့ကသူတို့၏တာသမီများကိုထိုကျောင်းမှထားကြသည်ကျောင်းကစထမတန်းအထိသာရှိသည်ခြောက်တန်းအောင်ပြီးလျင်တော့ထိုပတ်စံချမ်းသာသောသူများကသူတို့၏တာသမီများကိုပုဂ္ဂလိကကျောင်းများသို့ပို့ကြသည်ကျွန်တော်ထိုကျောင်းကိုတက်ဖြည့်ရခြင်းမှာလဲကျွန်တော်တို့အိမ်ဒီကျောင်းနှင့်တလန်းနေရှိနေသောကြောင့်ဖြစ်သည်ကျွန်တော်တို့အိမ်ဒီလမ်း၏တခြားတစ်ဖက်မှသာရှိမည်ဆိုပါကကျွန်တော်တို့နဲ့လူနေမှုဇေယျချင်းတူညီကြသည့်ဘဝတူကြောင်းသားများတက်နေသည့်ကြောင်းတကြောင်းတို့တွားတက်မိမှသေးကြသည်နောက်ဆုံးမှကျွန်တော်ဖေဖေသည်သတင်းစာကိုလက်မှချလိုက်သည်ဖေဖေစဉ်းစားကန်းဝင်နေခြင်းဖြစ်သည်ကိုကျွန်တော်အတက်တည်လိုက်ပါသည်ဒီလိုရှိရင်ကသာမင်းချမ်းသာခြင်းနဲ့ဆိုရင်တော့ငွေရအောင်ဘယ်လိုရှာရမလဲဆိုတာသင်ယူဖို့လိုတယ်ဟုဖေဖေကပြောပါသည်ကျွန်တော်ကငွေကိုဘယ်လိုရှာရမှာလဲမင်းရဲ့ခေါင်းကိုသုံးဖို့သားရဲ့ဖေဖေတော့ဒီလောက်ပဲပြောနိုင်တယ်အဖြေကိုတော့ဖေဖေလည်းမသိဘူးကွာဒီတော့ဖေဖေကိုအချက်မခွဲနဲ့ပေါ့ဖေဖေကပြုံရင်ပြောပြသည်ဖေဖေအတီပြောနေသည်ဟုကျွန်တော်ယိတ်စားမိပါသည်နောက်တနေ့မနက်ခင်းတွင်ကျွန်တော်အခင်မင်းဆုံးတငယ်ချင်းဖြစ်သည့်မိုက်အားကျွန်တော်ဖေဖေပြောပြသည့်စကားများကိုဖောက်သည်ချမိသည်ကျွန်တော်နှင့်မိုက်သည်ကျောင်းသားရီရဲတွင်အစင်းရဲဆုံးကျောင်းသားများဖြစ်ကြသည်မိုက်သည်လည်းပဲကျွန်တော်လိုပင်ကံကြမ္မာ၏အလှည့်အပြောင်းကြောင့်ရောက်ရှိလာရသူဖြစ်သည်ကျွန်တော်တို့နှစ်ယောက်ဒီချမ်းသာသည့်ကျောင်းသားများစွာရှိနေသည့်ကျောင်းတွင်ကံဆက်စရာဤဖန်တီးမှုကြောင့်ရောက်ရှိလာကြသူများပမာဖြစ်နေကြသည်အမှန်မှာတော့ကျွန်တော်တို့နှစ်ယောက်ဒီအမှန်တကယ်ဆင်းရဲသူများမဟုတ်ကြပါတို့ရတွင်တခြားကျောင်းသားများသည့်ဘေ့စ်ဘောလက်အိတ်အသစ်များစပိန်အသစ်များနှင့်အသစ်စမ်းမှန်သမျှကိုကင်တွယ်သုံးဆွဲနေသောကြောင့်ကျွန်တော်တို့ဒီမိမိကိုမိမိဆင်းရဲသည်ဟုယူဆနေမိကြခြင်းဖြစ်ပါသည်ကျွန်တော်မိဘများကကျွန်တော်တို့အတွက်စားစရာနေစရာအဝတ်အစားတို့ကိုဆင်ရင်ပေးပါသည်တို့ရတွင်ထိုအခြေခံလူဝဲချက်များကိုတာမန်များသာဆင်ရင်ပေးထားခြင်းဖြစ်သည်ကျွန်တော်တခုခုလိုချင်လျင်အလုံးလုံးမှရမည်ဟုကျွန်တော်ဖေဖေကအမြဲပြောလေရှိသည်ကျွန်တော်တို့လိုချင်သည့်ပစ္စည်းတွေကအလုံးပင်များပြားလာသည်မှန်တော်လဲကျွန်တော်တို့လူကိုနှစ်အရွယ်ကလေးများအတွက်လုံးစရာအလုံးဟု၍မရှိသလောက်ပင်ဒီတော့ငါတို့ပတ်ဆက်ရဟုဘာလုပ်ကြမလဲဟုမိုက်ကကျွန်တော်ကိုမေးပါသည်ငါလဲမဲသည့်မလဲကွာဒါနဲ့မင်းကငါနဲ့တွဲပြီးလှုပ်ရှင်သလားဟုကျွန်တော်ကမိုက်ကိုမေးလိုက်ပါသည်ဤသို့ဖြင့်ထိုစနေနေ့တွင်မိုက်သည်ကျွန်တော်၏စီဝါ၏အဖော်တယောက်ဖြစ်လာခဲ့ပါသည်ကျွန်တော်တို့သည်ပတ်ဆက်ရအောင်ရှာဖို့အတွက်ဤပေါင်းစုံစဉ်းစားကာအကြံထုတ်ရင်းတက်မနယ်လုံးအချိန်ကုန်ခဲ့သည်ဂျင်မီ၏ကန်းချိန်တွင်အပျော်ခရီးထွက်နေကြသည့်ចောင်းသားများအကြောင်းကိုကျွန်တော်တို့ရံဖန်ရံခါပြောပြကြသည်ထိုအကြောင်းပြောမိသည့်အခါတိုင်းရင်နာရသည်တို့ရတွင်ထုံနာကျင်မှုသည်ကျွန်တော်တို့အတွက်ကောင်းသောနာကျင်မှုတစ်ခုဖြစ်လာခဲ့သည်အကြောင်းမှာထုံနာကျင်မှုကြောင့်ပင်ပတ်စံရှာဖွေရမည့်နည်းလမ်းကိုတွေးမိသောကြောင့်ဖြစ်သည်
နောက်ဆုံးတော့ထိုနေ့ညနေခင်းတွင်ကျွန်တော်တို့ခေါင်းထဲ၌အကြံတစ်ခုဝင်ကနေလက်ခနဲ့ဖြစ်သွားပါသည်ထိုအကြံမှာမိုက်သိပ္ပံစာအုပ်တအုပ်ဖတ်ထားရမှာရရှိလာသောအကြံဖြစ်သည်ကျွန်တော်တို့နှစ်ယောက်သည်စိတ်လှုပ်ရှားစွာဖြင့်လက်ချင်းချိတ်လိုက်မိသည်မိုက်နှင့်ကျွန်တော်အဖို့ကောင်းတွေဖြစ်လာသလိုယခုဆိုလျှင်လုပ်ငန်းတစ်ခုကိုပင်စတင်ကြတော့မည်မဟုတ်ပါလားကျွန်တော်တို့သည်ထိုနေ့မှစ၍နောက်တရင်ဘက်ပေါင်းများစွာကြသည့်အထိတွားတိုက်ဆွေဘူးကွန်များကိုရနိုင်သည်များလိုက်လံစုဆောင်ခဲ့ကြသည်ဘူးကွန်များအလုံးလောက်ရရှိသောအခါကျွန်တော်တို့သည်ထိုဘူးကွန်များကိုအရေးကြိုပြီးခဲရီများကိုပလတ်စတာပုံစံခွက်ထဲသို့လောင်းထည့်ကြသည်ကျွန်တော်တို့ပုံသွင်းပြီးသွားသောအခါဖေဖေကကျွန်တော်တို့ထံသို့လျှောက်လာပြီးကျွန်တော်တို့၏လုပ်ရက်ကိုစောင့်ကြည့်သည်တားတို့ဘာတွေလုပ်နေကြတာလဲကွယ်ဟုဖေဖေကအမတ်ထင်ထင်ပြုံးရင်မေးသည်ဖေဖေလှုပ်ခိုင်းတဲ့အတိုင်းလုပ်နေတာလေတားတို့ပတ်စံရှာနေတာပေါ့ပတ်စံတွေရရင်တားတို့ချမ်းသာလာမှာဟုကျွန်တော်ကပြန်ဖြေလိုက်သည်ထို့နောက်ကျွန်တော်ကပုံစံခွက်တစ်ခုကိုခောက်လိုက်ပြီးတချမ်းကိုခွာလိုက်ရာအကျွေစည်းတံတန်းခဲပြားလေးထွက်ကြလာပါသည်။"အိုးဖျားသခင်မင်းတို့ကခဲတွေကနေအကျွေစည်းဖြစ်အောင်လုပ်နေကြတာကိုကွာ"ဟုဖေဖေကဆိုကာပြုံးနေပါသည်။ထို့နောက်ဖေဖေကပတ်စံအတူလှုပ်ချင်း၏အပြစ်များကိုကျွန်တော်တို့အားရှင်းပြပါသည်။ထို့အခါကျွန်တော်တို့၏အိမ်မက်များသည်လည်းတစားစီလင်းပြေသွားရတော့သည်။ကျွန်တော်တို့ဒီလိုလုပ်တာတရားမဝင်ဘူးလို့ဖေဖေကဆိုလိုချင်တာလားဟုမိုက်ကမေးပါသည်။ဟုတ်တယ်မင်းတို့ဒီလိုလုပ်နေတာတွေကတရားဥပဒေနဲ့ဆန့်ကျင်နေတယ်ဒါပေမဲ့မင်းတို့မှာဒီထွင်နိုင်တဲ့အကူပိုင်းအတွေးတွေရှိနေတယ်ဆိုတာတော့ပေါ်လင်သွားတယ်ဆက်သားကြိုးစားကြကွာတအားတို့အတွက်ဖေဖေဂုံယူပါတယ်ဟုဖေဖေကတိမ်မွေးစွာပြောပါသည်ကျွန်တော်နဲ့မိုက်ကတော့အတော့ကိုစိတ်ပြဲသွားသည်ဖေဖေကဘာဖြစ်လို့မချမ်းသာတာလဲဟင်ဟုကျွန်တော်ကမေးလိုက်ပါသည်ဘာဖြစ်လို့လဲဆိုတော့ဖေဖေကကြောင်းစရာဘဝကိုရွေးချယ်လိုက်လို့ပေါ့ကွာကြောင်းစရာဆိုတာမျိုးကချမ်းသာကြွယ်ဝဖို့တိတ်ပြီးတွေးတော့တတ်တာမဟုတ်ဘူးကွယ်စာတင်ရတာကိုပဲကြည်နဲ့နေကြတာဖေဖေကလည်းတက်နိုင်ရင်တော့သားတို့ကိုကူညီချင်တာပေါ့ကွယ်ဒါပေမဲ့ပတ်စံကိုဘယ်လိုရှာရမလဲဆိုတာဖေဖေကိုယ်တိုင်ကမသိတော့အခက်သားကွာမိုင်းနေကျွန်တော်ဒီခဲရီလောင်းဒီအမိုက်များကိုရှင်းလင်းကြသည်ဖေဖေသိပြီသားတို့ချမ်းသာခြင်းနဲ့ဆိုရင်ချမ်းသာတဲ့နီလန်းကိုတင်ယူခြင်းနဲ့ဆိုရင်ဖေဖေကိုမမေးနဲ့မိုက်သားရဲ့ဖေဖေကိုပြောကြည့်ဟုဖေဖေကဆိုပါသည်ကျွန်တော်ဖေဖေကိုမေးရမယ်ဟုတ်လားမိုက်ကရှုံးမဲ့သောမျက်နှာထားနှင့်ပြောသည်ဟုတ်တယ်မင်းဖေဖေကိုမေးကြည့်ဟုကျွန်တော်ဖေဖေကကြုံရင်ထပ်ပြောသည်မင်းဖေဖေနဲ့ဦးကဗန်လုပ်ငန်းပိုင်ရှင်တယောက်နဲ့အတူတူဆက်ဆံကြတာအဲ့ဒီဗန်လုပ်ငန်းပိုင်ရှင်ကမင်းဖေဖေအကြောင်းဆိုသိပြီးချီးမွမ်းတာငွေကြေးနဲ့ပတ်သက်ရင်မင်းဖေဖေလောက်ထူးချွန်တဲ့သူမရှိဘူးဆိုတဲ့စကားကိုသူကမကြာခဏပြောပြတယ်ဟုဖေဖေကဆိုပါသည်ကျွန်တော်ဖေဖေဟုတ်လားဟုမိုက်ကမယုံကြည်နိုင်စွာပင်နောက်တစ်ခေါက်ပြန်မေးသည်ကျွန်တော်တို့မှာเจ้าก็ตะเถิดตาฤลูกากางๆไอ้กางๆชื่อมาไม่ใช่หรอหูไมค์ก็สู่บาดิกากางๆไอ้กางๆชื่อมาช้านตาฤลูกပြောลูกไม่อยากอูก๋วยงวยอ่องบลูชายาตะเล้สู่เรอัจฉะกูน้าแหล่บูลูเรหูเฟเฟ่ก็ရှင်းပြบาดิจิมมี่เฟเฟ่ก็จั่นไซคินด้วยอลุ่ลุ่นี่ดาก๋วยตู้เฟเฟ่เนี่ยอูก็ใต้บี้กวาละดาบ่ฮู้หูตูก็คอมมานีด้วยอลุ่ลุ่เดอูก็อซูยาด้วยอลุ่ลุ่เดตูโลซี้เถ่กาก็คอมมานีก็เหวบี้ทาดาတကယ်လို့ကျန်းဆိုင်ခင်းကုမ္ပဏီတွေငွေကြေးအကျပ်တဲနဲ့ရင်ဆိုင်နေရတယ်ဆိုရင်တိတ်မကြခင်မှာဂျင်မီတို့လည်းအခြေမဲ့တဲ့ဘဝကိုရောက်သွားနိုင်တယ်မင်းရဲ့ဖေဖေကတော့ဂျင်မီဖေဖေနဲ့လုံးဝမတူဘူးမင်းဖေဖေကစီဝိုင်းနယ်ပယ်ကြီးတစ်ခုတည်ဆောက်နေပုံရတယ်ဥယထင်ပြောရရင်နှစ်အနှဲငယ်တွင်မှသူဟာအလွန်ချမ်းသာတဲ့လူတစ်ယောက်ဖြစ်လာလိမ့်မယ်ဟုဖေဖေကမိုက်ကိုရှင်းပြသည်ထိုစကားကြောင့်ကျွန်တော်တို့နှစ်ယောက်စလုံးစိတ်တွေလှုပ်ရှားသွားကြပြန်သည်ကျွန်တော်တို့နှစ်ယောက်ဒီစိတ်ထက်တကြွမှုအတင်များဖြင့်ပထမအဦးဆုံးလုပ်ငန်းစဉ်ဖြစ်သည့်ခဲအမိုက်များကိုရှင်းလင်းပြလိုက်ကြသည်ကျွန်တော်တို့ဒီတန်ရှင်းရေးလုပ်နေရင်မိုက်ဤဖေဖေကိုဘယ်အချိန်တွင်ပြောရမလဲဆိုတာကိုစီမံကိန်းတွေရေးဆွဲနေမိသည်ပြဿနာရှိသည်ကမိုက်ဤဖေဖေသည်တနေ့တွင်နာယီပေါင်းများစွာအလုပ်လုပ်နေသောကြောင့်အိမ်ကိုစောစောပြန်ရောက်ခဲ့သည်မိုက်ဤဖေဖေသည်ကုန်လောင်ရုံများစောက်လုပ်ရေးကုမ္ပဏီတစ်ခုစတိုးဆိုင်ခွဲများနှင့်ဈာတောက်ဆိုင်သုံးဆိုင်ပိုင်ဆိုင်သူဖြစ်သည်သူအိမ်ညံနောက်ကျရသည့်အကြောင်းရင်းမှလည်းစားတောက်ဆိုင်များအကြောင်းပင်ဖြစ်သည်ဤသို့နှင့်ကျွန်တော်တို့ကိစ္စကိုမိုက်ကသူ့ဖေဖေအားပြောပြလိုက်သည်သူ့ဖေဖေကလာမယ့်စနေနေ့တွင်သူ့ကိုလာတွေ့ဖို့ကျွန်တော်ကိုမှားလိုက်သည်စနေနေ့မနေ့9နာရီခွဲတွင်ကျွန်တော်သည်မြို့ဤစင်ရဲသားအများစုနေထိုင်သည့်ဘက်သို့သွားသည့်ဘတ်စကားကိုစီးနှင်းလိုက်ပါသွားခဲ့သည်မင်းတို့တနာရီဆယ်စင်းပေးမယ်1956ခုနှစ်အနေထားရဆိုလျင်တနာရီဆယ်စင်းဆိုသောလှုပ်အားကမှအလွန်ဝင်နေပါလာပါသည်မိုက်နှင့်ကျွန်တော်သည်သူဖေဖေနှင့်ထိုနေ့မနေ့၈နာရီတွင်တွေ့ကြသည်ထိုအချိန်၌သူသည်တနာရီလောက်အလုပ်တွေလုပ်ကင်ပြီးစီးနေပြီဖြစ်သည်ရိုးရိုးရှင်းရှင်းနှင့်တက်ရက်သည့်သူတို့အိမ်ငယ်ကလေးတဲကိုကျွန်တော်ရောက်သွားချိန်၌
သူ၏ဆောက်လုပ်ရေးကြီးကြပ်သူတယောက်မှာထရက်ကားတစ်စီးဖြင့်သူတို့အိမ်ထဲမှထွက်ခွာသွားပြီဖြစ်သည်။မိုက်ကကျွန်တော်ကိုတကားဝါမှလာကြသည်။ဖေဖေဖုံပြောနေတယ်ကွာ။နောက်ဖေးကအစင်ဝင်မှာစောင့်နေလို့ငါ့ကိုပြောထားတယ်ဟုမိုက်ကတကားဖွင့်ရင်ကျွန်တော်ကိုစီးပြောသည်။အိုမင်းနေပြီဖြစ်တော့သူတို့၏အိမ်ဝင်ကျန်းကင်းတိုင်းကျွန်တော်လျှောက်ဝင်လာတော့အခါတစ်သားချမ်းမြင်ကတကြီကြီးမြည်သွားသည်။တကားအတွင်းမိုက်မှလည်းဇီးပေါ်ပေါ်ဖြတ်တစ်ချက်ကိုခင်းထားသည်။ထိုဖျားများကလည်းအကြမြင်လာပြီဖြစ်တော့အိမ်ဤတတန်းတစ်လျှောက်တွင်ထင်ကျန်ရစ်နေသည့်ချီယာအစားအနာများကိုကွယ်ဝယ်ထားခြင်းများသာဖြစ်ပါသည်ထိုဖျားသည်တန်တန်ရှင်ရှင်ဖြစ်နေတော်လဲအစ်စ်လဲဖို့အချိန်တန်နေပြီဖြစ်သည်ကျင်းမြောင်းသောဧကန်အတွင်သို့ဝင်ရောက်သွားသောအခါယနေ့ခေတ်တွင်ရှီဟောင်းပစ္စည်းစုဆောင်သူများအကြိုက်တွေးလောက်မြည်ပရိဘောကအဟောင်းမြင်းများဖြင့်ပြည့်ကျက်နေသည့်မြင်ကွင်းကြောင့်မွန်းကျက်လာသလိုခံစားရသည်ပတ်စံကိုဘယ်လိုလုပ်ရမလဲဆိုတာသင်မေးနိုင်မလားလို့ငါဖေဖေကိုငါမေးတယ်ကွာဟုမိုက်ကဆိုပါသည်ဟုတ်လားဒီတော့ तू ကဘာပြန်ပြောလဲကွာဟုကျွန်တော်ကတီးကျင်စိတ်ပြင်းပြစွာပြန်မေးလိုက်မိသည်ပြောပြောချင်းတော့ဖေဖေကမျက်နှာပြောင်းဆက်ဆက်ဖြစ်သွားတယ်ကွာပြီးတော့မှသူ့အနေနဲ့ငါတို့ကိုတင်ပေးမယ်လို့ပြောတယ်ဟုမိုက်ကဆိုပါသည်ဟုတ်လားဟုကျွန်တော်ကပြောကကလဲထိုင်နောက်ခြေတော့နှချောင်းကိုအားပြုပြီးနိုင်ရန်ကိုမိလိုက်သည်မိုက်ကလည်းကျွန်တော်လှုပ်သည့်အတိုင်းလိုက်လို့သည် तू ကဘာတွေလှုပ်ပေးမယ်ဆိုတာမင်းသိလားဟုကျွန်တော်ကမေးလိုက်သည်သိဘူးကွာခဏနေရင်သိရမှာပါကွာရုတ်တရက်ဆိုသလိုပင်မိုက်ဤဖေဖေသည်ခဏနီခဏနဲ့တန်စကားတကားမှနေ၍ကျွန်တော်တို့ရှိရာစင်ဝင်သို့ရောက်ချလာပါသည်ကျွန်တော်နှင့်မိုက်ထခုန်လိုက်မိသည်လူကြီးကိုအယုဒိမတန်သောကြောင့်မဟုတ်ပါလန့်သွားသောကြောင့်ထခုန်ကြခြင်းဖြစ်ပါသည်မောင်ရင်လေးတို့အစင်သင်းဖြစ်ပြီလားဟုမိုက်ဤဖေဖေကသူထိုင်မှုကလထိုင်ကိုဆွဲယူရင်ကျွန်တော်တို့ကိုမေးပါသည်ကျွန်တော်တို့နှစ်ယောက်ကလည်းကလထိုင်များကိုသူနှင့်မျက်နှာချင်းဆိုင်နေရာတွင်ထိုင်ရန်ဆွဲယူလိုက်ရင်အတင်းရှိနေပြီဖြစ်ကြောင်းခေါင်းငိမ့်ပြမိပါသည်မိုက်ဖေဖေမှာလူထွားကြီးဖြစ်သည်အရက်မှာ6ပေခန်းရှိပြီးကိုယ်အလေးချိန်မှာပေါင်200ခန်းရှိမိတင်သည်ကျွန်တော်ဖေဖေကမိုက်ဤဖေဖေထက်အရက်ပိုရှည်တော်လဲကိုယ်အလေးချိန်ကတော့အတူတူလောက်ပင်ကျွန်တော်ဖေဖေကမိုက်ဤဖေဖေထက်9နှစ်ပိုကြီးသည်သူတို့နှစ်ယောက်မှာလူမျိုးချင်းမတူတော်လဲပုံတရံချင်းကခက်ဆင်ဆင်တူသည်သူတို့ဤစွမ်းရည်များသည်လဲအတူတူပင်ဖြစ်လောက်သည်မိုက်ကပြောတယ်မင်းကပတ်ဆက်ကိုဘယ်လိုရအောင်ရှာမလဲဆိုတာသိကျင်နေစုအဲ့ဒါအမှန်ပဲလားရောဘတ်ကျွန်တော်ခေါင်းကိုအမြန်ညှိလိုက်မိသည်တို့ရာတွင်အထိတ်တလန့်နှင့်ညှိလိုက်မိခြင်းပင်ဖြစ်သည်သူ၏ပြုံးနှင့်စကလုံးတို့၏နောက်ွယ်တွင်စွမ်းရည်နေအပြေးဝါရှိနေပါသည်ကောင်းပြီမင်းတို့အတင်ပေးမယ်ဒါပေမဲ့မင်းတို့စာသင်ခန်းထဲမှာသင်ယူတယ်လို့မျိုးတင်ပေးမှာမဟုတ်ဘူးနော်မင်းတို့ကငါအတွက်အလုပ်လုပ်ပေးရမယ်ငါကမင်းတို့ငွေကိုဘယ်လိုရှာရတယ်လဲဆိုတာတင်ပေးမယ်ငါအတွက်အလုပ်လုပ်မပေးနိုင်ဘူးဆိုရင်တော့မင်းတို့ကိုတင်မပေးနိုင်ဘူးမင်းတို့အလုပ်လုပ်မယ်ဆိုရင်မြ мян တင်ပေးလို့ရမယ်။ចောင်းစာလိုပဲထိုင်ပြီးနားထောင်နေမယ်ဆိုရင်တော့ငါရဲ့အချိန်တွေအလဟတက်ဖြစ်သွားလိမ့်မယ်။ဒါငါလုပ်ပေးနိုင်တာပဲ။လုပ်ရင်လုပ်မလုပ်ရင်လည်းဖြစ်တယ်။အင်းအရင်ဆုံးကျွန်တော်မေးခွန်းတစ်ခုမေးပြရစီဟုကျွန်တော်ကပြောလိုက်သည်။မရဘူး။လုပ်ရင်လုပ်မယ်မလုပ်ရင်မလုပ်ဘူးတစ်ခုပဲလိုချင်တယ်။ငါရဲ့အချိန်တွေကိုဖြုံးတီးဖို့အတွက်ငါမှလုပ်စရာတွေအများကြီးရှိသေးတယ်။မင်းအနေနဲ့ကိုယ့်ရဲ့စိတ်ကိုဆုံးဖြတ်ချက်ချဖို့တော့မစွမ်းဘူးဆိုရင်ငွေကိုဘယ်လိုရှာရမလဲဆိုတာသင်ယူနိုင်ဖို့ပူတော်ဝေးသွားပြီအခွင့်အလမ်းဆိုတာမျိုးကပေါ်လာလိုက်ပျောက်သွားလိုက်ပဲကွာဒီတော့ဘယ်ချိန်မှမြန်မြန်ဆန်ဆန်ဆုံးဖြတ်ချက်ချရမလဲဆိုတာသိနေတာကလည်းအရေးကြီးတဲ့ကြွမ်းကျင်မှုတစ်ခုပဲအခုမင်းတောင်းဆိုတဲ့အခွင့်အရေးတစ်ခုမင်းအတွက်ပေါ်လာပြီလေမင်းရဲ့သင်တန်းကစမှာလားမစဘူးလား10မိနစ်ပဲအချိန်ရှိရဲ့နော်ဟုမအီဖေဖေကကြည်စည်ရင်ပြုံးပြရင်ကျွန်တော်ကိုပြောသည်စမယ်ဟုကျွန်တော်ပြောလိုက်သည်စမယ်ဟုမိုက်ကလည်းပြောသည်ကောင်းပြီ10မိနစ်အတွင်းမစ်မာတင်ရောက်လာလိမ့်မယ်ငါသူနဲ့စကားပြောပြီးသွားရင်မင်းတို့သူနဲ့အတူငါရဲ့အလုပ်ကိုလိုက်ခဲ့ပြီးရင်မင်းတို့အလုပ်စလို့ရပြီမင်းတို့တနာရီစေစင်ပေးမယ်စနေနေ့တိုင်း3နာရီအလုပ်လုပ်ရမယ်ကျွန်တော်ကစနေနေ့ဆိုရင်ဘောလုံးကန်စရာရှိတယ်ဟုကျွန်တော်ပြောလိုက်ပါသည်ထိုအခါမိုက်ဤဖေဖေကသူ၏လေတံကိုအတီအခန့်ပုံစံပြောင်းလိုက်ပြီးနောက်လုံမလားမလုံဘူးလားဟုကျွန်တော်ကိုမေးပါသည်ကျွန်တော်လုံမယ်ဟုပြန်ဖြေလိုက်ပြီးစနေနေ့တွင်ဘောလုံးကန်ရမည့်အစားအလုပ်လုပ်ရန်ကိုသာရွေးချယ်ခဲ့ပါသည်လှပသောစနေနေ့မနက်ခင်း9နာရီတွင်မိုက်နှင့်ကျွန်တော်သည်မစ်မာတင်အတွက်အလုပ်လုပ်ရပါသည်မစ်မာတင်သည်အလွန်ကျင်နာပြီးတီးခန့်တတ်သောအမျိုးသမီးကြီးတစ်ဦးဖြစ်ပါသည်ကျွန်တော်နှင့်မိုက်ကိုတွေ့သောအခါသူ၏အရွယ်ရောက်ပြီးကွယ်လွန်သွားရှာပြီးဖြစ်သည့်တားနှစ်ယောက်ကိုအလွန်ဝင်တည်ရမည်သည်ဟုကျွန်တော်တို့ကိုမကြာခဏပြောပါသည်သူဒီကျင်နာတတ်သူဖြစ်တော်လဲအလုတ်ကြိုးစားခြင်းကိုယုံကြည်သူတယောက်ဖြစ်သည်ကျွန်တော်တို့ကိုလည်းအလုတ်နဲ့လက်မပြတ်အောင်ခိုင်းစေတာပါသည်သူဒီအလုတ်သမားကြီးကြပ်ရည်မှုဖြစ်သည်ကျွန်တော်နှင့်မိုက်သည်စီတော်ထားသောတန်ဖိုးများကိုစင်မမချပြီး
ဖုံတုတ်တန်တစ်ခုနဲ့ဖုံတုတ်ကစင်ပေါ်သူတတ်တရရပြန်တင်ရသည်ကျွန်တော်တို့ဒီထိုအလုပ်ကိုသုံးနာရီလုံးလုံးလုပ်ကြရတော့ကြောင်းအလွန်မင်းကြီးငွေမိသည်ကျွန်တော်၏ချမ်းသာသောဖေဖေဦးခေါ်သောမိုင်းဤဖေဖေကကာယတိနေရာရဲ့အခြေကြီးရှိသည့်ထိုကဲ့သို့သောကုန်းဆောင်ဆိုင်မျိုးတွေကိုဆိုင်ခွဲကိုကူကံပိုင်ဆိုင်သည်ထိုကုန်းဆောင်ဆိုင်များမှာ 7-11ကုန်းဆောင်ဆိုင်များခေတ်မစားမီကထုံးကားခဲ့သောကုန်းဆောင်ဆိုင်များပင်ဖြစ်သည်အနီးပါးတွင်ရှိနေသောစတိုးဆိုင်များသို့လူတွေကနွားနို့ပေါင်းမို့ထောပတ်နှင့်စီကူရက်စားသည့်ပစ္စည်းများကိုလာရောက်ဝယ်ယူကြသည်ပြဿနာရှိသည်ကကျွန်တော်တို့၏ဒေသမှာဟာဝိုင်ဖြစ်နေသည့်ကားတစ်ကြောင်ထိုခေတ်အခါကလေးအေးစက်များမပေါ်သေးသည့်ကားတစ်ကြောင်မို့ရာသီဥတုကပူအိုက်လာသည်ဖြစ်ရာစိုင်းတကားတွေကိုအမြဲတမ်းဖွင့်ထားရသည်
ဖုန်းတွေကဆိုင်တဲ့ကိုအလုံးလိုက်လည်ဝင်လာကြသမျှပင်ထို့ကြောင့်ကျွန်တော်တို့ဒီလေးရက်များမရှိသမျှကာလပတ်လုံးဖုန်းသုံးသည့်အလုပ်ကိုလုပ်နေရခြင်းဖြစ်သည်ကျွန်တော်တို့နှစ်ယောက်ဒီမစ်မာတင်ကိုတရင်ပို့ပြီး၃နာရီအလုပ်စားလုပ်ခဲ့ဒီမှာ၃ဖက်ကြာမြင့်ခဲ့ပြီဖြစ်သည်နေမွန်းတက်လျင်ကျွန်တော်တို့၏အလုပ်ချိန်ပြီးသွားပြီဖြစ်သည်ကျွန်တော်တို့လုပ်ပြီးလျင်မစ်မာတင်ကစယ်စင်းစ
ကျွန်တော်တို့အတွက်မလောက်စရာငွေကြေးတရမဖြစ်ခဲ့ပြီ။ထို့ကြောင့်ကျွန်တော်ဒီလောက်ခရရှိသည့်ဆင့်30ကိုကတ်တွန်းစာအုပ်ငါဖတ်ပြီးမှအိမ်ကိုပြန်လာခဲ့သည်။အလုံးလုံးသည့်တရင်ပတ်စရုဒ္ဓမြောက်နေ့တွင်ကျွန်တော်ဒီအလုံးမထွက်ရန်အသင့်ဖြစ်နေလေပြီ။ကျွန်တော်ဒီငွေကြေးကိုမြည်တို့ရှာဖွေရမည်ဆိုတာကိုမိုင်းဤဖေဖေထံမှတင်ယူခြင်းသောကြောင့်ထိုအလုပ်ကိုလက်ခံရန်သဘောတူခဲ့ခြင်းဖြစ်သည်။ယခုတော့ကျွန်တော်ဒီတနအီလျင်ဆယ်စင်စားနှုန်းဖြင့်ကြုံခံနေရသလိုဖြစ်နေသည်။ထိုထက်ပိုဆိုသည့်ကကျွန်တော်ဒီမိုက်ဤဖေဖေကိုပထမဦးဆုံးချိန်တွေ့ပြီဆိုကြဲကအခုချိန်ထိနောက်ထပ်တစ်ချိန်တစ်ခါမှမတွေ့ရသေးခြင်းပင်ဖြစ်သည်။ငါအလုပ်ထွက်ပြီကွာဟုနေ့လယ်စာထမင်းစားချိန်တွင်မိုက်ကိုကျွန်တော်ပြောပြလိုက်သည်။ကျောင်းမှနေ့လယ်စာသည်မြို့မကျနိုင်လောက်အောင်ပင်အခြေအနေဆိုးရွားလာပါသည်။ကျွန်တော်ကျောင်းတက်ရတာကိုလည်းပြင်းရည်နေသည်။ယခင်ကစနေနေ့ရောက်ဖို့အရေးကိုမျှော်တွေးနေမိတော့လေယခုတော့စနေနေ့ကိုလည်းခေါင်းထဲပင်မထည့်မိတော့ပါ။ကျွန်တော်စနေနေ့ကိုမျှော်ရသည့်အကြောင်းရင်းမှာလဲဆင့်30ရသောကြောင့်ဖြစ်ပါသည်။ယခုတစ်ချိန်မှာတော့ကျွန်တော်စကားကိုမိုက်ကပြောပါသည်။မင်းကဘာရတာလဲဟုကျွန်တော်စိတ်ပြက်လက်ပြက်နှင့်ဒေါသထွက်ကမိုက်ကိုပြောလိုက်ပါသည်။ဒီလိုဖြစ်လာလိမ့်မယ်လို့ငါဖေဖေကကြိုပြောထားတယ်ကွာ။မင်းအလုပ်ထွက်ဖို့အသင့်ဖြစ်ရင်သူနဲ့လာတွေ့ပါလို့လဲငါဖေဖေကငါ့ကိုမှားထားတယ်ဟုမိုက်ကကျွန်တော်ကိုပြောပြပါသည်။ဘာပြောတယ်ကွာ။မင်းဖေဖေကငါစိတ်ဆိုးမဲ့အချိန်ကိုစောင့်နေတာပေါ့ဟုတ်လားဟုကျွန်တော်ကမကြည်မချမ်းနဲ့ပြောလိုက်မိသည်ဟုတ်မှာပေါ့ကွာငါဖေဖေကသူများနဲ့မတူတာတော့သိကြတယ်သူတင်ကြားပုံကမင်းဖေဖေရဲ့တင်ကြားပုံနဲ့လုံးဝမတူမင်းမိမိနဲ့မင်းဖေဖေကဆုံးမစကားတွေကိုမပြီးနိုင်မစည်းနိုင်ပြောတတ်တယ်ငါဖေဖေကစကားသိပြောတာမဟုတ်ဘူးလာမယ့်စနေနေ့အထိမင်းစောင့်ကြည့်အောင်ပေါ့ကွာမင်းအစဉ်အသင့်ဖြစ်နေပြီလို့ငါဖေဖေကငါပြောလိုက်မယ်ဟုမိုက်ကဆိုပါသည်ငါကိုသူကထောင်ချောက်ဆင်ထားတယ်လို့မင်းကဆိုလိုချင်တာပေါ့ဟုတ်လားအဲ့ဒါလို့လည်းမဟုတ်ရပါဘူးကွာဟုတ်ရင်လည်းဟုတ်နေမှာပေါ့စနေနေ့ကျမှဖေဖေကရှင်းပြပါလိမ့်မယ်ကျွန်တော်အစဉ်အသင့်ဖြစ်နေပါပြီအစဉ်အသင့်လည်းပြင်ဆင်ထားပြီးဖြစ်သည်စင်ရဲသောဖေဖေဟုကျွန်တော်တင်စားထားသည့်ကျွန်တော်ဖေဖေကဒီပင်လျင်မိုက်ဤဖေဖေကိုစိတ်ဆိုးနေပြီးဖြစ်သည်ကျွန်တော်ဤချမ်းသာသောဖေဖေကကျွန်တော်ကိုအရွယ်မရောက်သေးသောကလေးတယောက်အားအလုပ်တွေလုပ်ခိုင်းသည်ဟုဆိုကတိုင်မီတော်မီပင်ဖြစ်နေသည်ကျွန်တော်ဤပညာတတ်သောဖေဖေကကျွန်တော်ရာသင်ရာထိုက်သည်ကိုတောင်းဆိုရန်ကျွန်တော်အာမှကြထားသည်တနအီလျင်အနည်းဆုံး25ဆင့်တောင်းရမည်ဟုကျွန်တော်ကိုပြောပြသည်သူပြောသည့်ဇေယတိုင်ကျွန်တော်ကိုမပေးလျင်အလုံးမချက်ချင်းထွက်ရန်ဖေဖေကမှားလိုက်ပါသည်ဘာပဲဖြစ်ဖြစ်အဲ့ဒီအတုံးမကြတဲ့အလုပ်ကိုငါသားလုပ်เสียအကြောင်းမရှိဘူးကွာဟုဆင်းရဲသောဖေဖေကကျွန်တော်ကိုဒေါသဖြင့်ပြောပါသည်စနေနေ့မနေ့၈နာရီတွင်ကျွန်တော်သည်မိုက်တို့အိမ်တကားဟုတဲ့သူဝင်ရောက်ခဲ့ပါသည်ကျွန်တော်အထဲဝင်သွားသောအခါမိုက်ဤဖေဖေကမင်းထိုင်ပြီးတန်းစီဆောင်နေဟုကျွန်တော်ကိုပြောပါသည်သူသည်ထို့သို့ပြောပြီးအိတ်ခမ်းဘေးကရုံခန်းထဲသို့ဝင်ရောက်ပြောက်ွယ်သွားပါသည်ကျွန်တော်သည်တအိမ်လုံးကိုလက်ဖက်ကြည့်ရှုနေမိတော့လေမိုက်ဤအရေးရောင်ကိုလုံးဝမတွေ့ရပါကျွန်တော်သည်အားငယ်စွာတတိကြီးစွာဖြင့်ထိုင်ကုန်မှထိုင်နေမိပါသည်45မိနစ်ကြာပြီးသောအခါကျွန်တော်တကူလုံးဇောချွေးတွေပြန်လာပါသည်ဘာမှလည်းထူးခြားမလာသေးပေတအိမ်လုံးမှာလူသူကင်းမဲ့နေသည်နေသည်တာနေပြီးလှပတော့နေတနေ့ဖြစ်တော်လဲကလေးတွေကိုနိုင်လိုမင်းထက်ဆက်ဆံသည့်လူကြီးကိုတွေးရရန်အတွက်ကျွန်တော်သည်မှောင်မှောင်မဲမဲအခန်းထဲမှာထိုင်ဆောင်နေရပါသည်
သူရုံးခန်းထဲမှာစာရွက်လံလျောနေသည့်အတန်တွေတယ်လီဖုန်းပြောနေသည့်အတန်တွေကိုကျွန်တော်အပြင်မှာကြားနေရပါသည်ဒါတမင်တသက်ကျွန်တော်ကိုလူရမသွင်းသည့်သဘောပင်ကျွန်တော်သည်ထပြန်ရန်ပြင်ပြီးတော့မှပြောမှပြီးမည်ကိစ္စဖြစ်နေသောကြောင့်တီးခံပြီးထိုင်ဆောင်နေမိသည်နောက်ထပ်15မိနစ်ခန့်ကြာပြီး9နာရီတိတိထိုးသောအချိန်တွင်ချမ်းသာသောဖေဖေသည်သူ့ရုံးခန်းထဲမှထွက်လာပါသည်သူသည်ဘာမှမပြောဘဲကျွန်တော်ကိုလက်ဖြင့်အချက်ပြကာသူ့ဤရုံးခန်းထဲသို့ဖိတ်ခေါ်လိုက်ပါသည်မင်းလားသာတိုးလို့ခြင်းနဲ့လာသာပူမရရင်အလုတ်ကထွက်ချင်တယ်ဆိုတာငါနားလေတယ်ဟုချမ်းသာသောဖေဖေကသူ့ဤကလထိုင်ကိုပြင်လိုက်ရင်ကျွန်တော်ကိုစကားလန့်ပြောပါသည်ဟုတ်တယ်ဖေဖေကကျွန်တော်ကိုပေးထားတဲ့ဂရီကိုတီအောင်မှမလုပ်ပေးတာဟုကျွန်တော်ကမျက်ရည်ကျလူမတက်ဝမ်းနည်းစွာဖြင့်ပြောလိုက်ပါသည်ကျွန်တော်လူကိုနှစ်အရွယ်ကလေးတယောက်ကလူကြီးတယောက်ကိုမိတို့ရင်ဆိုင်ရဲပါမည်နီဖေဖေအတွက်ကျွန်တော်အလုတ်လုပ်ပေးရင်ကျွန်တော်လူချင်းတဲ့ပညာကိုသင်ပေးမယ်ဆိုပြောတဲ့အတိုင်းကျွန်တော်အလုတ်တွေလုပ်ခဲ့တယ်ကျိုးစားပန်းစားလုပ်ခဲ့တယ်အလုပ်လုပ်ဖို့အတွက်ကျွန်တော်ရဲ့ဘောလုံးကစားတဲ့အချိန်တွေကိုတော့အဆုံးခံခဲ့တယ်ပြီးတော့ဖေဖေကဂရီလည်းမတည်ဘူးပြီးတော့ကျွန်တော်ကဘာမှလည်းတင်မပေးဘူးဖေဖေကတစ်မျိုးလုံးကထင်ထားတဲ့အတိုင်းတကယ်လူလိန်ကြီးမှန်ကျွန်တော်အခုမှသိလိုက်ရတယ်ဖေဖေကလောဘကြီးတယ်ကိုယ့်ရဲ့အလုပ်သမားတွေကိုလည်းဂရုမစိုက်ဘူးကျွန်တော်ကိုစောင့်ခိုင်းပြီးဘာမှလည်းအရေးမလုပ်ဘူးကျွန်တော်ဟာကလေးတယောက်ပဲရှိပါသေးတယ်ကျွန်တော်ကိုကောင်းကောင်းမွန်မွန်လက်ခံပြောဆိုသင့်တယ်ချမ်းသာသောဖေဖေကသူ၏လောက်ကလထိုင်တွင်ရှေတိုးနှောင်းငင်လုံနေကမေးစိကိုလက်နှစ်ဖက်ဖြင့်ထောက်ထားသည်ကျွန်တော်ကိုလည်းစိုက်ကြည့်နေသည်သူအကြီးကကျွန်တော်ကိုလေးလာကြည့်နေသည့်ပုံစံမျိုးမဆိုးပါဘူးတလအချိန်တွင်မှမင်းကလည်းငါရဲ့အလုပ်သမားရိစီကထွက်တဲ့အတန်မျိုးထွက်လာသားပဲဟုသူကပြောပါသည်ခမရသူပြောတာကိုကျွန်တော်နားမလည်မိပါကျွန်တော်ကိုအပေါ်သာစေနဲ့အလုပ်လုပ်ခိုင်းတာကိုရက်တန်းကရက်ပြီးကျွန်တော်သိကျင်တာတွေကိုတင်ကြားပေးမယ်လို့ထင်ထားတာပါအခုတော့ကျွန်တော်ကိုတင်ကြမပေးပဲနှိမ့်ဆက်နေရလားဖေဖေရက်ဆက်တယ်ဗျကျွန်တော်ကိုတကယ်ရက်ဆက်တယ်ငါမင်းကိုပညာသင်ပေးနေတာကွယ်ဟုချမ်းသာသောဖေဖေကတည်ငြိမ်စွာပြောပါသည်ကျွန်တော်ကိုဘာများသင်ပေးလို့လဲဘာမှသင်မပေးပဲနဲ့ကျွန်တော်တပည့်ချောင်ပြားအလုပ်စားလုပ်ပြီးကလေးကဘာဆိုဘာမှကျွန်တော်ကိုသင်မပေးခဲ့တယ်လို့တွေ့လည်းမတွေ့ရဘူးတနားကြီးကိုဆင်စင်းနဲ့ကျွန်တော်ဖေဖေအကြောင်းကိုအစိုးရစီအကြောင်းကြားလိုက်လို့ရတယ်ကျွန်တော်တို့ကလေးတွေအတွက်အလုပ်သမားဥပဒေဆိုတာရှိပြီးသားကျွန်တော်ဖေဖေကအစိုးရအလုပ်လုပ်နေတယ်ဆိုတာကိုဖေဖေသိမှာပါဟုကျွန်တော်ကဒေါသဖြင့်ပြောလိုက်ပါသည်အခုမှပဲမင်းရဲ့လေတန်းကငါးစီမှာလာလို့တဲ့အလုပ်သမားတွေရဲ့လေတန်းအတိုင်းတထေရတဲ့ထွက်လာတော့တယ်ငါအလုပ်ထုတ်ပစ်လိုက်တဲ့လူတွေငါအလုပ်ကနေထွက်သွားတဲ့သူတွေနဲ့တထေရတဲ့ပါလားကွာဟုချမ်းသာသောဖေဖေကဆိုပါသည်ဒါဆိုရင်ကျွန်တော်ကိုဘာပြောချင်သေးလဲထိုစကားပြောလိုက်ချိန်တွင်ကျွန်တော်လူကလေးငယ်တယောက်အနေနဲ့ရဲရဲလွန်းသည်ဟုထင်မိသည်ဖေဖေကကျွန်တော်ကိုညာတယ်ကျွန်တော်ကဖေဖေခိုင်းတဲ့အလုပ်ကိုလုပ်ပြီမဲ့ကျွန်တော်ကတော့ဘာမှတင်မပေးဘူးဂရီလည်းမတည်ဘူးငါမင်းကိုဘာမှတင်မပေးဘူးလို့မင်းကဘယ်လိုလုပ်ပြီးတည်တယ်လဲဟုချမ်းသာသောဖေဖေကကျွန်တော်ကိုတည်ငြိမ်စွာမေးပါသည်ကျွန်တော်ဖေဖေအတွက်အလုပ်လုပ်ပေးတာသုံးဖက်ရှိပြီတခါမှလည်းစကားမပြောဘူးဘာမှလည်းတင်မပေးဘူးလေဟုကျွန်တော်ကဒေါသဖြင့်ပြောလိုက်သည်တင်ကြားပေးတယ်ဆိုတာစကားနဲ့ပြောမှတင်တယ်လို့ပူချမှလို့မင်းကဆိုလိုချင်တာလားဟုချမ်းသာသောဖေဖေကကျွန်တော်ကိုမေးပါသည်ဟုတ်တယ်ဟုကျွန်တော်ကပြန်ဖြေပါသည်အဲ့ဒီနီးကစာသင်ကျောင်းတွေမှာသင်ကြားတဲ့နီးกว่าဘဝကသင်ကြားပေးတာတွေကစာအုပ်ကြီးတဲကအတိုင်းမလာဘူးกว่าဘဝဆိုတာအကောင်းဆုံးဆရာတစုလို့ငါပြောခြင်းတယ်ဘဝကမင်းကိုအချိန်ပြည့်စကားပြောမနေဘူးမင်းကိုအမြဲတမ်းတွန်းပို့နေတာกว่าဘဝကမင်းကိုတွန်းပို့နေတဲ့အခါတိုင်းထတော့မင်းကိုသင်ပေးစရာတွေရှိရလို့ပြောနေတယ်လို့ပဲဟုချမ်းသာသောဖေဖေကဆိုပါသည်ဒီလူကြီးဘာကြောင်းတွေပြောနေပါလဲဟုကျွန်တော်ကိုကျွန်တော်မိကုန်းတွေထုံနေမိသည်ဘဝကငါ့ကိုတွန်းပို့နေတယ်ဆိုတာဘဝကငါ့ကိုစကားပြောနေတာတဲ့ဟုကျွန်တော်စဉ်းစားနေမိသည်ယခုအချိန်မှပဲကျွန်တော်သူ့အလုပ်ကနေထွက်မှဖြစ်တော်မည်ဆိုတာကိုသိလာသည်ထိန်းချုပ်ထားဖို့လိုသည့်လူစားမျိုးကိုကျွန်တော်စကားပြောနေမိပါလားဆိုတာအခုမှကျွန်တော်သဘောပေါက်လာသည်မင်းသာဘဝရဲ့သင်ခန်းစာတွေကိုကြည်ကြည်ညက်ညက်လေ့လာသင်ယူမယ်ဆိုရင်မင်းကောင်းကောင်းလှုပ်ဆောင်နိုင်လာလိမ့်မယ်မင်းသာမသင်ယူနိုင်ဘူးဆိုရင်တော့ဘဝရဲ့တိုက်တွန်းမှုကိုမင်းအမြဲတမ်းခံယူနေရမှာပဲလူတွေကနှစ်ခုပဲလုပ်တယ်တချို့တွေကဘဝရဲ့တိုက်တွန်းမှုကိုခံယူခြင်းကြတယ်တချို့တွေကတော့ဒေါသထွက်ပြီးဘဝကြီးကိုပြန်ပြီးတွန်းလှန်ဖို့ကြိုးစားကြတယ်ဒါပေမဲ့သူတို့တကယ်ပြန်တွန်းလှန်မိကြတာတွေကသူတို့ရဲ့အလုပ်ရှင်တွေအလုပ်တွေခင်မွန်းတွေတွေဇနီးတွေတွေကိုဖြစ်နေကြတယ်သူတို့ကိုတကယ်တွန်းလှန်နေတာကဘဝဆိုတာသူတို့နားမလဲကြဘူးကျွန်တော်သူဘာတွေပြောနေတယ်လဲဆိုတာသဘောမပေါက်တော့ပါဘဝကြီးကငါတို့အားလုံးကိုတွန်းထိုးနေတယ်။တချို့ကဘဝကိုအရှုံးပေးတယ်။
တချို့ကပြန်ပြီးတိုက်ခိုက်ကြတယ်တချို့ကဘဝကပေးတဲ့သင်ခန်းစာတွေကိုယူပြီးရှေ့ဆက်လှုပ်ရှားကြတယ်သူတို့တွေကဘဝကသူတို့ကိုတွန်းတာလက်ခံတယ်သူတို့မှာလိုအပ်တာတွေတင်ယူစရာတွေရှိနေတယ်ဆိုတာကိုလက်ခံတဲ့လူကနည်းနည်းပဲရှိတယ်အဲ့ဒီလူနည်းစုကတော့သင်ခန်းစာတွေယူပြီးရှေ့ဆက်သွားကြတယ်အများစုကတော့ဘဝကိုလက်လျှော့အရှုံးပေးပြီးအချို့ကတော့ပြန်ပြီးတိုက်ခိုက်ခြင်းကြတယ်ကွချမ်းသာသောဖေဖေသည်တန်ဆုံမြည်နေသောတစ်သားပြတင်းပေါက်ကိုထပြီးပိတ်လိုက်သည်ထိုပြတင်းတကားသည်ပြုပြင်ရန်လိုအပ်နေလေပြီမင်းသာအဲ့ဒီသင်ခန်းစာတွေကိုသင်ယူမယ်ဆိုရင်အမျှော်အမြင်လည်းရှိချမ်းချမ်းသာသာလည်းနေရပျော်လဲပျော်ရတဲ့ဘဝမျိုးကိုပိုင်ဆိုင်လာရမှာပဲမသင်ယူဘူးဆိုရင်တော့အလုပ်တွေကိုအပြစ်တင်ရင်လာသာနေတာကိုအပြစ်တင်ရင်မင်းရဲ့ဒုက္ခတွေအတွက်အလုပ်ရှင်ကိုအပြစ်တင်ရင်မင်းရဲ့ဘဝကြီးဟာပြီးဆုံးသွားလိမ့်မယ်မင်းရဲ့ငွေကြေးအခက်အခဲတွေအားလုံးကိုဖြေရှင်းပေးမယ်အပြောင်းအလဲကြီးကိုမျှော်လင့်ရင်းနဲ့ပဲမင်းရဲ့ဘဝကြီးဟာကုန်ဆုံးသွားလိမ့်မယ်ချမ်းသာသောဖေဖေကသူစကားကိုကျွန်တော်နားထောင်မှနားထောင်ရလားဟုစမ်းစစ်သလိုလှမ်းကြည့်မိပါသည်သူနှင့်ကျွန်တော်မျက်လုံးချင်းစုံမိပါသည်ကျွန်တော်တို့နှစ်ယောက်တယောက်ကိုတယောက်ဆိုက်ကြည့်နေမိကြပါသည်ကျွန်တော်တို့၏အကြည့်များအတွင်ဆက်သွယ်မှုစည်းကြောင်းများကူးလူးဖြတ်တန်းသွားပါသည်နောက်ဆုံးတော့ကျွန်တော်သည်သူနောက်ဆုံးပြောသွားသည့်စကားတွင်အာယုံဆိုင်နေမိတာကိုအာယုံလွှဲမိပါသည်သူပြောသည့်စကားတွေမှန်နေသည်ဆိုတာကိုကျွန်တော်သိလိုက်ရပါသည်ဒါကိုကျွန်တော်ကသူ့ကိုအပြစ်တင်နေမိသည်သူစီကပညာရယူရန်ကျွန်တော်တောင်းဆိုခဲ့သည်ကျွန်တော်သူ့ကိုတိုက်ခိုက်နေသည်ချမ်းသာသောဖေဖေကသူစကားကိုဆက်ပြီးပြောသည်ဒါမှမဟုတ်မင်းဟာခံနိုင်ရည်မရှိတဲ့သူမျိုးဆိုရင်တော့ဘဝကမင်းကိုတွန်းတဲ့အခါတိုင်းအမြဲတမ်းအရှုံးပေးနေမှာပဲမင်းသာအဲ့ဒီလိုလူမျိုးဖြစ်နေမယ်ဆိုရင်မင်းဘဝတစ်လျှောက်လုံးဟာလုံလုံခြုံခြုံနေရမယ်မှန်ကန်တဲ့အလုပ်တွေလုပ်နေရမယ်ဘယ်တော့မှဖြစ်မလာမဲ့အဖြစ်ပြက်တချို့အတွက်မင်းကိုမင်းလုံလုံချုံချုံဖြစ်အောင်ထိန်းသိမ်းထားရမယ်။နောက်တော့မင်းဘဝဟာပြင်းပြင်းရီနဲ့တည်ဆုံသွားရလိမ့်မယ်။မင်းမှာမိတ်ဆွေတွေဝိုင်းရံနေလိမ့်မယ်။အလုတ်ကျူးကျူးဆဲဆဲလုပ်တဲ့မင်းကိုသူတို့ကအားကျကျေနပ်မှုနဲ့အတူပေါင်းတင်ဆက်ဆံကြလိမ့်မယ်။မင်းဘဝမှာမှန်ကန်တဲ့လှုပ်ရွတ်တွေကိုလှုပ်ပြီးလုံလုံချုံချုံနေရလိမ့်မယ်။ဒါပေမဲ့အမှန်မှာတော့ဘဝကမင်းကိုလက်နက်ချတဲ့အခြေအနေရောက်အောင်တွန်းပို့နေတာကိုမင်းကအလိုက်တင်ခံယူနေတာပဲဖြစ်တယ်။မင်းစိတ်ထဲမှာတာဝန်တွေကိုထမ်းဆောင်ရမှာမင်းအရန်ကြောက်နေလိမ့်မယ်မင်းကအနိုင်ကိုယူခြင်းပေမဲ့ဆုံးရှုံးရမှာကိုကြောက်တဲ့စိတ်ကနိုင်ခြင်းနဲ့စိတ်ထက်ပိုပြီးအားသာနေတယ်မင်းအမှန်တကယ်အနိုင်ယူခြင်းသလားရှုံးမှကြောက်နေလားဆိုတာကိုတော့မင်းတစ်ယောက်တည်းပဲသိနိုင်မယ်မင်းကတော့ကိုလုံခြုံတဲ့အနေအထားကိုရွေးချယ်မှာပဲကျွန်တော်တို့နှစ်ယောက်မျိုးလုံးချင်းစုံပြီးပြန်သည်ကျွန်တော်တို့နှစ်ယောက်တယောက်ကိုတယောက်ဆဲဆဲကမ်းမြကြည့်နေမိကြသည်ထိုခဏမှာပဲကျွန်တော်ဒီသူစကားကြီးဆိုလိုရင်းကိုနားလည်လိုက်မိသည်ဒါဆိုဖေဖေကကျွန်တော်ကိုတွန်းနေတာပေါ့ဟုကျွန်တော်ကမေးလိုက်သည်တချို့လူတွေကလည်းဒီလိုပဲပြောကြမှာပဲအမှန်မှာတော့ငါကမင်းကိုဘဝရဲ့အရာသာလေးမီးစမ်းကြည့်ခိုင်းတာပဲလို့ပြောချင်တယ်ဟုချမ်းသာသောဖေဖေကကျွန်တော်ကိုပြောရင်ပြောသည်ဘဝရဲ့ဘယ်လိုအရာသာမျိုးလဲဟုကျွန်တော်ကမေးလိုက်သည်ကျွန်တော်စိတ်တော့ဆိုးနေစေတို့ရတွင်ဆက်စုလိုစိတ်လည်းရှိနေပါသည်သူ့ထံမှတင်ယူရန်အသင်ဖြစ်နေသည်ဟုပင်ဆိုရမည်ထင်သည်ငါစီကငွေကြေးတွေရအောင်ဘလို့လို့ရမလဲလို့သင်ခိုင်းတာမင်းတို့ပထမဦးဆုံးပဲငါမှဝန်ထမ်း150ရှိရယ်ငွေကြေးအကြောင်းငါဘလောက်တည်တယ်လဲဆိုတာသူတို့တစ်ခါမှမမေးဘူးကွယ်သူတို့ကငါစီကအလုပ်တောင်းနေလာတာထုတ်တယ်ဒါပေမဲ့ငွေကိုဘလို့ရှာရမလဲဆိုတာတစ်ခါမှမသင်ခိုင်းရဘူးဒါကြောင့်မို့လဲသူတို့တွေအများစုဟာငွေကြေးအတွက်ပဲအလုပ်တွေလုပ်ပြီးကုန်ဆုံးနေကြရတယ်သူတို့လုပ်နေတာဘာလဲဆိုတာသူတို့အမှန်တကယ်သိကြတာမဟုတ်ဘူးကျွန်တော်ဒီထိုင်နေရင်းနဲ့စိတ်ပါဝင်စားစွာနားထောင်နေမိသည်ဒါကြောင့်မို့ငါသားမိုက်ကမင်းဟာငွေကြေးကိုဘယ်လိုရှာရသလဲငွေရအောင်ဘယ်လိုလုပ်ရသလဲဆိုပြီးငါ့ကိုပြောပြတာမို့တကယ်လက်တွေ့ဘဝနဲ့နှီးစက်တဲ့သင်ခန်းစာမျိုးမင်းကိုပေးဖို့ငါဆုံးဖြတ်ခဲ့တာပဲငါမင်းကိုပါးစပ်နဲ့ပြောပြီးသင်မယ်ဆိုရင်အားပေါက်တဲ့အထိပြောပြီးသင်နိုင်သားပဲဒါပေမဲ့တခုမှမင်းရဲ့နားထဲရောက်မှာမဟုတ်ဘူးဒါကြောင့်မို့ဘဝကမင်းကိုတွန်းအောင်လုပ်ဖို့ငါဆုံးဖြတ်လိုက်တာဒါမှမင်းငါပြောတဲ့စကားကိုနည်းနည်းပါးပါးအအောင်ဆိုင်နိုင်မှာပေါ့ဒါကြောင့်မို့လဲငါမင်းကိုတနာကြီးဆယ်ဆင့်ပဲပေးခဲ့တာဒါဆိုရင်ကျွန်တော်ကတနာကြီးဆယ်ဆင့်နဲ့အလုပ်လုပ်ပြီးဘလို့သင်ခန်းစာတွေများရခဲ့လို့လဲဈေးပေါ်ပေါ်နဲ့ခိုင်းပြီးအလုပ်သမားတွေကိုခေါင်းပုံဖြတ်တာမျိုးပဲမဟုတ်လားဟုကျွန်တော်ကမေးလိုက်ပါသည်ထိုအခါချမ်းသာသောဖေဖေကဟဲဟဲပဲပဲရေမောနေပါသည်နောက်ဆုံးမှရေတာကိုရက်ပြီးကျွန်တော်ကိုစကားဆက်ပြောပါသည်မင်းရဲ့အမြင်တွေကိုပြောင်းလိုက်မယ်ဆိုရင်ပိုကောင်းသွားမယ်ကွာငါ့ကိုပြဿနာတစ်ခုလို့မင်းအပြစ်တင်တာပဲရက်လိုက်စမ်းပါငါဟာပြဿနာတစ်ခုလို့မင်းထင်နေရင်ငါ့ကိုပြောင်းလဲပြဖို့မင်းကြိုးစားပေါ့မင်းဟာပြဿနာတစ်ခုလို့သဘောပေါက်လာပြီဆိုရင်တော့မင်းကိုမင်းပြုပြင်ပြီးလေ့လာသင်ယူပို့ပြီးအမျှော်မြင်ရှိအောင်လုပ်ပြီးတော့လူအများစုက
သူများတွေကိုပြောင်းလဲဖို့တစ်ချိန်လုံးကြိုးစားနေကြတယ်။ဒါပေမဲ့သူတို့ကိုသူတို့ကြတော့ပြောင်းလဲဖို့မကြိုးစားကြဘူး။မင်းကငါပြောပြမယ်။သူများတွေကိုပြောင်းလဲဖို့ကြိုးစားတာထက်စာရင်ကိုဘာသာကိုပြောင်းလဲတာကပိုပြီးလွယ်ရဲကွယ်။ကျွန်တော်နားမလည်သေးဘူး။မင်းရဲ့ပြဿနာတွေအတွက်ငါ့ကိုအပြစ်မတင်နဲ့လေဟုချမ်းသာသောဖေဖေကစိတ်မရှိသောအဖြစ်ကျွန်တော်ကိုပြောသည်။ဒါပေမဲ့ဖေဖေကကျွန်တော်ကိုဆယ်ဆင့်ပဲပြီးတာကိုဒီတော့မင်းပါတွေသင်ခန်းစာရခဲ့လေဟုချမ်းသာသောဖေဖေကပြုံးလျက်မိပါသည်။ဖေဖေကအပေါ်သားဆန်တယ်လေဟုကျွန်တော်ကမေပြုံပြုံရင်းသူ့ကိုပြောလိုက်သည်။ဒီတော့ငါဟာပြဿနာတစ်ခုလို့မင်းကထင်နေရပေါ့။ဟုတ်တာပဲလေ။အေးမင်းဒီအတိုင်းသာဆက်နေမယ်ဆိုရင်တော့ဘယ်လိုသင်ခန်းစာမျိုးမှရမှာမဟုတ်ဘူး။ငါဟာပြဿနာတစ်ခုလို့ပဲသဘောထားလိုက်ပါတော့။ဒီတော့မင်းမှာဘယ်လိုရွေးချယ်ခွင့်တွေရှိလဲ။အင်းကျွန်တော်ကလာတာတူမပေဘူးဆိုရင်ဒီတိုင်းပဲလစ်လီယူယူထားမယ်ဆိုရင်ဘာမှတင်ကြမပေးနိုင်ဘူးဆိုရင်တော့ကျွန်တော်အလုတ်ကထွက်တော့မယ်ဒီအတိုင်းဆိုရင်တော့မင်းလဲလူအများစုလို့ဒီပုတ်ထဲကဒီပဲပဲဖြစ်နေပြီသူတို့တွေကအလုတ်ကထွက်တယ်ပိုပြီးအခွင့်အရေးရတဲ့အခြားအလုတ်တွေတစ်ခုပြီးတစ်ခုပြောင်းပြီးလုပ်တယ်လာသာများများရတဲ့အလုတ်ကိုပြောင်းပြီးလုပ်တယ်ဆိုုံနဲ့သူတို့ရဲ့ပြဿနာတွေပြေလည်သွားပြီလို့လူအများစုကထင်နေကြတယ်ဒါပေမဲ့အဲ့ဒီလိုလုပ်ရတွေဟာအမြင်မမှန်ကန်နိုင်ဘူးကွာဒီတော့ပြဿနာတွေပြေလည်သွားအောင်ဘာတွေကဖြေရှင်းပေးနိုင်တယ်လဲဒီဆယ်စင်းကိုပဲယူပြီးပြုံပြုံလေးနဲ့အလုပ်ဆက်လုပ်နေရမှာလားချမ်းသာသောဖေဖေကပြုံးနေပါသည်ဒါကသူများတွေလုပ်တဲ့အလုပ်မျိုးပါကွာသူတို့ရဲ့မိသားစုဟာငွေကြီးနဲ့ပတ်သက်ပြီးရုန်းကန်နေရအောင်မယ်ဆိုတာတည်နေရင်းနဲ့လာသာယူကြတဲ့ဝန်ထမ်းတွေလုပ်တာမျိုးကွာဒါပေမဲ့အဲ့ဒီလိုလူမျိုးတွေကပတ်စံမများရှိရင်သူတို့ရဲ့ငွေကြီးပြဿနာတွေဖြေရှင်းလို့ရသွားမယ်လို့ယူဆပြီးလာသာတိုးမဲ့အရေးကိုပဲမျှော်ကိုးနေကြတယ်ဒီအချက်ကိုလူအများစုကလက်ခံကြပါတယ်။တချို့တွေကတော့ပင်မအလုပ်ပြင်အခြားအလုပ်တွေကိုပါကြိုးစားပန်းစားနဲ့လုပ်တော့ပင်မနာပဲဖတ်တင်တယ်။ငွေနည်းနည်းလောက်ပဲရကြတယ်လေကွာ။ကျွန်တော်ဒီကျမ်းမြင်ကိုစိုက်ကြည့်နေရင်ချမ်းသာသောဖေဖေပြောပြသည့်စကားတွေကိုနားလည်စာပြူလာပါသည်။သူစကားများသည့်ကျွန်တော်အတွက်သင်ခန်းစာတွေပဲဆိုတာရိပ်မိလာသည်။ဒါဟာဘဝရဲ့အရာသာပဲဆိုတာကျွန်တော်ခံစားရစာပြူလာပြီးဖြစ်သည်။နောက်ဆုံးမှကျွန်တော်ခေါင်းကိုပြန်မော်ပြီးခုနကမေးခွန်းကိုထပ်မိလိုက်ပါသည်ဒီတော့ပြဿနာတွေပြေလည်သွားအောင်ဘာတွေကဖြေရှင်းပေးနိုင်တယ်လဲမင်းရဲ့နှစ်ဖက်နှစ်ရွက်ကြားထဲကအရာကဖြေရှင်းပေးနိုင်တာပေါ့ကွာဟုချမ်းသာသောဖေဖေကကျွန်တော်ကောင်းကိုညင်းသွားစွာပုံပြီးပြောပါသည်ထိုအချိန်ကြောင့်မှချမ်းသာသောဖေဖေသည်သူ၏ဝန်ထမ်းများနှင့်လုံးဝကွဲပြားသောကျွန်တော်၏ဖေဖေအရင်းနှင့်ခြားနာသောသူ့အမြင်ကိုထုတ်ဖော်ပြသလိုက်သည်ဆိုတာကျွန်တော်နားလည်လိုက်ပါသည်သူ၏သူများနှင့်မတူသောအမြင်ကသူကဟာဝိုင်ဤတွင်အချမ်းသာဆုံးသောပုဂ္ဂိုလ်တယောက်ဖြစ်အောင်လှုပ်ဆောင်ပေးခဲ့ခြင်းဖြစ်သည်။သူကထိုသို့သောအခြေအနေမျိုးသို့ရောက်ရှိနေချိန်၌ပညာတွေအလွန်တက်ပြီးစင်းရဲနေသောသူများသည်ငွေကြီးကွန်ရက်ထွေတွင်ရုန်းကန်နေရဆဲပင်ဖြစ်သည်။ချမ်းသာသောဖေဖေဤထိုအမြင်တစ်ခုရေကပင်သူကအများနှင့်မတူပဲထူးထူးခြားခြားအောင်မြင်စေခဲ့ခြင်းဖြစ်သည်။ချမ်းသာသောဖေဖေသည်အောက်ပါစကားကိုအမြဲလိုလိုပြောဆိုတတ်ပါသည်။စင်းရဲတဲ့လူသားတွေနဲ့အလဲလဲတန်းစားလူသားတွေဟာငွေကြီးအတွက်အလုပ်လုပ်ကြတယ်သူတို့အတွက်အလုပ်ဖြစ်တဲ့ငွေကြီးကချမ်းသာတဲ့လူတွေစီမှာရှိတယ်ထိုနေသားသောစနေနေ့ကကျွန်တော်ဒီကျွန်တော်ဖခင်ရင်သင်ကြားပေးခဲ့သည့်သင်ခန်းစာများနဲ့လုံးဝကွဲပြားခြားနားသည့်အမြင်တစ်ခုကိုသင်ခန်းစာရခဲ့ပါသည်ကျွန်တော်အသက်9နှစ်အရွယ်တွင်ကျွန်တော်ဤဖေဖေနှစ်ယောက်စလုံးကကျွန်တော်ကိုပညာတွေရယူစေခြင်းသည်ဆိုတာကိုနားလည်သဘောပေါက်ခဲ့ပါသည်ဖေဖေနှစ်ယောက်စလုံးကကျွန်တော်ကိုပညာသင်ရန်အတွက်အားပေးခဲ့ပါသည်တို့ရတွင်သူတို့၏အာဘိဘုံမှာလုံးဝခြားနားနေပါသည်ကျွန်တော်၏ပညာတွေအလွန်တတ်သောဖေဖေကကျွန်တော်ကိုအတန်းပညာတွင်သူ့လိုထူးချွန်အောင်သင်ယူစေခြင်းသည်ငါသာမင်းပညာတွေကိုကြိုးကြိုးစားစားသင်ယူလေ့လာပါအမတ်တွေကောင်းအောင်ကြိုးစားပါဒါမှကုမ္ပဏီကြီးကြီးတစ်ခုမှာနေရာတစ်ခုတည်တည်တံ့တံ့ရနိုင်မယ်ပညာတွေကိုကြိုးကြိုးစားစားသင်ယူတဲ့အတွက်မင်းအကျိုးမြတ်တွေအများကြီးရလာမှသိကြရဲဟုကျွန်တော်ဤစင်ရဲ့သောဖေဖေကဆိုပါသည်ကျွန်တော်ဤချမ်းသာသောဖေဖေကတော့ငွေကြီးကမြည်သူလှုပ်ဆောင်တယ်လဲဆိုတာကိုသင်ယူစေခြင်းသည်သို့မှသာကျွန်တော်ငွေတွေအများကြီးပိုင်ဆိုင်လာနိုင်မည်ဟုဆိုပါသည်ကျွန်တော်ဒီဘဝတစ်လျှောက်လုံးချမ်းသာသောဖေဖေထံမှသင်ယူခဲ့သောသင်္ကန်းစာများမှာကျောင်းသင်္ကန်းစာများလိုသင်ယူခြင်းဖြင့်ရရှိခဲ့သောသင်္ကန်းစာများမဟုတ်ခဲ့ပြီချမ်းသာသောဖေဖေကကျွန်တော်အတွက်ပထမဦးဆုံးသောသင်္ကန်းစာကိုဆက်လက်ပူချနေပါသည်တနားဤမှာဆယ်စင်းနဲ့အလုပ်လုပ်ရတဲ့အတွက်မင်းစိတ်ဆိုးနေရအောင်ငါဝမ်းသာမိရဲ့မင်းသာစိတ်မဆိုးပဲကြည်ကြည်နဲ့နဲ့လက်ခံနေမယ်ဆိုရင်ငါမင်းကိုပညာတွေသင်မပေးနိုင်ဘူးလို့ပြောမိမှာပဲမင်းသိရဲ့မဟုတ်လားတကယ်သာပညာလိုချင်နေဆိုရင်စွန့်ရင်လိုတယ်လိုချင်တတ်မှတ်စိတ်ရှိဖို့လိုတယ်တမြေမြေတောက်လောင်နေတဲ့ဆန္ဒတွေရှိဖို့လိုတယ်
အဲဒီပုံသေးနီးမှာဒေါသတရားကအခန်းကြီးတစ်ခုအဖြစ်ပါဝင်နေတယ်။ဘာဖြစ်လို့လဲဆိုတော့လိုချင်တမတ်မှုဟာဒေါသတရားနဲ့ချစ်ချင်းမြတ်တာတရားကိုပေါင်းဆက်ထားတာဖြစ်နေလို့ပဲ။ငွေကြီးနဲ့ပတ်သက်လာရင်လူအများစုကလုံလုံခြုံခြုံနဲ့စိတ်ချလက်ချဂိုင်းတွေ့ခြင်းကြတယ်။လုံခြုံစိတ်ချမှုကိုလိုချင်တမတ်မှုကလမ်းမပြနိုင်ဘူး။အကြောက်တရားကပဲလမ်းပြနိုင်တယ်။ဒါကြောင့်မို့လူအများစုကငွေရနေတဲ့အလုပ်ကိုပဲလုပ်ကြတာပေါ့ဟုတ်လားယင်ဟုကျွန်တော်ကမေးမိသည်။တိတ်ဟုတ်တာပေါ့ကွယ်တချို့လူတွေကဆိုရင်ငါကကြံစိုက်ခင်းလုပ်ငန်းတွေလောက်အစိုးရကပေးတဲ့လောက်လှူအားကမပေးဘဲခေါင်းပုံဖြတ်တယ်လို့ပြောကြတာပေါ့အမှန်မှာတော့လူတွေကသူတို့ကိုသူတို့ခေါင်းပုံဖြတ်နေကြတာကွယ်အဲ့ဒီလိုဖြစ်ရတာကလည်းသူတို့ရဲ့အကြောက်တရားကြောင့်ပဲငါနဲ့ဘာမှမဆိုင်ဘူးဒါပေမဲ့သူတို့ကလာတာတိုးပေးတဲ့နယ်လို့ဖိဖိစိတ်ထဲမှာမခံစားရဘူးလားဟုကျွန်တော်ကမေးလိုက်ပါသည်ပေးစရာမလိုပါဘူးကွာပြီးတော့ငါကပတ်သက်တွေပူပေးလိုက်ရင်လည်းသူတို့ရဲ့ပြဿနာတွေကပြေလည်သွားမှာမဟုတ်ပဲမင်းရဲ့ဖေဖေကိုပဲကြည်လေသူဆိုရင်ဝင်ငွေတွေအများကြီးရနေတာပဲဒါပေမဲ့အကျွေးတွေကြီးအောင်ဆက်နိုင်လို့လားလူအများစုကဝင်ငွေတွေအများကြီးရှိနေပေမဲ့အကျွေးပူများသွားတာပဲပူထူးကြသွားကြတယ်ဒါဆိုရင်တဏှာကြီးကိုဘာကြောင့်ဆယ်စင့်ပဲပေးရတာလဲဒါလဲသင်ခန်းစာထဲမှာပါလားဟုကျွန်တော်ကပြုံရင်ပြောလိုက်ပါသည်တိတ်မှန်တာပေါ့ကွယ်မင်းဖေဖေကိုပဲကြည်လေသူကကြောင်းတက်တယ်ပညာရေးမှာထူးကျင်တယ်ဒီတော့လာသာကောင်းတဲ့အလုပ်ကိုရတယ်။သူဝင်ငွေကောင်းတာကိုညင်းလို့မရဘူး။ဒါပေမဲ့သူဟာကြောင်းမှာငွေကြီးနဲ့ပတ်သက်ပြီးဘာမှမတင်ယူခဲ့ရတဲ့အတွက်သူ့မှာငွေကြီးပြဿနာတွေကရှိနေတော့မယ်။ဒီထက်ပိုပြီးဆိုးတာကသူဟာငွေကြီးအတွက်အလုပ်လုပ်ရတာကိုယုံကြည်နေတယ်လေ။ဒါဆိုဖေဖေကမယုံကြည်ဘူးပေါ့ဟုကျွန်တော်ကမေးလိုက်ပါသည်။မယုံဘူး။လုံးဝမယုံဘူး။မင်းဟာငွေကြီးအတွက်အလုပ်လုပ်နေရတာကိုတင်ယူခြင်းရင်တော့ကျောင်းပညာပဲထူးချွန်အောင်လုပ်ပြီးတော့เจ้าဟာအဲ့ဒီလိုအရေးချင်းမျိုးတွေအတွက်နေရာကောင်းကြီးတစ်ခုပဲဒါပေမဲ့ငါချမ်းသာလာရခြင်းရဲ့လျှို့ဝှက်ချက်တွေကိုတင်ယူခြင်းနဲ့ဆိုရင်တော့ငါမင်းကိုတင်ပေးမယ်ဒါပေမဲ့မင်းကိုယ်တိုင်ကလူလူလာလာတင်ယူခြင်းမှတင်ပေးမှာနော်လူတိုင်းကအဲ့ဒီလျှို့ဝှက်ချက်ကိုမတင်ယူခြင်းကြဘူးလားဟင်ဘာဖြစ်လို့လဲဆိုတော့ငွေအတွက်လှုပ်လှုပ်ရတဲ့ပညာကတင်ရတာပိုပြီးလွယ်ကူနေလို့ပဲအထူးသဖြင့်ငွေကြီးနဲ့ပတ်သက်လာရင်မင်းရဲ့အကြောက်တရားကမင်းရဲ့အခြေခံစိတ်လှုပ်ရှားမှုဖြစ်နေတဲ့အခါမျိုးမှာပေါ့ကျွန်တော်နားမလည်ဘူးအခုချိန်မှာမင်းနားမလည်သေးတဲ့အတွက်စိတ်ပူစရာမလိုပါဘူးကွာလူတွေအလုပ်တွေကိုဖိပြီးလုံနေကြတာတွေဟာအဲ့ဒီအကြောက်တရားကြောင့်ပဲဆိုတာတော့ပဲမင်းစိတ်ထဲမှာမှတ်ထားလိုက်ပါသူတို့ရှင်းရမယ့်အကျွေးတွေကိုမရှင်းနိုင်မှကြောက်ကြတယ်အလုပ်ထုတ်ခံရမှကြောက်ကြတယ်ငွေကြေးပြည့်ပြည့်စုံစုံနဲ့မနေရမှကြောက်ကြတယ်အလုပ်တစ်ခုကိုနောက်တစ်ခါပြန်ပြီးစားရမှကြောက်ကြတယ်အဲ့ဒီအကြောက်တရားတွေကစီးပွားရေးတစ်ခုခုကုန်သွယ်မှုတစ်ခုခုတင်ယူဖို့လေ့လာရင်ရခဲ့တဲ့အကျိုးရလာပဲ။နောက်တော့ငွေကြေးအတွက်အလုတ်လုတ်လာကြရတာပဲ။လူအများစုကငွေကြေးရဲ့ကြုံလို့ဘဝမျိုးရောက်နေကြတယ်။ဒီတော့သူတို့ရဲ့အလုတ်ရှင်ကိုဒေါကန်ကြတာပေါ့။ကျွန်တော်တင်ကျင်တဲ့သင်ခန်းစာကိုမတူတဲ့နီလန်းတစ်ခုနဲ့တင်နေတာလားယင်။ဟုတ်တယ်။လုံးဝဟုတ်တယ်။ဟာဝိုင်ဤလှပသောစနေမနက်ခင်းတွင်ကျွန်တော်တို့နှစ်ယောက်တိတ်ဆိတ်စွာထိုင်နေကြပါသည်။ကျွန်တော်တငယ်ချင်းတွေကတော့ဘောလုံးပွဲကိုထိုင်ကြီးနေလောက်ပြီဖြစ်သည်။တို့ရတွင်ကျွန်တော်ဒီတနာ ਈ လျင်ဆယ်စင်နှုံးဖြင့်အလုလုရခြင်းကိုရွေးချယ်ခဲ့သည့်အတွက်ကျွန်တော်ကျေနပ်နေမိပါသည်။ကျွန်တော်တငယ်ချင်းတွေကိုကျောင်းမှာမတင်ယူရသည့်သင်ခန်းစာတစ်ခုကိုကျွန်တော်တင်ယူရတော့မည်ဟုစိတ်ထဲမှထင်မြင်နေမိပါသည်။မင်းတင်ဖို့အဆင်သင့်ဖြစ်ပြီလားဟုချမ်းသာသောဖေဖေကမေးပါသည်။အသင့်ဖြစ်ပြီဟုကျွန်တော်ကပြုံးလျက်ပြန်ဖြေလိုက်ပါသည်။ငါရဲ့ဂရီတီးပါရဲ့နော်။ငါမင်းကိုခလန်းလန်းကနေတင်ပေးနေတာပါကွယ်မင်းရဲ့အသက်က9နှစ်ပဲရှိသေးတော့ငွေကြီးအတွက်အလုပ်လုပ်ရတယ်ဆိုတာတော့ပဲသိအောင်ပါဘူးမင်းရဲ့အသက်ကိုအနှစ်90နဲ့မြောက်ကြည့်လိုက်ရင်လူတော်တော်များများဟာသူတို့ရဲ့ဘဝအချိန်တော်တော်များများမှာဘာတွေလုပ်ရင်းအချိန်တွေကုံဆုံးခဲ့ရသလဲဆိုတာမင်းစဉ်းစားမိလာလိမ့်မယ်ကျွန်တော်နားမလည်ဘူးငါ့ကိုစောင့်ဖို့စောင့်နေရတဲ့အချိန်တုန်းကမင်းဘယ်လိုခံစားခဲ့ရသလဲအလုပ်ပြန်ရဖို့နဲ့လာသာတိုးဖို့ပဲမဟုတ်လားဟုတ်တယ်မင်းဟာငွေကြီးအတွက်အလုပ်လုပ်မယ်ဆိုရင်မင်းရဲ့ဘဝဟာလေငွေအတွက်အလုပ်လုပ်တဲ့လူတွေရဲ့ဘဝလိုပဲဖြစ်သွားလိမ့်မယ်ဟုချမ်းသာတော်ဖေဖေကဆိုပါသည်မစ်မာတင်ကမင်းရဲ့လက်ထဲကိုအလုပ်လုပ်ခထည့်ပေးလိုက်တုန်းကမင်းဘလို့ခံစားခဲ့ရလဲမဖြစ်စလောက်ငွေလို့ပဲခံစားရမိတယ်ဘာမှအကျိုးမရှိတယ်လို့ခံစားရတယ်ပြီးတော့စိတ်ပြက်သွားတယ်အေးဝန်ထမ်းတော်တော်များများဟာသူတို့ရဲ့လာစာတွေထုတ်တိုင်းအဲ့ဒီလူပဲခံစားကြရတယ်အထူးသဖြင့်သူတို့ရဲ့အမျက်ခွန်ငွေနဲ့အခြားအသုံးစရိတ်ဖြတ်ငွေတွေပေးရတဲ့အခါမျိုးမှာပေါ့အ ਨੇ ဆုံးတော့မင်းရခဲ့တဲ့ငွေဟာလောက်ခအတိအကျကိုရပါသေးတယ်ကွာဒါဆိုရင်ဖေဖေပြောတဲ့အထိပယ်ကသူတို့ရဲ့လာစာငွေတွေကိုအတိအကျမရဘူးပေါ့
ကျွန်တော်ကတန်အန်တော်ဖြင့်မိလိုက်သည်ဘယ်လိုလုပ်ပြီးရမှာလဲကွယ်အရင်ဆုံးသူတို့ရဲ့လောက်ခါတွေကနေအစိုးရကိုပေးရသေးရဲ့လीသူတို့ကဘယ်လိုပေးလဲအခွန်ငွေဖြစ်ပေးရတာကွယ်မင်းမှဝင်ငွေရှိနေရင်အခွန်ဆောင်ရမှာပဲမင်းပစက်ကိုတုံးလိုက်တာနဲ့အခွန်ကဆောင်ပြီးသားလीမင်းငွေစုပြီးဆိုရင်လည်းအခွန်ဆောင်ရတာပဲမင်းတည်ရင်လည်းအခွန်ပေးရတာပဲဘာကြောင့်အခွန်တွေအစိုးရကယူလာကိုလူတွေကပေးနေကြရတာလဲချမ်းသာတဲ့လူတွေကအခွန်မပေးကြဘူးကွယ်ဆင်းရဲတဲ့လူတွေနဲ့လူရတန်းစားတွေကပဲအခွန်ဆောင်ကြရတာအခုငါရဲ့ဝင်ငွေကမင်းရဲ့ဖေဖေတဲ့ဝင်ငွေပိုကောင်းတယ်ဒါပေမဲ့မင်းဖေဖေဆောင်ရတဲ့အခွန်ငွေကငါထက်ပိုများတယ်ဆိုတာလောင်းရဲတယ်ဟုချမ်းသာတော့ဖေဖေကပြုံးလျက်ပြောပါသည်ဘာကြောင့်ဒီလိုဖြစ်ရတာလဲဟင်းဟုကျွန်တော်ကမေးမိသည်ကိုနှစ်သားအရွယ်ကလေးတယောက်ဟုထိုကိစ္စတွေကိုစဉ်းစား၍မသိနိုင်မှာဘာကြောင့်လူတချို့ကအဲ့ဒီလိုအဖြစ်ခံကြရတာလဲချမ်းသာတော့ဖေဖေကငြိမ်စိတ်စွာထိုင်နေပါသည်သူတဘောကတော့သူပြောသည့်စကားတွေကိုကြားပြတ်ဝင်မမေးပဲကျွန်တော်ကိုနားထောင်နေစေခြင်းမုံရသည်ဟုခံမှန်းမိသည်နောက်ဆုံးတော့ကျွန်တော်စိတ်တွေတည်ငြိမ်သွားပါသည်ကျွန်တော်ကြားနေရသည့်စကားတွေကိုမနစ်သက်လာပါကျွန်တော်ဖေဖေသည်အခွန်ငွေတွေအများကြီးပေးဆောင်ရသည့်ကိစ္စနှင့်ပတ်သက်ပြီးအမဲလူလူမကြည်မနက်ဖြစ်နေသည်မှာမှန်တော်လေထိုပေးရမည့်ငွေနှဲပါသွားအောင်လှုပ်ဆောင်ခြင်းမျိုးကိုတော့မရှိခဲ့ပေဆင်းရဲသောဖေဖေကိုဘဝကြီးကတွန်းနေပြီလားဟုမေးရမလို့ပင်ဖြစ်နေလေပြီချမ်းသာသောဖေဖေသည်သူ၏လှုပ်ကလေးထိုင်ကိုဖြင်းရင်းစွာလှုပ်လျက်ထိုင်နေရင်းမှကျွန်တော်ကိုကြည့်နေပါသည်မင်းတင်ယူဖို့အစဉ်သင့်ဖြစ်ပြီလားဟုသူကကျွန်တော်ကိုမေးပါသည်ကျွန်တော်ခေါင်းကိုလေးတွဲစွာညှိပြလိုက်မိပါသည်ငါပြောခဲ့သလိုပဲတင်ယူစရာတွေအများကြီးရှိတယ်မင်းအတွက်ငွေကအလုံးလုံးပြီးအောင်တင်ယူဖို့ဆိုတာတသက်လုံးတင်ယူနေရမယ့်သင်ခန်းစာတွေပဲလူအများစုကတော့ကောလိပ်သွားတတ်တယ်လေးနေစာတင်ပြီးရင်ဘွဲတွေရကြတယ်ဒါပေမဲ့ငါရဲ့ငွေကြီးနဲ့ပတ်သက်တဲ့လေးလာမှုတွေကတော့တသက်လုံးလေးလာတင်ယူနေရမယ့်သင်ခန်းစာတွေပဲဒါကဘာဖြစ်လို့လဲဆိုတော့အချက်လက်ကောင်တွေကိုပို့ပြီးရှာဖွေတွေးရှိလာလေလေငါသိဖို့လူနေသေးပါလားဆိုတာပို့ပြီးသိလာလေလေဖြစ်နေလို့ပဲလူများစုကဘယ်တော့မှလေးလာတင်ယူရတဲ့အလုပ်ကိုမလုပ်ကြဘူးသူတို့အလုပ်ဝင်နေလာဆောင်ငွေကိုထုတ်တယ်ရငွေနဲ့တုံးငွေကိုချိန်ဆတယ်ဒီလောက်ပဲလုပ်ကြတယ်ပြီးတော့ဘာလုပ်ကြတယ်လဲဆိုရင်သူတို့မှာဘာကြောင့်ငွေကြေးပြဿနာတွေရှိနေရလဲဆိုတာကိုစဉ်းစားနေကြတယ်။သူတို့ရဲ့ငွေကြေးပြဿနာအရင်းမြစ်ကသူတို့မှာငွေကြေးနဲ့ပတ်သက်တဲ့သင်ခန်းစာချုပ်တဲ့နေရဆိုတာကိုသိတဲ့လူကအင်မတန်နေပါတယ်။ဒါဆိုရင်ကျွန်တော်ဖေဖေကငွေကြေးအတောင်းနားမယ်လေလူသူ့မှာအခွန်ဆောင်ရတာနဲ့ပတ်သက်ပြီးပြဿနာတွေရှိနေတာပေါ့နော်ဟုကျွန်တော်ကနားမလည်နိုင်စွာမေးလိုက်သည်။ဒီမှာကြည့်ငါပြောတဲ့အထင်မှာအခွန်ကိစ္စဆိုတာအသေးဖွဲလေးတစ်ခုပဲရှိသေးတယ်နော်။ဒီနေ့မှာတော့ငွေကြီးနဲ့ပတ်သက်ပြီးမင်းမှတင်ယူခြင်းစိတ်ဘယ်လောက်တိုင်းထားတည်ရှိနေပြီလဲဆိုတာကိုငါသိချင်သေးတယ်လူအများစုကငွေကြီးအကြောင်းကိုနားမလည်ခြင်းကြောက်ဘူးကြောင်းတက်ခြင်းနဲ့အတတ်ပညာတစ်ခုကိုတင်ယူခြင်းနဲ့သူတို့ရဲ့အလုပ်တွေမှာအပျော်ရှာမယ်ပြီးတော့ဝင်ငွေတွေအများကြီးရအောင်လုပ်မယ်ဒီလိုနဲ့ပဲတနေ့နေ့မှာသူတို့ကငွေကြီးနဲ့ပတ်သက်ပြီးကြီးမားတဲ့ပြဿနာတွေကိုရင်ဆိုင်ရတော့တာပဲဒီတော့သူတို့ရဲ့အလုပ်တွေကိုရက်လို့မရတော့ဘူးပေါ့ဒါကငွေကကို့အတွက်ဘလို့အလုပ်လုပ်ပြီးတလဲဆိုတာကိုမလိလာပဲနဲ့ငွေရအောင်ဘလို့လုပ်ရမလဲဆိုတာကိုလိလာခြင်းရဲ့အကျိုးကျေးဇူးတွေပဲဒီတော့မင်းမှတင်ယူခြင်းနဲ့စိတ်ရှိမှရှိသေးရဲ့လားဟုချမ်းသာတော်ဖေဖေကမေးပါသည်ကျွန်တော်ခေါင်းကိုညှိပြလိုက်သည်ကောင်းတယ်အခုမင်းအလုပ်ကိုဆက်ပြီးလုပ်ပြီးတော့ဒီတစ်ချိန်မှာတော့ငါမင်းကိုလောက်ခတပြားမှပေးမှာမဟုတ်ဘူးနော်ဘာဖြစ်လို့လဲဟုကျွန်တော်အံ့ဩခြင်းကြီးစွာဖြင့်မေးလိုက်မိသည်ငါပြောတာကြားတယ်မဟုတ်လားမင်းကိုတပြားမှပေးမှာမဟုတ်ဘူးမင်းစနေနေ့တိုင်းလုံနေကြ3နာရီကြာအလုပ်ကိုလုပ်ရမယ်။ဒါပေမဲ့အရင်လိုတနာရီကိုစည်စင်ပေးမှမဟုတ်တော့ဘူး။မင်းမဲပြောတယ်လေ။ငွေအတွက်အလုပ်လုပ်ရတာမျိုးမတင်ယူခြင်းမူဆို။ဒီတော့ငါကလည်းမင်းကိုတပြားတစ်ချက်မှပေးမှမဟုတ်ဘူး။ကျွန်တော်ကြားလိုက်ရသည့်စကားများကိုမယုံနိုင်အောင်ဖြစ်နေမိပါသည်။ငါမင်းကိုပြောခဲ့တဲ့စကားတွေကိုမိုက်နယ်လေပြောပြီးသွားပြီ။သူကတော့လုံဖို့အဆင်သင့်ဖြစ်နေပြီ။စီတုပ်ဘူးတွေကိုဖုံးတုပ်ပြီးပြန်စီရမယ့်အလုပ်ကိုအလကားလုပ်မယ်လို့သူငါ့ကိုပြောပြီးသွားပြီမင်းအလုပ်လုပ်ရမယ့်နေရာကိုမြန်မြန်သွားပြီတော့ဒါကတော့ဘယ်တရားမလဲကျွန်တော်ကိုတခုခုတော့ဘေးမှာဖြစ်မှာပေါ့ဟုကျွန်တော်ကြေလောင်စွာပြောလိုက်မိသည်မင်းမဲပညာယူခြင်းနဲ့ဆိုအခုချိန်မျိုးမှာပညာမယူနိုင်ရင်မင်းလည်းငါရဲ့အလုပ်သမားတွေလိုပဲဘဝမှာအဆုံးသက်သွားမှာပဲငါသူတို့ကိုအလုံးမဖြုတ်မဲ့အရေးကိုမျှော်မှန်းပြီးငွေကြေးအတွက်ပဲအလုပ်လုပ်မဲ့လူသားမျိုးဖြစ်သွားမှာပဲဒီလိုမှမဟုတ်ရင်လည်းမင်းရဲ့ဖေဖေလိုဝင်ငွေကတော့ကောင်းပါရဲ့အကျွေးကတော့လေပင်လောက်ထိနစ်နေတဲ့လူသားမျိုးဖြစ်သွားမှာပဲငွေများများရောမှပြဿနာတွေကိုဖြေရှင်းလို့ရနိုင်မယ်လို့မျှော်လင့်နေတဲ့လူသားမျိုးဖြစ်သွားမှာပဲမင်းကပတ်စံရမှဖြစ်မယ်ဆိုရင်တော့
ငါတို့မူလကသဘောတူထားတဲ့အတိုင်းမင်းတို့တနာကြီးဆယ်ဆင့်ပဲပြီးနိုင်မယ်။ဒါမှမဟုတ်ရင်လေသူများတွေလျှောက်တဲ့လမ်းကြောင်းအတိုင်းမင်းလျှောက်သွားနိုင်တယ်။ပေးတဲ့ငွေကနည်းတယ်ဆိုရင်မင်းအလုပ်ထွက်ပြီးဝင်ငွေကောင်းတဲ့နေရာသွားဖို့လည်းငါခွင့်ပြုတယ်။ဒါဆိုကျွန်တော်ဘာလုပ်ရမလဲ။ချမ်းသာသောဖေဖေကကျွန်တော်ခေါင်းကိုပုတ်ပြီးဒါကိုသုံးရတယ်ကွာ။မင်းရဲ့ခေါင်းကိုကောင်းကောင်းအသုံးချနိုင်ရင်မင်းလည်းတထည်တယောက်ဖြစ်လာလိမ့်မယ်ဟုပြောပါသည်။ကျွန်တော်ကိုနောက်ထပ်ကမ်းလှမ်းသည့်ကမ်းလှမ်းချက်ကိုမယုံနိုင်လောက်အောင်ခံစားမိရင်ကျွန်တော်ငြိမ်သက်စွာထိုင်နေမိသည်။အမှန်ကလာသာတိုးပေးဖို့ကျွန်တော်လာပြောခြင်းဖြစ်တော်လဲ။ယခုတော့တပြားတစ်ချက်မှမပေးပဲခိုင်းနေသည်နှင့်ကြုံနေရသည်။ချမ်းသာသောဖေဖေကကျွန်တော်ကောင်းကိုနောက်တစ်ချိန်ထပ်ပုတ်ပြီးဒါကိုသုံးရတယ်ကွာ။ကဲမင်းအလုပ်ကိုသွားပြီးလုပ်ပြီးတော့ဟုပြောပါသည်။ကျွန်တော်လိုအပ်ကမရသည့်အကြောင်းကိုဖေဖေအားမပြောပြပါ။ပြောပြလျင်လဲကျွန်တော်ဖေဖေကနားလည်နိုင်လိမ့်မည်မဟုတ်ပါ။ကျွန်တော်ကလည်းမိမိကိုယ်တိုင်နားမလည်သည့်ကိစ္စကိုရှင်းပြဖို့မကြိုးစားခြင်းပါကျွန်တော်နေ့မှိုက်သည်နောက်ထပ်သုံးဘက်လုံးလုံးစနေနေ့များတွင်3နာရီကြာလှုပ်ရသည့်အလုပ်ကိုသွားလုပ်ကြပါသည်ထိုအခါအလုပ်လုပ်ရသည်မှာအနောက်ရှက်တစ်ခုလိုမဖြစ်တော့သည့်အပြင်ပို၍ပင်လွယ်ကူချောမွေ့လာပါသည်ကျွန်တော်အတွက်ကတ်တွန်းစာကိုငါမဖတ်နိုင်တော့တာနှင့်ဘောလုံးဘွယ်သွားမကြည့်ရတာလောက်သာရှိတော်သည်တတရားမြောက်ဘက်တွင်ချမ်းသာသောဖေဖေသည်နေမောတဲ့ချိန်တွင်ရောက်လာပါသည်ကားရနာသည့်ကွက်လက်တွင်သူကားထိုးသည့်အတန်ကိုကျွန်တော်တို့ကြားနေရသည်ကားဆက်ရက်လိုက်တန်ကိုလည်းကြားနေရသည်သူသည်ဆိုင်ထဲသို့ဝင်လာကမစ်မာတင်ကိုဖက်ပြီးနှုတ်ဆက်သည်စတိုးဆိုင်ထဲမှအခြေအနေရရက်ကိုသူလေ့လာပြီးသောအခါရေခဲမုန်တွေထည့်ထားသည့်ရေခဲဘူးထံသို့သွား၍ရေခဲကြောင်းနှစ်ချောင်းထုတ်ယူလိုက်ပါသည်သူသည်ရေခဲကြောင်းဘိုးငွေကိုမစ်မာတင်အားလှမ်းပေးလိုက်ကာကျွန်တော်နှင့်မိုက်ကိုလက်ရက်ခေါ်ပါသည်ဒါတို့လမ်းလျှောက်ရအောင်ကွာကျွန်တော်တို့ဒီကားတချို့ကိုရှောင်ခွင်းပြီးလမ်းဖြတ်ကူခဲ့ကြသည်ထို့နောက်မြက်ခင်းပြင်ကြီးရဲ့ဖြတ်လျှောက်ခဲ့သည်မြက်ခင်းပြင်ထဲ၌လူကြီးတချို့သည်ဘောလုံးကစားနေကြ၏ကျွန်တော်တို့ဒီခက်လန်းလန်းမှခုံတန်းတစ်ခုတွင်ထိုင်လိုက်ကြသည်ချမ်းသာသောဖေဖေကကျွန်တော်တို့နှစ်ယောက်ကိုရေခဲကြောင်းတစ်ခုစီပေးသည်ဒါတို့၏အချိန်နေဘလို့လဲကွာအိုကေပဲဟုမိုက်ကပြန်ဖြေပါသည်ကျွန်တော်ကလည်းသဘောတူသည့်အနေဖြင့်ခေါင်းငြိမ်ပြလိုက်သည်ဘာတင်ငန်းစာတွေရနေပြီလဲဟုချမ်းသာသောဖေဖေကမေးပါသည်။မိုက်နဲ့ကျွန်တော်ဒီတယောက်ကိုတယောက်ကြီးကပခုံးပြိုင်တူတွန်းလိုက်ပြီးခေါင်းခါမိကြပါသည်။ဘဝကြီးအကြီးမားဆုံးသောထောင်ချောက်များထဲမှထောင်ချောက်တစ်ခုကိုရှောင်ရှားခြင်း။မင်းတို့စဉ်းစားဖို့အချိန်တန်ပြီကွာ။မင်းတို့ကဘဝရဲ့အကြီးမားဆုံးတင်ငန်းစာတွေကတစ်ခုကိုတင်နေရပြီ။အဲ့ဒီတင်ငန်းစာကိုမင်းတို့ရယူနိုင်မယ်ဆိုရင်ဘဝမှာလွတ်လွတ်လပ်လပ်ပျော်ပျော်ရွှင်ရွှင်နဲ့နေနိုင်ပြီ။အဲ့ဒီတင်ငန်းစာကိုမယူတတ်ရင်တော့မစ်မာတင်လိုဟိုကွင်းမြင်ထဲမှာဘောလုံးကစားနေတဲ့လူတွေလိုဖြစ်သွားမှာပဲသူတို့တွေကငွေကြီးအနေငယ်အတွက်အလုပ်ကိုပင်ပန်းပန်းလုပ်နေရတယ်လीသူတို့တွေဟာအလုပ်ရဲ့လုံခြုံမှုဆိုတဲ့တန်လျက်ကြီးကိုမှီတွယ်နေကြရတယ်သူတို့လိုလူမျိုးတွေကတစ်နှစ်မှာအားလိုက်ရဲ့3ဘက်ရမယ့်အချိန်မျိုးကိုပဲနှစ်စဉ်စောင့်စားနေကြတယ်လုံတဲ့45နှစ်ပြည့်ရင်ပင်စင်ရတော့မှာပဲဆိုပြီးကြည်နဲ့နေကြတယ်မင်းတို့အဲ့ဒီလူဘဝမျိုးစိတ်ဝင်စားတယ်ဆိုရင်တော့မင်းတို့ငါတနာ25စင်လောက်ခတိုးပြီမယ်ဒါပေမဲ့သူတို့ကလူကောင်းတွေပဲအလုပ်ကိုလည်းကြိုးစားကြရလေဖေဖေကသူတို့ကိုနောက်နေရလားဟုကျွန်တော်ကမေးလိုက်ပါသည်ချမ်းသာသောဖေဖေကြီးမျက်နှာတွင်အပြုံးရိပ်တစ်ခုဖြတ်ပြေးသွားသည်မစ်မာတင်ကငါအတွက်အမေတယောက်လိုပါပဲကွယ်ငါကဒီလောက်ကြီးလဲရဲဆက်တတ်တဲ့သူမျိုးမဟုတ်ပါဘူးငါခုနကပြောလိုက်တာစကားအနေနဲ့ရိုင်းရင်ရိုင်းသွားလိမ့်မယ်ဒါပေမဲ့မင်းတို့နေရာကွက်ကွက်ငွေငွေမြင်သာလောင်အကောင်းဆုံးဥပမာပေးလိုက်တာပဲငါအနေနဲ့မင်းတို့ကိုအမြင်တွေကိုကျေပြန့်သွားစေချင်တယ်။ဒါမှမင်းတို့အမြင်ကျေပြီးမြင်သိတဲ့အရာတွေကိုမြင်လာနိုင်မှာပေါ့။အဲဒီမြင်သိတဲ့တစုံတရာကိုလူအများစုကမြင်ခွင့်မရကြဘူး။မမြင်တတ်ကြဘူး။ဘာကြောင့်လဲဆိုတော့သူတို့ရဲ့အမြင်တွေကတိတ်ပြီးကျဉ်းမြောင်းနေလို့လေ။လူအများစုဟာသူတို့ကိုသူတို့ထောင်ချောက်ထဲရောက်နေရဲဆိုတာမသိကြဘူး။ကျွန်တော်နှစ်မိုက်တည်းသူပြောသည့်စကားကိုနားမလည်မိကြပါ။သူအပြောစုကရက်စက်လွန်းသည်။တို့တော်လေသူ့အနေနဲ့ကျွန်တော်တို့ကိုတစ်ခုခုကိုအလွန်အမင်းသိနေစေခြင်းဒီဆိုတာကိုကျွန်တော်တို့ခံစားလို့ရနေသည်ကျွန်တော်တို့နှစ်ယောက်ဒီနဝေတိန်တောင်ဖြစ်နေရင်နဲ့ထိုင်နေကြပါသည်တဏှာကြီးကို25စင်းကမင်းတို့အတွက်အဆင်မပြေဘူးလားကွာမင်းတို့ရဲ့ရင်ခုန်တန်းနေနည်းနည်းလောက်မြန်မသွားဘူးလားဟုချမ်းသာသောဖေဖေကပြုတ်လျက်ပြောပါသည်ကျွန်တော်ကထူးထူးခြားခြားမဖြစ်မိကြောင်းခေါင်းခါပြမိသည်အမှန်တကယ်လဲကျွန်တော်စိတ်ထဲတွင်တဏှာကြီး25စင်းပေးသည့်အတွက်ညီတို့မှဖြစ်မသွားပါတနာ25ဆင့်ဒီကျွန်တော်အတွက်တော့များစွာသောဝင်ငွေဖြစ်လျင်ဖြစ်နေပါမည်။ဒါဆိုရင်မင်းတို့ကိုတနာ20ဒေါ်လာပေးမယ်ကွာ။ချမ်းသာသောဖေဖေကပြုံးဆဆနဲ့ပြောပါသည်။
ယခုအချိန်တိုင်းကျွန်တော်ဤနှလုံးခုန်တန်းညံစာပြူလာပါပြီ။ယူလိုက်ယူလိုက်ဟုလဲကျွန်တော်အုံနောက်ကအော်ဟင်နေသည်။ကျွန်တော်ကြားလိုက်ရသည့်စကားကိုပင်မယုံနိုင်လောက်အောင်ဖြစ်နေပါသည်။တို့ရတွင်ကျွန်တော်ဘာမှပြန်မပြောမိပါ။ဒါဆိုလဲတနာဤနှစ်ထောလာပေးမယ်ကွာ။ကျွန်တော်ဤကိုနှစ်သားရွယ်နှလုံးသားလေးမှာပောက်ကွဲတော့မလိုလိုဖြစ်သွားသည်။ပြီးတော့ထိုစဉ်က1956ခုနှစ်ကာလဖြစ်သည့်အပြင်တနာဤလျင်နှစ်ထောလာနှုံးရနေပါကကျွန်တော်ဒီကဘာပေါ်တွင်အချမ်းသာဆုံးကလေးတယောက်ဖြစ်သွားမိမှသိကြပါသည်ထို့မြများပြားလာသောဝင်ငွေမျိုးရရှိနိုင်လိမ့်မည်ဟုကျွန်တော်တခါမှစိတ်ကူး၍မယင်ခဲ့ဘူးပေကျွန်တော်လက်ခံမည်ဟုပြောချင်နေသည်ထိုစည်းဖြင့်ရလျင်ကျွန်တော်လိုချင်သည်ကျွန်တော်မျက်စိထဲမှာစပိန်အသစ်တစ်စီဘေ့စ်ဘောလက်အိတ်အသစ်တို့ကိုမြင်အောင်နေသည်ငွေကြိုင်နေသောကျွန်တော်ကိုတငယ်ချင်းတွေကတလီတစားကြည့်ကြမှာကိုလည်းမြင်အောင်ကြည့်နေမိသည်ထိုထက်ပိုပြီးဝမ်းသာစရာကောင်းသည်ကဂျင်မီနှင့်သူ၏အပေါင်းပါများသည်ကျွန်တော်ကိုငမွဲဟုခေါ်နိုင်မှာမဟုတ်တော့ဘူးဆိုသည့်အဖြစ်ပင်တို့ရတွင်ကျွန်တော်သည်ဘာမှပြန်မဖြစ်ဖြစ်ပဲဗဇက်ကိုပိတ်ထားနေမိသည်ကျွန်တော်အုံနောက်သည်လည်းပောက်ကွဲလူမတက်ဖြစ်နေလောက်ပြီတို့ရတွင်ကျွန်တော်အရင်ကန်စိတ်ထဲမှာတော့တနာရီ2ဒေါ်လာကိုလိုချင်နေသည်ကင်ထားသောရေခဲကြောင့်သည်အရေးပြောလာပြီးကျွန်တော်လက်ပေါ်သူစည်းကြလာပါသည်ကြည်လိုက်တော့ကျွန်တော်လက်ထဲမှာဒုတ်ချောင်းကလေးသာကျန်ပါတော့သည်ညီကြီးပေါ်မှာတော့အေးပြော်နေသည့်ချောကလက်ရည်များကိုပရွက်စိတ်များကဝိုင်းအောင်စားတောင်းနေကြပါသည်ချမ်းသာသောဖေဖေသည်သူ့ကိုကြည့်နေသည့်ကျွန်တော်တို့နှစ်ယောက်ကိုပြန်ကြည့်နေပါသည်ကျွန်တော်တို့ဤခေါင်းထဲမှာဟာလာဟင်းလင်းဖြစ်နေပြီးမျက်လုံးအောင်သည်လည်းပြူးကျယ်နေပါသည်သူကျွန်တော်တို့ဤစိတ်ကိုတမင်ဆန်းသတ်နေခြင်းဖြစ်သည်ကျွန်တော်တို့လက်ခံနိုင်မည့်ခံစားမှုစိတ်လှုပ်ရှားမှုကိုလည်းသူသိရှိနေသည်လူသားတိုင်းတွင်လိုအပ်ချက်များအားနည်းချက်များရှိနေပြီးထိုအားနည်းချက်များအတွက်ငွေကြေး၏အတုံးချခံပစ္စည်းတွေဖြစ်နိုင်သည်ဆိုတာကိုလည်းသူသိနေသည်။တို့ရတွင်လူသားတိုင်း၌ငွေဖြင့်ပေးဝယ်ရေးမရသောကြမ်းကြမ်းခံမှုစွမ်းရည်များရှိနေသည်ဆိုသည့်အချက်ကိုလည်းသူကောင်းကောင်းကြီးသိထားပါသည်။ဘသူကအားသာတယ်လဲဆိုသည့်တစ်ချက်ပင်မေးစရာရှိသည်။သူသည်သူ့ဘဝတစ်လျှောက်တွင်လူထောင်ပေါင်းများစွာကိုဆန်းသတ်ခဲ့မှုပါသည်။အလို့အတွက်လူတွေစစ်စစ်မေးမြန်းသည့်အခါတိုင်းလည်းလူတွေဤစိတ်ကိုစူးစမ်းခဲ့ရပါသည်။ဒါဆိုရင်တနားဤ5ဒေါ်လာပေးမယ်ကွာ။ရုပ်တရက်ကျွန်တော်ဤရင်တွင်မှငြိမ့်သက်သွားသည်တစုံတရာပြောင်းလဲမှုဖြစ်သွားသည်သူကန်လန်းသည့်ငွေကြေးမှာအလွန်ပင်များပြားလာပါသည်ငင်းဆန်စရာအကြောင်းလုံးဝမရှိလောက်အောင်ငွေကြေးပင်ဖြစ်သည်1956ခုနှစ်ကာလကလူကြီးများသည့်ပင်တနာဤလျင်5ဒေါ်လာထက်ပိုပြီးရခဲ့သူမရှိပေကျွန်တော်ဤစိတ်လှုပ်ရှားမှုများပျောက်ကွယ်သွားပြီးငြိမ်းချမ်းမှုကအစားထိုးဝင်ရောက်လာသည်ကျွန်တော်သည်ဘယ်ဘက်သို့ဖြင်းညင်းသာဆောင်းခဲ့ပြီးမိုက်ကိုကြည့်လိုက်သည်သူကလည်းကျွန်တော်ကိုကြည့်နေသည်အားနည်းချက်တွေရှိပြီးလူအပ်ချက်တွေရှိနေသည့်ကျွန်တော်ဝိညာဉ်အစိပိုင်းကငြိမ့်သက်နေပါသည်ကျွန်တော်ဤတစိတ်တစိတ်သားကလည်းဈေးနှုန်းနဲ့ပတ်သက်ပြီးငြိမ့်သက်နေပါသည်ကျွန်တော်အုံနောက်ထဲနှင့်ဝိညာဉ်တွေသို့ဝင်ရောက်လာသည့်ငွေကြေးနှင့်ပတ်သက်ပြီးကျွန်တော်တည်ငြိမ့်နေသည်တေချာမှုရှိနေသည်မိုက်လည်းကျွန်တော်ခံစားသလိုပင်ခံစားနေရသည်ဆိုသည်ကိုယိမ့်မိနေသည်ကောင်းနေကွာလူအများစုမှာတန်ဖိုးတွေရှိနေကြတယ်ဘာကြောင့်လဲဆိုတော့သူတို့ရဲ့အကြောက်တရားနဲ့လောဘကြီးမှုဟာသူတို့ရဲ့စိတ်လှုပ်ရှားမှုဖြစ်နေတဲ့အတွက်သူတို့မှာဇင်းနှုံတွေရှိနေတာပါလူအများစုမှာတန်ဖိုးသေးသေးရှိကြတယ်ဘာကြောင့်လဲဆိုတော့လူသားရဲ့ခံစားမှုတွေမှာအကြောက်တရားနဲ့လောဘတရားတွေလှမ်းမိုးနေတာကြောင့်သူတို့မှာတန်ဖိုးတစ်ခုရှိနေကြတာပဲပထမဦးဆုံးအချက်ကငွေမရှိမှကိုကြောက်တဲ့အကြောက်တရားကလူတွေကိုအလုကျိုးစားအောင်စိတ်ဆော်တယ်ပြီးတော့လာဆောင်ငွေထုတ်တာနဲ့တပြိုင်နဲ့ရတဲ့ငွေနဲ့ဘလို့ပစ္စည်းမျိုးတွေဝယ်နိုင်မလဲဆိုတာစဉ်းစားတယ်ဒီတော့လူချင်းတက်မတဲ့လောဘဆိုတာပါလာပြီဒီတော့လူများစုဟာအဲ့ဒီဘောင်ထဲမှာပဲကျင်းလည်နေကြတယ်။ဘာဘောင်ကိုပြောတာလဲဟုကျွန်တော်ကမေးလိုက်ပါသည်။ငါပြောတဲ့ဘောင်ဆိုတာကသူတို့အိပ်ရထားတယ်၊အလုပ်သွားတယ်၊လာသာထုတ်တယ်၊ပေးစရာရှိတာပေးတယ်။အိပ်ရထားတယ်၊အလုပ်သွားတယ်၊လာသာထုတ်တယ်၊ပေးစရာရှိတာတွေပေးတယ်ဆိုတဲ့ဘောင်ပေါ့ကွာ။ဒီတော့သူတို့ရဲ့ဘဝဟာအကြောက်တရားနဲ့လောဘတရားဆိုတဲ့စိတ်ခံစားမှုနှစ်မျိုးတည်းနဲ့ပဲထာဝရနေသွားတာပေါ့။သူတို့တွေကဝင်ငွေတွေပို့ပြီးရလာတဲ့အခါတုံးဆွဲတဲ့ငွေပမာဏလည်းပိုများလာတယ်။ငါဆိုလိုချင်တဲ့အထိပ္ပယ်ကတော့ဒါပဲ။တခြားနီလန်ကိုမရှိဘူးလားဟုမိုက်ကမေးပါသည်။ရှိတာပေါ့ကွာ။အဲ့ဒီနီလန်ကိုတည်တဲ့လူကတော့အင်မတန်နဲတယ်ဟုချမ်းသာသောဖေဖေကဖြင်းညင်းစွာဖြေပါသည်။အဲ့ဒီနီလန်ကဘလို့နီလန်လဲဟင်ဟုမိုက်ကထပ်မေးပြန်ပါသည်။အဲ့ဒီနီလန်ကတော့မင်းတို့နှစ်ယောက်ငါနဲ့အတူအလုပ်အတူလုပ်ပြီးလည်လာစေခြင်းနဲ့နီလန်ပေါ့ကွာ။ဒါကြောင့်မို့လို့မင်းတို့ကငါကတပြားမှမပေးပဲလှုပ်ခိုင်းတာပေါ့။နင်းနေပပလောက်တီးခွင့်မရဘူးလားဖေဖေ။ကျွန်တော်တို့အလုပ်တွေလုပ်နေရတာလေပင်မန်းလာပြီ။လောက်ခတပြားမှမရတော့ပို့ပြီးပင်မန်းတယ်လို့ပဲဟုမိုက်ကဆိုသည်။
အေးပထမဆုံးအဆင့်ကတော့အမှန်ကိုပြောခြင်းပဲကွယ်ဟုချမ်းသာတော်ဖေဖေကဆိုပါသည်ကျွန်တော်တို့တခါမှမလိန်ခဲ့ဘူးနော်ဟုကျွန်တော်ကပြောလိုက်ပါသည်မင်းတို့လိန်နေတယ်လို့ငါကပြောနေတာမဟုတ်ပါဘူးကွာအမှန်တရားကိုပြောဖို့ပဲငါကပြောနေတာပါဟုချမ်းသာတော်ဖေဖေကဆိုသည်ဘာအမှန်တရားကိုပြောရမှာလဲဟုကျွန်တော်ကပြန်မေးလိုက်ပါသည်မင်းတို့ဘယ်လိုတွေခံစားနေရတယ်လဲကိုခံစားနေရတာတွေကိုသူများတွေစီတွားပြီးပြောပြနေစရာမလိုဘူးကိုကိုကိုပြောပြရုံပဲဟုချမ်းသာတော်ဖေဖေကဆိုပါသည်ဖေဖေဆိုလိုတာကဖေဖေအတွက်အလုပ်တွေလုပ်ပေးနေတဲ့လူမျိုးတွေကိုဆိုလိုတာလားဥပမာမစ်မာတင်လိုလူမျိုးတွေပေါ့သူတို့ကဖေဖေပြောတယ်လို့မလုပ်ကြဘူးလားဟုကျွန်တော်ကမေးလိုက်ပါသည်သူတို့တွေကငါပြောတယ်လို့လုပ်ကြမယ်မထင်ဘူးကွာသူတို့တွေရဲ့ခေါင်းထဲမှာရှိနေတာတွေကပတ်စံမရမှာကိုကြောက်နေတဲ့ကြောက်စိတ်ပဲရှိတာငါပြောတာကိုလုပ်ရမယ်အစားစဉ်းစားကြည့်ရမယ်အစားသူတို့ကအကြောက်တရားကိုပဲထိတ်တိုက်ရင်ဆိုင်နေကြတယ်။သူတို့ဟာအုံနောက်ကိုဦးစားပေးပြီးမလုပ်ပဲခံစားမှုကိုဦးစားပေးပြီးလုပ်နေကြတဲ့လူမျိုးတွေဟုဆိုကသူကကျွန်တော်တို့နှစ်ယောက်ဤခေါင်းတွေကိုပုတ်ပြီးဒီတော့သူတို့တွေကပတ်စံနေနေပဲရကြတယ်။သူတို့လက်ထဲမှာပတ်စံရှိနေပြီဆိုရင်လဲကြော်ရတာနဲ့လူချင်းတက်မဲ့စိတ်တွေဖြစ်လာရတာနဲ့လောဘတရားကသူတို့ကိုဖုံးလွှမ်းသွားပြန်ရော။ဒီတော့သူတို့ကဘာလုပ်တယ်လဲဆိုတော့စဉ်းစားရမယ့်အစားလောဘတရားကိုတုံ့ပြန်ကြပြန်တယ်ဟုဆိုပါသည်။ဒီတော့စဉ်းစားရမယ့်နေရာမှာစိတ်လှရှားမှုကိုအစားထိုးလိုက်ကြတာပေါ့ဟုမိုက်ကဆိုပါသည်အမှန်ပဲပေါ့ကွယ်သူတို့ခံစားနေရတာတွေကိုအမှန်တိုင်းပြောရမယ့်အစားသူတို့ရဲ့ခံစားမှုကိုပြန်ပြီးတုံ့ပြန်နေရတာကြောင့်သူတို့မှာစဉ်းစားဖို့အချိန်ဆိုတာမရှိတော့ဘူးဖြစ်သွားတယ်သူတို့ဟာအကြောက်တရားကိုပဲခံစားနေကြရတယ်ဒီတော့သူတို့အလုံးလုံးကြရတယ်အလုံးလုံးလို့ရတဲ့ငွေကြီးကသူတို့ရဲ့အကြောက်တရားကိုပြေပြောက်နိုင်မယ်ထင်ကြပေမဲ့တကယ်တမ်းမှာတော့ဖြည့်ဖြောက်လို့မရဘူးဒီတော့သူတို့ရင်ထဲမှာရှိနေတဲ့အကြောက်တရားတွေကသူတို့ကိုခြောက်လန့်နေတာပေါ့ဒီတော့လေသူတို့အလုပ်ကိုလုပ်ကြရပြန်ရောရှားတဲ့ငွေကြီးကသူတို့ရဲ့အကြောက်တရားကိုပယ်ဖျက်နိုင်မယ်လို့ထင်ကြပြန်တယ်တကယ်တော့လည်းမပယ်ဖျက်နိုင်ပြန်ဘူးဒါကြောင့်မို့အကြောက်တရားကသူတို့ကိုအလုပ်လုပ်ဝင်ငွေတွေရငွေရရင်အကြောက်တရားတွေပြပြောက်သွားနိုင်လိမ့်မယ်လို့မျှော်လင့်စားတဲ့ဇက်ဝိုင်းကြီးထဲမှာထောင်ချောက်ချထားလိုက်တယ်ဒါပေမဲ့သူတို့နေ့စဉ်အိပ်ယာကထားတဲ့အခါတိုင်းသူတို့ရဲ့အကြောက်တရားတွေကလည်းသူတို့နဲ့အတူထလိုက်လာတယ်။လူတန်းပေါင်းများစွာဟာအကြောက်တရားနဲ့ခြောက်လန့်မှုကြောင့်ညာကြီးတကောင်မှာအိယာကနေနိုးလာကြရတယ်။အိမ်မပြောနိုင်ဖြစ်ကြရတယ်။ခေါင်းကိုက်စီတယ်။စိုးရိမ်ဒုက္ခတွေကိုဖြစ်ပေါ်စေတယ်။ဒါကြောင့်မို့သူတို့ဟာအိယာကထအလုတ်ကိုသွားသူတို့ရဲ့ဝင်ငွေတွေကသူတို့ရဲ့အကြောက်တရားတွေကိုဖြည့်ဖြောက်နိုင်လိမ့်မယ်လို့မျှော်လင့်နေရင်းနဲ့ပဲတန်တရားလဲနေကြတယ်။သူတို့ဘဝဟာငွေကြီးနဲ့မောင်းနှင်ခြင်းကိုခံနေကြရတယ်။အဲ့ဒီအမှန်တရားကိုသူတို့ကထုတ်ဖို့မပြောရကြဘူး။ငွေကြီးကပဲသူတို့ရဲ့စိတ်ခံစားမှုတွေကိုထိန်းချုပ်နေတယ်။သူတို့ရဲ့ဝိညာဉ်တွေကိုစေစားနေတယ်။ချမ်းသာတော့ဖေဖေဒီငြိမ်သက်စွာထိုင်နေရင်သူ့စကားတွေကိုတလုံးချင်းပြောပြပါသည်။မိုင်းနဲ့ကျွန်တော်ဒီသူပြောသမျှစကားတွေကိုတလုံးမကြံနားထောင်နေမိတော့လေ။သူ့စကားများကြီးဆိုလို့ရင်အတိတ်ပဲကိုရေရေရာရာနားလည်ခြင်းမရှိကြပါ။လူကြီးတွေအလုပ်ကိုဘာကြောင့်ခြေကုန်တုပ်ပြီးသွားနေရတာလဲဆိုသည့်အကြောင်းမကြာခဏစဉ်းစားနေမိသည်ကိုလည်းကျွန်တော်သိသည်သူတို့ထို့သို့ပြေးလွှားလုံခြုံနေကြရသည်မှာအပြုတ်သဘောကြောင့်မဖြစ်နိုင်ပေသူတို့ပုံစံကိုကြည့်နေရသည်မှာလည်းပျော်ရွှင်နေသည့်အရေးအယောင်လုံးဝမတွေ့ရပေသူတို့ခြေကုန်တုပ်ပြီးအလုပ်ကိုသွားနေရသည်မှာအကြောင်းတစ်ခုခုတော့ရှိနေပါလိမ့်မည်ကျွန်တော်တို့နှစ်ယောက်သူပြောသည့်စကားများအားလေးလေးနက်နက်စိတ်ဝင်စားနေသည်ကိုနားလည်သွားသောအခါချမ်းသာသောဖေဖေကငါကတော့မင်းတို့နှစ်ယောက်အဲ့ဒီထောင်ချောက်ကြီးကိုရှောင်ရှားစေခြင်းနဲ့ငါမင်းတို့ကိုပညာသင်ပေးချင်တာကလည်းအဲ့ဒီအချက်ကြောင့်ပဲချမ်းသာစေခြင်းယုံတက်တဲ့ကြောင့်မဟုတ်ဘူး။ဘာဖြစ်လို့လဲဆိုတော့ချမ်းသာကြွယ်ဝမှုဟာငါခုနကပြောတဲ့ပြဿနာတွေကိုဖြေရှင်းမပေးနိုင်ဘူး။မဖြေရှင်းပေးနိုင်ဘူးဟုတ်လားဟုကျွန်တော်ကအံ့ဩစွာမိလိုက်မိပါသည်။မဖြေရှင်းပေးနိုင်ဘူး။နောက်ထပ်စိတ်ကံစားမှုတစ်ခုဖြစ်တဲ့လူချင်းတက်မှတ်မှုအကြောင်းမင်းတို့ကိုငါဆုံးအောင်ပြောပြရအောင်မယ်။အဲ့ဒီလူချင်းတက်မှတ်မှုကိုတချို့ကလောဘကြီးရဲ့လူတက်မှတ်ကြတယ်။ဒါပေမဲ့ငါပြောချင်တာကလူချင်းတက်မှတ်မှုတစ်ခုတည်းပါ။ကောင်းတာတစ်ခုခုကိုလူချင်းတက်မှတ်တယ်ဆိုတာကတကယ်သဘာဝတရားပဲ။ပူပြီးလာပါတာ။ပူပြီးစိတ်လှုပ်ရှားစရာကောင်းတာတွေကိုတက်မှတ်တာကသဘာဝပဲလေ။ဒါကြောင့်မို့လူတွေဟာသူတို့ရဲ့လူချင်းတက်မှတ်မှုတွေကိုဖြည့်ဆည်းပေးနိုင်မယ်။ငွေကြေးရဖို့အတွက်အလုပ်တွေလုပ်နေကြတာပေါ့။သူတို့ဟာသူတို့ဝေနိုင်မယ်လို့ထင်ထားတဲ့ပျော်ရွှင်မှုကိုစဉ်းစားနေမိရာကြောင့်ငွေကြေးကိုလူချင်းတက်မှတ်ကြတာပဲ။ဒါပေမဲ့ငွေကြေးကြောင့်ရတဲ့ပျော်ရွှင်မှုကရေရှည်မခံဘူး။နောက်ထပ်ပြောစရာတွေအတွက်နောက်ထပ်ငွေကြီးတွေလိုအပ်နေတာပဲပို့ပြီးတတရနေခြင်းရင်ပို့ပြီးတက်တောင်းတက်တာနေခြင်းရင်ပို့ပြီးလုံလုံခြုံခြုံနေခြင်းရင်ငွေကလိုပြီးရင်လိုရင်ဖြစ်နေမှာပဲဒီတော့သူတို့အလုပ်ကိုပို့ပြီးလုပ်ကြရတာပေါ့
ငွေကြီးကအကြောက်တရားနဲ့လိုချင်တက်မမှုကြောင့်ကြံရမရဖြစ်နေတဲ့သူတို့ရဲ့ဝိညာဉ်တွေကိုပြေလည်အောင်ဖြည့်ရှင်းပေးနိုင်မယ်လို့သူတို့ကထင်နေကြတယ်။မျှော်လင့်နေကြတယ်လေ။ဒါပေမဲ့ငွေကြီးကသူတို့ရဲ့ပြဿနာတွေကိုမဖြည့်ရှင်းပေးနိုင်ဘူး။ချမ်းသာတဲ့လူတွေတော့မဖြည့်ရှင်းပေးနိုင်ဘူးလားဟုမိုက်ကမေးသည်။ချမ်းသာတဲ့လူတွေလည်းပါတာပေါ့ကွာ။အမှန်မှာတော့လူချမ်းသာအများစုချမ်းသာလာရတာဟာလိုချင်တက်မမှုကြောင့်တည်းမဟုတ်ဘူး။အကြောက်တရားလည်းပါတယ်။လူချမ်းသာတွေကငွေကြီးဟာငွေမရှိမှစင်းရဲမှကြောက်တဲ့စိတ်ကိုပယ်ဖျက်နိုင်မယ်လို့ထင်ကြတယ်။ဒီတော့သူတို့ဟာအကြောက်တရားကိုရှောင်ရှားဖို့ငွေကိုအလုံးလိုက်အရင်လိုက်ရှာဖွေကြရင်းနဲ့သူတို့ရဲ့ကြောက်စိတ်တွေဟာပူပြီးဆိုးရွားလာကြတယ်။သူတို့တွေမှာငွေကြီးပိုင်ဆိုင်မှုတွေရှိလာတော့လေရှိတဲ့ငွေတွေကိုယော်ပါတော့မှကြောက်လာကြပြန်တယ်။နောက်မှတငယ်ချင်းတစ်ယောက်ရှိတယ်။သူကငွေတွေအများကြီးချမ်းသာပေမဲ့အလုပ်ကိုကြိုးစားပန်းစားလုပ်နေတော့မယ်။ငါအသည့်တွေထဲမှာလည်းတန်းချီပြီးချမ်းသာနေတဲ့သူတွေဟာစင်းရဲတဲ့အချိန်ကားထက်ချမ်းသာချိန်မှာငွေမရှိတော့မှပိုကြောက်ကြတဲ့သူတွေအများကြီးပဲသူတို့လိုလူမျိုးတွေကငွေတပြားမှမရှိတော့မဲ့အဖြစ်မျိုးကိုပိုပြီးကြောက်ကြတယ်လေအဲ့ဒီအကြောက်တရားကပဲသူတို့ကိုပိုပြီးချမ်းသာကြော်ဝလာအောင်စေခိုင်းနေတော့သူတို့ရဲ့အကြောက်တရားတွေဟာငွေရှိလေပိုပြီးဆိုးလာလေလေဖြစ်လာတာပေါ့အမှန်မှာတော့သူတို့ဟာချမ်းသာရိုးမှန်ပေမဲ့သူတို့ရဲ့ဝိညာဉ်မှာတော့လိုအပ်ချက်တွေအားနည်းချက်တွေအများကြီးရှိနေတယ်သူတို့ရဲ့စိတ်ထဲမှာလည်းမခံမရက်နိုင်အောင်အော်ဟစ်နေကြတယ်သူတို့တွေကသူတို့ပိုင်ဆိုင်တဲ့အဖိုးတန်အင်ကြီးတွေကိုဆုံးရှုံးရမှာတိတ်ကြောက်ကြတယ်။ငွေကြီးကသူတို့ကိုဖြည့်ဆွမ်းပေးထားတဲ့မြင့်မားတဲ့လူနေမှုဘဝ၊ဇိမ်ခံကားတွေကိုဆုံးရှုံးရမှာတိတ်ကြောက်ကြတယ်။သူတို့ရဲ့မိတ်ဆွေတွေကသူတို့ကိုစီးစိမ်ပြုတ်လိမ့်မယ်လို့ပြောလာမဲ့စကားမျိုးတွေကိုတော့သူတို့ကြောက်တတ်ကြတယ်။သူတို့ရဲ့ပုံစံတွေကအပြင်းမန်းမှစီးစိမ်ချမ်းသာတွေပြည့်နေနေပေမဲ့သူတို့ရဲ့စိတ်ထဲမှာတော့စိတ်ညစ်မှုတွေ၊စိတ်ထက်ကြွဆွမှုတွေပြည့်နေနေတယ်။ဒီတော့ဆင်းရဲတဲ့သူတွေကပူပြီးပျော်ရတာပေါ့ဟုကျွန်တော်ကမေးလိုက်သည်။အဲ့ဒီလိုလည်းမဟုတ်ပါဘူးကွာ။ငွေကြီးကိုရှောင်ရှားခြင်းဟာစိတ်တဘာဝအရာငွေကြီးကိုဖက်တွေထားခြင်းပဲကွယ်။ကျွန်တော်ကတော့ငွေရေးကြေးရေးကိုစိတ်ဝင်စားပါဘူးလို့ပြောတတ်ကြတဲ့လူမျိုးတွေကိုငါအများကြီးတွေ့ဘူးတယ်။ဒါပေမဲ့သူတို့တွေဟာတစ်နေ့၈နာရီလောက်ရတဲ့အလုပ်ကိုဆက်ပြီးလုပ်နေကြမှာပဲ။ဒီအချက်ကညင်းလို့မရတဲ့အချက်ပဲ။သူတို့ကငွေကြီးကိုအမှန်တကယ်စိတ်မဝင်စားဘူးဆိုရင်ဘာဖြစ်လို့အလုပ်တွေလုပ်နေကြမှာလဲ။အဲ့ဒီလိုလူတွေရဲ့တွေးခေါ်မှုကငွေကြီးကိုမမက်မမောလိုချင်တဲ့သူတွေထက်ပိုပြီးဆိုးတယ်။ကျွန်တော်ဒီချမ်းသာတော့ဖေဖေပြောသည့်စကားများကိုထိုင်ပြီးနားထောင်နေရင်ကျွန်တော်စိတ်ဒီဖေဖေကငွေကြီးကြီးကိုစိတ်မဝင်စားဘူးကွာဟုအခါမလက်ပြောနေသည့်ကျွန်တော်ဖေဖေအရင်ကြီးစကားများစီသို့ပြန်လည်ရောက်ရှိသွားသည်။ကျွန်တော်ဖေဖေသည်ထိုစကားမျိုးကိုမကြမကြပြောနေတတ်သည်။ငါအလုပ်ကိုချစ်လို့သာအလုပ်ကိုလုပ်နေရတာဆိုသည့်သူ့ကိုယ်သူကာကွယ်သည့်စကားကိုလည်းမကြမကြပြောတတ်သည်။ဒီလိုဆိုရင်ကျွန်တော်တို့ကဘာလုပ်ရမှာလဲငွေကြီးအတွက်အလုံးမလုံးပဲအကြောက်တရားနဲ့လောဘတွေပြည့်ပြောက်သွားအောင်ကျွန်တော်တို့ဘာလုပ်ရမလဲဟုကျွန်တော်မေးလိုက်မိသည်အဲ့ဒီလိုလည်းမဟုတ်ဘူးရှင်းပြနေရင်အချိန်တွေကုန်သွားမယ်ငါတို့လူသားတွေကိုစိတ်လှုပ်ရှားမှုတွေနဲ့ပဲဖွဲ့စည်းထားတာကွယ်စိတ်လှုပ်ရှားမှုတွေကပဲငါတို့ကိုပကတိဖြစ်အောင်လှုပ်ထားတာစိတ်လှုပ်ရှားမှုဆိုတဲ့စကားလုံးကလှုပ်ရှားနေတဲ့စွမ်းရည်ကိုပြောတာဒီတော့မင်းရဲ့စိတ်လှုပ်ရှားမှုတွေနဲ့ပတ်သက်ပြီးဘယ်တော့မှမလိမ့်နဲ့မင်းရဲ့စိတ်နဲ့စိတ်လှုပ်ရှားမှုတွေကိုလျော်ညွှန်တွေဖြစ်အောင်ထားပါမင်းတို့ကမင်းတို့ဘယ်တော့မှမဆန့်ကျင်နဲ့ငါပြောတာတွေနဲ့ပတ်သက်ပြီးမင်းတို့တိတ်ပြီးစိတ်ပူမနေကြနဲ့ဟုတ်နောက်ပိုင်းမှမင်းတို့နားလေသဘောပေါက်သွားလိမ့်မယ်အခုတော့ဘေးကလိလာတဲ့သူတွေလိုပဲမင်းတို့ကမင်းတို့သဘောထားကြမင်းတို့ရဲ့စိတ်လှုပ်ရှားမှုတွေကိုတုံ့ပြန်တဲ့သူတွေလိုမယူဆကြနဲ့မင်းတို့ရဲ့ကိုယ်ပိုင်တွေးခေါ်မှုရအောင်ပဲလိလာတင်ယူကြအောင်ဟုချမ်းသာတော်ဖေဖေကဆိုသည်ပြီးမှအောက်ပါအတိုင်းဆက်ပြောသည်ငါမင်းတို့ကိုငွေကြီးနဲ့ပတ်သက်ပြီးဆရာတဆူအဆင့်ရအောင်ငါတင် जा ပေးခြင်း ਨੇ အဲ့ဒီအတွက်လဲကြောက်เสียရမလို့ဒါပေမဲ့ငါပေးမဲ့ပညာတွေကိုမင်းတို့အကြောင်းမှာတင်ရမှာမဟုတ်ဘူးမင်းတို့ကငါစီကမတင်ဘူးဆိုရင်မင်းတို့လည်းငွေကြီးရဲ့ကြီးကျွန်းတွေဖြစ်သွားကြမှာပဲမင်းတို့လည်းသိမှာပါငါတို့အားလုံးကအလုပ်သမားတွေကြီးပဲအလုပ်လုပ်ရတဲ့အဆင့်အတန်းသာအနိုင်မြင့်မတူကြတာငါအနေနဲ့မင်းတို့ကိုအဲ့ဒီထောင်ချောက်ကိုရှောင်ရှားနိုင်မယ်အခွင့်အလမ်းတစ်ခုရှိနေစေခြင်း ਨੇ အဲ့ဒီထောင်ချောက်ကအကြောက်တရားနဲ့လိုချင်တက်မတ်မှုနှစ်ခုကြောင့်ဖြစ်လာတဲ့စိတ်လှုပ်ရှားမှုထောင်ချောက်ပဲမင်းတို့ဟာအဲ့ဒီစိတ်လှုပ်ရှားမှုနှစ်ခုကိုစိတ်ကြိုက်အသုံးချရမယ်မင်းတို့စိတ်မပါပဲအသုံးမချစေခြင်းဒါကိုပဲမင်းတို့တည်အောင်ငါတင်ပေးခြင်းတာမင်းတို့ငွေပုံလိုက်ကြီးရဖို့တက်တက်တော့ငါတင်မပေးခြင်းဘူးစိတ်လဲမဝင်စားဘူးငွေတွေပုံလိုက်ရရုံနဲ့လိုချင်တက်မတ်မှုနဲ့အကြောက်တရားကိုမင်းတို့အောင်းနိုင်မှာမဟုတ်ဘူးမင်းတို့အနေနဲ့အကြောက်တရားနဲ့လိုချင်တက်မတ်မှုကိုနိုင်အောင်မကင်တွင်နိုင်မှတော့ချမ်းသာရင်ချမ်းသာလိမ့်မယ်။ဒါပေမဲ့မင်းတို့ဟာငွေအများကြီးချမ်းသာတဲ့ကျွန်ကြီးသာဖြစ်မှာပဲ။ဒါဆိုရင်ကျွန်တော်တို့အဲ့ဒီထောင်ချောက်ကိုဘယ်လိုရှောင်ရှားလို့ရနိုင်မလဲဟုကျွန်တော်ကမေးလိုက်သည်။
စင်းရဲတာငွေကြီးရရုံးကန်ရတာတွေဖြစ်ပေါ်စေတဲ့အဓိကအကြောင်းရင်းကတော့အကြောက်တရားနဲ့စင်ကြင်တုံတရားကင်းမဲ့မှုတွေကြောင့်ပဲကွယ်စီးပွားရေးအခြေအနေကြောင့်မဟုတ်ဘူးနိုင်ငံရေးအခြေအနေကြောင့်မဟုတ်ဘူးချမ်းသာကြွယ်ဝမှုကြောင့်မဟုတ်ဘူးလူတွေကိုထောင်ချောက်ထဲကနေရုံးထွက်လို့မရအောင်လှုပ်ထားတဲ့အရာကတော့မိမိကိုမိမိနာကြီးအောင်လုပ်တဲ့အကြောက်တရားနဲ့စင်ကြင်တုံတရားကင်းမဲ့မှုတွေကြောင့်ပဲဒီတော့မင်းတို့လေတွေကြောင်းကိုသွားဘွဲ့လေးတွေယူပြီးရင်တော့အဲ့ဒီထောင်ချောက်ကိုဘယ်လိုရှောင်ရှားရမလဲဆိုတာငါသင်ပေးမယ်ကျွန်တော်စိတ်ထဲတွင်ဗဟေဒီအပိုင်းစာများတစားစီပေါ်လာပါသည်ကျွန်တော်ဤပညာတက်လွန်သောဖေဖေသည်ပညာအရာတွင်မြင့်မားလာသလိုလုပ်ငန်းအရာတွင်လည်းကြီးမြင့်လာပါသည်တို့ရာတွင်ငွေကြီးကိုမြည်တို့ကင်တွယ်ရမည်ဆိုတာအကြောက်တရားကိုမြည်တို့ဖြည့်ရှင်ရမည်ဆိုတာသူတို့ကြောင့်တွင်မတင်ကြခဲ့ရပါဘူးကျွန်တော်အနေနဲ့မတူညီသောအကြောင်းအရာတွေရှိနေသည်ဖခင်နှစ်ယောက်ထံမှခြားနားသောအရေးကြီးသောသင်ခန်းစာများကိုလေးလာတင်ယူခွင့်ရရှိနိုင်ပြီဆိုတာကွက်ကွက်ကွင်ကွင်မြင်လာပါသည်ငွေကြီးကိုလိုချင်တက်မှတ်တာကကျွန်တော်တို့ရဲ့တွေးခေါ်မှုကိုထိခိုက်စေသလားယင်ဟုမိုက်ကမေးပါသည်ငါမင်းတို့ကိုလောက်ခငွေတွေတိုးပေးမယ်လို့ပြောခဲ့တော့ကမင်းတို့ဘယ်လိုခံစားရသလဲမင်းတို့ရဲ့နှလုံးခုန်တန်းတွေမြန်ဆန်လာတယ်ဆိုတာသတိထားမိရဲ့လားကျွန်တော်တို့နှစ်ယောက်ခေါင်းကိုပြိုင်တူနှိပ်လိုက်ကြပါသည်မင်းတို့အနေနဲ့စိတ်လှုပ်ရှားမှုကိုဦးစားပေးလိုက်တဲ့အခါမျိုးမှာမင်းတို့ရဲ့တုံ့ပြန်မှုနဲ့တွေးခေါ်မှုတွေဟာနှောင့်နှေးသွားတယ်ဒီအချက်ကအလွန်ကိုအရေးကြီးတဲ့အချက်ပဲငါတို့လူသားတွေမှာတော့အကြောက်တရားနဲ့လောဘတရားဆိုတာအမြဲရှိနေမှာပဲအခုချိန်ကစပြီးမင်းတို့အတွက်အရေးကြီးဆုံးအချက်ကအဲ့ဒီစိတ်လှုပ်ရှားမှုတွေကိုမင်းတို့ကောင်းချိုးအတွက်စွဲယူအသုံးချပြီးစိတ်လှုပ်ရှားမှုကမင်းတို့ရဲ့တွေးခေါ်မှုတွေကိုထိန်းချုပ်မသွားစေဖို့ပဲလူအများစုကလောဘတရားနဲ့အကြောက်တရားတွေကိုသူတို့ရဲ့အကျိုးမရှိတဲ့နေရာတွေမှာသုံးစွဲနေကြတယ်အဲ့ဒီလူသားဖြစ်လာရင်တော့မင်းတို့ကိုမိုင်းမဲခြင်းကအနိုင်ယူပြီးလို့သာမှတ်လိုက်ပြီတော့လူအများစုကလာသာရရှိရေလာသာတို့ရေအလုံးမပြုတ်ရေတို့တို့ကဒီဇိုင်းမမှန်ကြိုးစားနေကြတယ်အဲ့ဒီလိုကြိုးစားနေကြတာကလည်းသူတို့ရဲ့အကြောက်တရားနဲ့လောဘတရားကဖြစ်စည်းတဲ့စိတ်လှုပ်ရှားမှုကြောင့်ပဲအဲ့ဒီစိတ်လှုပ်ရှားမှုတွေကသူတို့ကိုဘယ်နေရာအထိခေါ်ဆောင်သွားသလဲဆိုတာအမှန်တကယ်စမ်းစစ်မှုမရှိကြဘူးအဖြစ်ကိုဥပမာပေးရရင်လှဲတဲ့စည်းကိုစွဲနေတဲ့မြီးတစ်ကောင်လိုပဲပိုင်ရှင်ဖြစ်သူကမြီးရဲ့ဗဇန်နာကက်ကက်ပြီးမௌလာဥဏီလေးချိတ်ပြီးမြီးကိုမောင်းနေတယ်လို့မျိုးပေါ့ကွာမြီးပိုင်ရှင်ကသူသွားမဲ့နေရာကိုတိနေပေမဲ့မြီးကတော့မௌလာဥဏီကိုဟမ်းမိဖို့ကြိုးစားရင်ပိုင်ရှင်စီစားရသွားနေရတယ်နောက်တနေ့ဆိုရင်လည်းပိုင်ရှင်ကနောက်ထပ်မௌလာဥဏီတလုံးမြီးဗဇန်နာမှာချိတ်ပေးထားပြီးသူ့လူရခရီးကိုသွားနေအောင်မှာပဲမြီးကလည်းစားရနူစားရနူနဲ့မௌလာဥဏီကိုဟတ်နေအောင်မှာပဲဟုချမ်းသာသောဖေဖေကဆိုပါသည်ဖေဖေဆိုလိုတာကตาบีบ่อเล่ไอ้อิติลีบ่งซ้วยนี่หารุตะจาล้องติฤอายุติฤโลจินารุหามีเยมงลาอุหลุผิดนี่เยหลุซูโลจินาบ่อหุไมกะซูบาติဟုတ်เดมิ้นตะจีลาดาเนอะเหมียมิ้นเยอายุฤเยตันโบฤหาแลเซจีลาเดมิ้นตะเงเจินฤเมษุฤกามิ้นโกอถิ่นจีลาออกาอติลีอติไอ้อิติฤโลจินลาจาเรหุตูกะขับเปียงเปียวผิ่นเปียวติปี้มาอะจอกเตียากามิ้นโกตะกาเปลี่ยนเบยะออต้นโบเดလူချင်းတက်မှတ်မှုကမင်းကိုလက်ရက်ခေါ်တယ်။ကြောက်ဆောင်တွေစီဖြားယောင်းခေါ်ဆောင်တယ်။ဒါမင်းတို့အတွက်ထောင်းချောက်ပဲဟုဆက်ပြောသည်။ဒါဆိုရင်အဖြေကဘာဖြစ်မလဲဟင်ဟုမိုက်ကမေးပါသည်။အကြောက်တရားနဲ့လူချင်းတက်မှတ်မှုကိုပိုပြီးပြင်းထန်လာစေတာကမောဟတရားကြောင့်ပဲ။ဒါကြောင့်လဲငွေရန်ချမ်းသာတဲ့လူတွေဟာပိုပြီးချမ်းသာလာလေလေအကြောက်တရားပိုပြီးများလေလေဖြစ်နေတာပေါ့။သူတို့အတွက်ငွေဟာမုံလာဥနီပဲ။တန်လျက်ပဲ။တကယ်လို့သာမြီးကသူ့အနေထားကိုအပြင်းမန်းကနေမြင်နိုင်မယ်ဆိုရင်တော့မௌလာဥဏီနာကိုလိုက်ချင်မှလိုက်တော့မှာပေါ့အချိန်အတန်ကြာတိတ်ဆိတ်သွားကြသည်ချမ်းသာသောဖေဖေကပြုံးနေသည်ထိုနေ့ကသူပြောသမျှအားလုံးကိုကျွန်တော်နားမလည်ခဲ့ပါတို့ရတွင်အင်မတန်ထူးကျွန်သောဆရာသမားတို့၏စကားများသည်နှစ်ပေါင်းများစွာကြာမြင့်သွားတော်လဲမပြောင်းမပြက်တည်တန့်ကြံ့ရစ်သလိုချမ်းသာသောဖေဖေ၏စကားများသည်လည်းယနေ့အထိတိုင်ကျွန်တော်မှတ်မိနေပါသည်ဒီကနေ့မှာငါရဲ့အပြုမူတွေကနည်းနည်းရက်စက်ရင်ရက်စက်နေလိမ့်မယ်ဒီလိုဖြစ်နေရတာကလည်းအကြောင်းရှိလို့ပဲအခုငါပြောခဲ့တဲ့ဇာတ်ကားတွေကိုမင်းတို့အမြဲသတိရနေစေချင်တယ်မစ်မာတင်ကိုလည်းမင်းတို့အမြဲသတိရနေစေချင်တယ်မௌလာဥနီကိုယာနိုးယာနိုးနဲ့ဟတ်နေတဲ့မြီးကိုလည်းမင်းတို့အမြဲသတိရနေကြပါမင်းတို့ရဲ့အကြောက်တရားနဲ့လိုချင်တက်မှတ်မှုတွေဟာမင်းတို့ကိုအကြီးမားဆုံးထောင်ချောက်ကြီးတဲ့ဆွဲခေါ်သွားနိုင်တယ်အဲ့ဒီစိတ်လှုပ်ရှားမှုနှစ်ခုကမင်းတို့ကိုထိန်းချုပ်နေပါလားဆိုတာတတိမပြုမိရင်မင်းတို့ထောင်ချောက်တဲကြပြီလို့သာမှတ်ပြီးတော့မင်းတို့ရဲ့ဘဝမှာအကြောက်တရားကိုဖက်တွယ်ပြီးကိုယ့်ရဲ့စိတ်ကူးတွေကိုအကောင့်ထဲမဖော်နိုင်ဘူးဆိုရင်မင်းတို့ရဲ့ဘဝကြီးကဘယ်လောက်ကြမ်းတမ်းသွားမလဲငွေရဖို့အတွက်အလုပ်ကိုကြိုးကြိုးစားစားလုပ်ရတယ်
ငွေတွေကကိုလိုချင်တဲ့ပစ္စည်းတွေဝယ်နိုင်တယ်လို့စဉ်းစားမိရင်တောင်မှရလာတဲ့အပျော်တွေဟာကြာကြာခံမှာမဟုတ်ဘူး။ညာဤတကောင်ကြမှာပေးရမယ့်အကျွေးတွေကြောင့်လန့်ပြီးနိုးလာခဲ့မယ်ဆိုရင်မင်းတို့နေထိုင်ရမယ့်ဘဝကြီးဟာဘယ်လောက်အောင်နှလုံးလာစရာကောင်းတယ်လဲ။ငွေကြီးနဲ့ရှင်မှစိတ်ချမ်းသာမှုရမယ့်ဘဝမျိုးဟာတကယ်စစ်မှန်တဲ့ဘဝမဟုတ်ဘူး။အလုပ်တစ်ခုခုရရင်လုံခြုံစိတ်ချသွားရမယ်လို့ထင်နေတာဟာအမှန်မှာတော့ကိုယ့်ကိုယ်ကိုလိမ်ညာနေတာပဲ။ဘယ်လောက်စိတ်ပြည့်စရာကောင်းလဲ။ဖြစ်နိုင်မယ်ဆိုရင်တော့မင်းတို့အနေနဲ့အဲ့ဒီထောင်ချောက်ကိုလွတ်အောင်ရှောင်ရှားစေခြင်းနဲ့ငွေကြီးကမင်းတို့ရဲ့ဘဝကိုဘလို့တာသွားစေတယ်ဆိုတာငါမြင်တွေ့ခဲ့ရပြီ။အဲ့ဒီအဖြစ်မျိုးတွေမင်းတို့ရဲ့ဘဝမှာမဖြစ်ပျက်စေနဲ့။မင်းတို့ရဲ့ဘဝကိုငွေကြီးကဥဆောင်တာမျိုးမဖြစ်စေနဲ့။အဲ့ဒီလိုမျိုးမဖြစ်အောင်ကျွန်တော်တို့ဘလို့လုပ်ရမှာလဲဟုမိုက်ကမေးပါသည်။မင်းတို့ရဲ့စိတ်လှုပ်ရှားမှုကိုတွေးခေါ်မှုမှာအသုံးချနိုင်အောင်လေ့လာသင်ယူလေ။မင်းတို့ကကိုယ့်ရဲ့စိတ်လှုပ်ရှားမှုကိုနိုင်နိုင်နေနဲ့ထိချုပ်နိုင်တဲ့အခါပထမဦးဆုံးပတ်စံမရပဲအလုပ်လုပ်နိုင်ရမယ်။အဲ့လိုလုပ်တဲ့နေရာမှာမျောလင်းချက်ရှိနေတယ်ဆိုတာကိုလည်းငါသိတယ်။မင်းတို့ကငွေပိုပေးမယ်ဆိုပြီးသွေးဆောင်တဲ့အခါမှာလည်းမင်းတို့အနေနဲ့ကိုယ့်ရဲ့စိတ်လှုပ်ရှားမှုကိုကြံ့ကြံ့ခံနိုင်တဲ့အခါမှာစိတ်လှုပ်ရှားမှုတန်ကိုကြံ့ကြံ့ခံထားရမယ့်အစားတွေးခေါ်မျှော်မြင်ဖို့လိုတယ်ဆိုတာကိုမင်းတို့သင်ခန်းစာရလာကြတာပဲ။အဲ့ဒီအစဉ်ကပထမဦးဆုံးအစဉ်ပဲ။ဒီအချက်ကဘာကြောင့်များဒီလောက်အရေးကြီးနေရလဲဟုကျွန်တော်ကမေးလိုက်သည်။ဒီအချက်ကိုသိဖို့ကတော့မင်းတို့ပုံမှန်ပဲမူတည်တယ်။မင်းတို့သာလေးလာသင်ယူစိတ်ရှိမယ်ဆိုရင်မင်းတို့ကိုလူတိုင်းတွားရမှာကြောက်ကြတဲ့စူတော်တွေကိုငါခေါ်သွားမယ်။မင်းတို့ငါနဲ့အတူလိုက်မယ်ဆိုရင်ငွေကြီးအတွက်အလုပ်လုပ်ရမယ်ဆိုတဲ့မင်းတို့ရဲ့စိတ်ကူးတွေကိုစွန့်လွတ်ဖို့လိုတယ်။အဲဒီလိုစိတ်မျိုးတွေထားရမယ့်အစားငွေကြီးကမင်းတို့အတွက်အလုပ်လုပ်ပေးနေတယ်ဆိုတဲ့စိတ်ထားမျိုးပဲထားရမယ်။ကျွန်တော်တို့ကဖေဖေနဲ့လိုက်ခဲ့ရင်ဘာတွေရမှာလဲဟုကျွန်တော်ကမေးလိုက်ပါသည်။ထောင်ချောက်ကလွတ်နိုင်တဲ့နီလန်းတွေရမှာပေါ့ကွာ။စူတော်ဆိုတာတကယ်ရှိသလားယင်ဟုကျွန်တော်ကမေးလိုက်သည်။တိတ်ရှိတာပေါ့ကွယ်။စူရောဆိုတာငါတို့ရဲ့အကြောက်တရားနဲ့လောဘစိတ်ပဲငါတို့ရဲ့အကြောက်တရားကိုတိုးဝင်ပြီးငါတို့ရဲ့လောဘစိတ်ငါတို့ရဲ့အားနည်းချက်တွေနဲ့ထိတ်တဲရင်ဆိုင်ရတဲ့အခါငါတို့ရဲ့အားနည်းချက်တွေကထွက်ပေါက်ရသွားတယ်အဲ့ဒီထွက်ပေါက်ဆိုတာကလည်းငါတို့ရဲ့စိတ်ကိုဖျက်ဆီးပြီးမှရတာငါတို့ရဲ့အတွေးတွေကိုရွေးချယ်ပြီးမှရတာကျွန်တော်တို့ရဲ့အတွေးတွေကိုရွေးချယ်တာဟုတ်လားမိုက်ကအသီးခက်နေသည့်ပုံစံဖြင့်မေးလိုက်သည်ဟုတ်တယ်လေငါတို့ရဲ့စိတ်လှုပ်ရှားမှုကိုတုံ့ပြန်မယ်အစားငါတို့တွေးခေါ်နေတာတွေကိုရွေးချယ်ရမယ်။ထိုင်ရာကထအလုပ်လုပ်ပြီးကိုယ့်ရဲ့ပြဿနာတွေကိုဖြေရှင်းရမယ့်အစားတွေးခေါ်မှုကိုရွေးချယ်ရမယ်။ဘာဖြစ်လို့လဲဆိုတော့အကျွေးဆက်ဖို့ငွေမရှိမှကိုကြောက်နေမိတဲ့အကြောက်တရားကမင်းတို့ကိုချောက်လန့်နေလို့ပဲ။တွေးခေါ်တဲ့နေရာမှာလည်းမိမိကိုမိမိမေးခွန်းတစ်ခုထုတ်ဖို့လိုလိမ့်မယ်။အလုပ်ကိုကြိုးစားလုပ်ကင်တာဟာဒီပြဿနာအတွက်အကောင်းဆုံးဖြေရှင်းချက်တစ်ခုလားဆိုတဲ့မေးခွန်းမျိုးကိုယ့်ကိုယ်ကိုမေးကြည့်ရမယ်။တွေးခေါ်မှုကိုရွေးချယ်ရမယ်ဆိုတာကဒါကိုပြောတာပဲကျွန်တော်တို့ကြတော့ဘယ်လိုလုပ်ရမှာလဲဟုမိုက်ကမေးပါသည်ဘယ်လိုလုပ်ရမယ်ဆိုတာကိုငါကသင်ပေးမှာပေါ့ကွာစင်ချင်းသုံးသပ်နိုင်အောင်လို့ဘယ်လိုရွေးချယ်တွေးခေါ်ရမယ်ဆိုတာငါမင်းတို့ကိုသင်ပေးမယ်စိတ်လှုပ်ရှားမှုနဲ့ဆိုင်တဲ့အတွေးခေါ်တွေကိုကောင်းကောင်းကြီးမှတ်မိအောင်အဲ့ဒီအတွေးခေါ်တွေနဲ့ကင်းကင်းလွတ်လွတ်နေနိုင်အောင်ငါသင်ပေးမယ်လူတိုင်းအလုပ်လုပ်ဖို့လိုတယ်တထွေးတွေကလူလိန်လူကောက်တွေကြောက်ကိုလာသာတိုးပေးတဲ့ဒီလောက်ကြီးတွန်းထွန်းနေစရာမလိုကျွန်တော်ဒီအလုပ်ကိုသဘောကျတာကကျွန်တော်အတွက်လုံခြုံလို့ပဲစတဲ့အတွေးတွေကနေဒီနေရာမှာငါလိုအပ်နေတာတခုခုများရှိနေလားမသိဘူးဆိုတော့အတွေးခေါ်မျိုးတွေတွေးထပ်သွားအောင်မင်းတို့ကိုတင်ပေးမယ်ဒီလိုဖြစ်စဉ်မျိုးကစိတ်လှုပ်ရှားမှုတွေနဲ့ဆိုင်တဲ့အတွေးမျိုးကိုချိုးဖောက်ပြီးပြည့်ပြည့်စုံစုံတွေးနိုင်ဖို့အချိန်ယူရတာကွယ်သူပြောသည့်စကားများသည့်ကျွန်တော်အတွက်အလွန်အဖိုးတန်သောသင်ခန်းစာတစ်ခုဖြစ်နေသည်ဆိုတာကိုကျွန်တော်ဝန်ခံရပါမည်လူတယောက်သည်စိတ်လှုပ်ရှားမှုကြောင့်ပြောနေရလားပြည့်ပြည့်စုံစုံတွေးပြီးမှပြောနေရလားဆိုတာသိနိုင်ခြင်းသည်ကျွန်တော်အတွက်မဟာသင်ခန်းစာကြီးပင်ဖြစ်ပါသည်ထိုသင်ခန်းစာသည်ကျွန်တော်ဘဝအတွက်ကောင်းခြင်းများကိုဆောင်ခြင်းပေးသောသင်ခန်းစာတစ်ခုပင်ဖြစ်သည်ထိုနေ့ကချမ်းသာသောဖေဖေဘာတွေပြောသွားခဲ့သည်ကိုကျွန်တော်နှင့်မိုက်တို့ကောင်းကောင်းနားလည်နိုင်စွာမရှိခဲ့ပါတို့ရာတွင်နှစ်တည်ကြာလာသည်နှင့်အမျှထိုစကားများသည်ကျွန်တော်တို့အတွက်အဖိုးမဖြတ်နိုင်လောက်အောင်အဖိုးတန်နေသည်ဆိုတာကိုကျွန်တော်တို့ကြုံတွေ့သိရှိလာရပါသည်1992ခုနှစ်တွင်ကျွန်တော်တငယ်ချင်းမိုက်သည်သူဖခင်ပိုင်သည့်လုပ်ငန်းနယ်ပယ်ကြီးကိုဦးစီးကသူဖေဖေလက်ထက်ကလုပ်ခဲ့သည့်ထက်ပင်ပို၍ကောင်းအောင်လုပ်ဆောင်လာနိုင်ခဲ့ပါသည်ကျွန်တော်တို့နှစ်ယောက်သည်တစ်နှစ်လျင်တစ်ကြိမ်နှစ်ကြိမ်ဂေါ့ကွင်းတွင်စုံမိကြပါသည်သူတို့ဇနီးမောင်နှံသည်ကျွန်တော်တို့မမျှော်မှန်းနိုင်လောက်အောင်ပင်ချမ်းသာကြွေးဝါနေပြီဖြစ်သည်1994ခုနှစ်အသက်48နှစ်တွင်ကျွန်တော်ပင်စင်ယူခဲ့ပါသည်ထိုစဉ်ကကျွန်တော်ဇနီးကင်မှာ38နှစ်ရှိနေပြီဖြစ်သည်ကျွန်တော်တို့ဇနီးမောင်နှံအတွက်တော့ကြိုးမမြင်နိုင်သောကတ်ဆူများကြားရောက်လာနေပါစေကျွန်တော်တို့အလုပ်လုပ်နိုင်သည်ဖြစ်စေမလုပ်နိုင်သည်ဖြစ်စေကျွန်တော်တို့၏ချမ်းသာကြွယ်ဝမှုသည်
ငွေကြေးဖောင်းပွားမှုပေါင်းကိုကျော်ပြီးတရရိပ်တက်နေပြီဖြစ်သည်ထိုအရာသည်ကျွန်တော်တို့လိုချင်သောလွတ်လပ်မှုပင်ဖြစ်ပါသည်ကျွန်တော်တို့၏ပိုင်ဆိုင်မှုများသည်သူ့အလိုလိုတိုးပွားနေလောက်အောင်ပင်ကြီးမားလာပါသည်ပိုင်ဆိုင်မှုများသူ့အလိုလိုတိုးပွားလာရခြင်းမှာတစ်ပင်ဆိုင်ရာသည်နှစ်တူပါသည်တစ်ပင်တစ်ပင်ဆိုင်ပြီးနှစ်ပေါင်းများစွာရေလောင်ပေးခဲ့ရသောအခါတစ်ပင်တဒန်းကြလာသောအခါမိမိတို့အနေနဲ့တစ်ပင်ကိုဘာမှလုပ်ပေးစရာမလိုတော့ပေတစ်ပင်ရေတောင်းမြစ်များသည်မြေကြီးထဲတွင်နှက်ဆိုင်စွာအမြင့်တွင်နေလေပြီထိုအခါတစ်ပင်သည်မိမိပျော်ရွှင်မှုကိုသူ့အလိုလိုဖြည့်ဆည်းပေးလာလေသည်မိုက်ကသူဖခင်၏လုပ်ငန်းကြီးများကိုလုပ်ကံရန်ရွေးချယ်ခဲ့သည်ကျွန်တော်ကတော့အလုံးမအနာယူရန်ရွေးချယ်ခဲ့သည်ယနေ့ခေတ်တွင်နေချင်းညာချင်းတန်းကျက်တထေဖြစ်လာကြသည့်လူပေါင်းများစွာရှိနေသည်ကိုကျွန်တော်သိနေရပါသည်လူတွေတနေ့တခြားပို့ပြီးချမ်းသာလာသည့်အတွက်ကျွန်တော်သာရုခေါ်ပါသည်ရေရှည်မှာတော့မိမိဘလောက်ရှာနိုင်တယ်လဲဆိုသည့်ထက်မိမိဘလောက်စူဆောင်းနိုင်တယ်လဲဆိုသည့်အချက်ကပိုအရေးကြီးသည်ဆိုသည်ကိုတော့ကျွန်တော်သတိပေးလိုပါသည်လူအများစုသည်သူတို့ချမ်းသာအောင်လှုပ်ဆောင်ရ၌ကွန်ကရစ်၆လက်မတူးနှင့်အေယာမမိုးမြတ်တိုက်ကြီးစောက်လုံနေတယ်လို့ဖြစ်နေသည်လူငယ်များသည်ကျောင်းတွေပြီး၍ဘွဲ့ရီသာရလာကြတော့လေငွေကြေးပညာရပ်နှင့်ပတ်သက်ပြီးခိုင်မာသည့်အခြေခံတွေမရှိသလောက်ပင်တနေ့နေ့မှာတော့ထိုသူတော်သူများသည်စင်ကြေဖုံးတွင်နေထိုင်ကအိတ်မပြောင်းနိုင်ဖြစ်ပြီးအကောင်းစားစိတ်ကူးများကိုစိတ်ကူးရှင်ကြရင်သူတို့၏ငွေကြီးဆိုင်ရာအခက်အခဲများ၏ထွက်ပေါက်သည်ချမ်းသာမြည်ညီလန်းတွေးရှိနိုင်ရေးသာဖြစ်သည်ဟုယူဆကြပေလိမ့်မည်ထို့ကြောင့်သူတို့သည်မိုးထီတိုက်ကိုစားပြီးစောက်လုံကြသည်ထိုအခါသူတို့၏အတက်မှာမြန်ဆန်သည်တို့ရာတွင်သူတို့တည်ဆောက်လိုက်သောမိုးထီတိုက်ကြီးသည်အချိန်အတိုတိုတွင်မှမြန်မြန်ဆန်ဆန်ပြီးစီးသွားတော်လဲကာလတို့အတွင်းမှာပင်ထိုတိုက်ကြီးသည်စူပါမီယာမျောစင်ကြီးလိုစောင်းသွားတာကိုတွေ့ကြရမည်ဖြစ်သည်ထိုအခါအိမ်မပြောသောညများစတင်လေတော်သည်ကျွန်တော်နှင့်မိုက်အတွက်တော့အရွယ်ရောက်လာသောကာလများတွင်မိမိတို့၏ရွေးချယ်မှုများကိုဖြစ်မြောက်အောင်လှုပ်ဆောင်လာနိုင်ကြသည်အကြောင်းမှာကျွန်တော်တို့နှစ်ယောက်သည်ကလေးဘဝကလေးကခိုင်မာသောငွေကြီးပညာရေးကိုအခြေခံကြည့်မြင်အောင်သင်ယူခဲ့ကြသောကြောင့်ဖြစ်သည်အကြောင်းမှာငွေကြီးပညာရပ်နှင့်ပတ်သက်ပြီးကျွမ်းကျင်မှုမရှိသောကျောင်းသားအများစုသည်ကျောင်းပြီးသောအခါတွင်သူတို့၏စီးပွားရေးလုပ်ငန်းများကိုအောင်မြင်စွာလှုပ်ဆောင်နိုင်ကြပါသည်တို့ရတွင်ရေရှည်ခရီးကိုသွားသောအခါသူတို့သည်ငွေကြေးကွန်ရက်ထဲတွင်ရုန်းကန်နေကြရသည်ဆိုတာကိုသဘောပေါက်လာကြသည်သူတို့သည်အလုပ်ကိုရေကုန်ရေကန်ကြိုးစားပြီးလုပ်ကင်နေကြတော့လဲရှေ့သို့ရောက်မလာကြပြီသူတို့တင်ရခဲ့သောပညာရေးမှသူတို့ရရှိလာကြသည့်သင်ကန်းစာများမှငွေကြေးရှာဖွေနိုင်ဖို့မဟုတ်ဘဲငွေကြေးကိုပိုင်နိုင်စွာသုံးစွဲရေးများသာဖြစ်နေလေသည်မိမိရရှိလာသောငွေကြေးကိုဘယ်လိုလုပ်ရမလဲမိမိထံမှငွေကိုသူများထံပမသွားအောင်ဘယ်လိုလုပ်ရမလဲငွေကြေးကိုအချိန်ဘလောက်ကြာအောင်ထိန်းသိမ်းထားနိုင်မလဲထိုငွေကြေးကမိမိအတွက်ညီမျှလုပ်ပေးနိုင်တယ်လဲစားသည့်အချက်များနဲ့ပတ်သက်ပြီးကျွမ်းကျင်သူကိုငွေကြေးနဲ့ပတ်သက်သည့်ပါရမီရှင်ဟုခေါ်ဆိုရပါမည်လူအများစုသည်ငွေကြေးစည်းစိမ်မှုကိုနားမလည်တော့ကြောင့်သူတို့သည်ငွေကြေးအရာဘာကြောင့်ရုန်းကန်နေရတယ်လဲဆိုတာကြီးရရပြောမပြနိုင်ကြပါဘူးလူတွေရောက်သည်ပညာရည်ချင်းအလုံးမင်းမြင်မားလျင်မြင်မားမည်စီးပွားရေးအရာတွင်လဲအကြီးအကျယ်အောင်မြင်နေမည်တို့ရတွင်ငွေကြေးပညာရည်နှင့်ပတ်သက်သောအခါတလုံးတစ်ပါးသာမှမသိတာမျိုးလည်းရှိသည်ထိုသူများသည်လိုအပ်သည့်ထက်အလုပ်ကိုပို၍စူးစမ်းလုပ်ကံကြရသည်အကြောင်းမှာသူတို့သည်အလုပ်ကိုမြည်သို့စူးစမ်းရမလဲဆိုသည့်အချက်ကိုသာနားလည်ထားကြသောကြောင့်ဖြစ်သည်တို့ရတွင်ငွေကြေးကသူတို့အတွက်အလုပ်လုပ်ပေးနိုင်သည်ဆိုသည့်အချက်ကိုနားမလည်ကြပေငွေကြေးမြောင်များစွာရှိနေုံများနှင့်လူတယောက်၏ငွေကြေးပြဿနာကိုဖြေရှင်း၍မရနိုင်ပေလိမ္မာပါနှံ့မှုကသာထိုပြဿနာကိုဖြေရှင်းပေးနိုင်ပါသည်မိမိကိုမိမိတွင်းတစ်ခုထဲမှရောက်နေသည်ကိုတွေးလိုက်ရပါကတူးဆွနေခြင်းကိုရပ်တန့်လိုက်ပါအလေလက်တန်းသောအလော်များသည်ငွေကြေးရရုံးကန်ရခြင်းကိုအမြဲတစေကြုံတွေ့နေကြရပါသည်သူတို့၏အခြေခံဝင်ငွေသည်လာဆောင်ငွေဖြစ်သည်သူတို့လာဆောင်များတိုးလာသည်နှင့်အမျှအခွန်ဆောင်ရသည့်ငွေကလည်းတိုးလာပါသည်သူတို့လာဆောင်ငွေတိုးလာသောအခါသူတို့၏အသုံးစိတ်သည်လည်းမြင့်တက်လာပါသည်သူတို့သည်ချမ်းသာသောသူများလှုပ်တယ်လို့လှုပ်ရမည်အစားသူတို့၏အိမ်ကိုသာသူတို့၏ပိုင်ဆိုင်မှုစည်းစိမ်အဖြစ်ထင်မှတ်နေကြပါသည်မိမိ၏အိမ်ကိုယင်းဤမြုံနယ်မှုတရားအဖြစ်ယူဆလာကြသောအခါလာစာများများရရခြင်းသည်အိမ်ကောင်းကောင်းဝယ်နိုင်သည်ဆိုသည့်အတွေးခေါ်သဘောတရားကိုတက်ရောက်နေပါသည်ထိုအခါများများရ၍များများသုံးဆွဲခြင်းသည်ယနေ့ခေတ်အကျွေးဖြည့်စည်နေသောလူမှုပတ်ဝန်းကျင်၏အခြေခံအုတ်မြစ်ကြီးတစ်ခုပမာဖြစ်နေပါသည်များများရ၍များများသုံးဆွဲလာကြသောအခါမိသားစုအများသည်အကျွေးပူ၍ထူလာကြပါသည်ငွေကြေးအရာမရေရာမှုများကိုရင်ဆိုင်လာကြရပါသည်သူတို့သည်ယာရုများတို့ပြီးလာစာများပိုရနေတော်လဲမထူးခြားသလိုဖြစ်နေသည့်အပြင်စုပ်ယုပ်သည့်ဘက်ကပို၍များလာလေသည်ထိုကဲ့သို့သောအခြေအနေများတွင်ဖြစ်ပေါ်လာရခြင်းမှာငွေကြေးပညာရေးချို့တဲ့သောကြောင့်ဖြစ်သည်
စင်ရည်သည့်အလွာများနှင့်အလဲလက်တန်းစားအလွာမှလူအများစုသည်ငွေကြေးအခြေမခိုင်သည့်အတွက်စွန့်စားပြီးလုပ်ရည်သည့်တတ္တိမရှိကြခြင်းဖြစ်သည်ဟုသာအခြေခံအားဖြင့်အကြောင်းပြကြပါသည်။ထိုအယူအဆမှာသူတို့၏ရှေးယိုးဆွဲသောအယူအဆဖြစ်သည်။သူတို့သည်မိမိတို့၏အလုံးမှာပဲဖြစ်သည်လို့ဖက်တွင်နေကြသည်။ရှားသမျှဘဝကိုလုံလုံခြုံခြုံရှိနေစေခြင်းသည်။ထိုအချက်များအားလုံးကိုစစ်တမ်းချကြည့်သောအခါတန်ပေါင်းများစွာသောအလုံသမားတို့သည်မိမိတို့၏အကြီးမားဆုံးသောယဉ်ညံ့မြုံနံမှုဟုယူဆထားသောမိမိ၏အိမ်သည်မိမိတို့ကိုအရှင်လက်လက်ဝါမြုံနေသည်ဆိုတာကိုရှာဖွေတွေ့ရှိသွားကြသည်။သူတို့၏အိမ်သည်လစဉ်ပင်သူတို့၏ဝင်ငွေကိုရောကြအောင်လုပ်နေသည်အခြားပိုင်ဆိုင်မှုဖြစ်သောသူတို့စီသောကားများသည်လည်းသူတို့ကိုအရှင်လက်လက်ဝါမြူနေသည့်အထက်တွင်ပါနေသည်သူတို့၏အလုံများလုံခြုံမှုမရှိသောအခါမျိုးတွင်သူတို့၌အားကိုးစရာဆိုလိုဘာဆိုဘာမှမရှိတော့ပေသူတို့ငွေကြေးအခက်ခဲနှင့်ကြုံကြိုက်နေသည့်အချိန်တွင်သူတို့၏ယဉ်ညီမြုံနံမှုခံယူထားသောအရာများသည်လည်းသူတို့ကိုမကယ်နိုင်တော့ပေတင်းနှင့်တင့်ရည်သွင်းငယ်များအတွေ့မြည်သူသောပိုင်ဆိုင်မှုမျိုးများရှိသင့်ပါသည်ညီတို့သောပိုင်ဆိုင်မှုမျိုးရရှိအောင်ကျွန်တော်ကတိုက်တွန်းခြင်းနေရလေကျွန်တော်ကိုယ်ပိုင်ယူဆရဆိုလျင်စစ်မှန်သောပိုင်ဆိုင်မှုကိုအမျိုးအစား၈မျိုးခွဲထားပါသည်၈မျိုးစလုံးသည်ကျွန်တော်တို့အတွက်လောက်ယူရန်ခက်ခဲလာသည်မဟုတ်ပါထိုအချက်များကိုမကြခင်တွေ့ရမည်ဖြစ်ပါသည်ကျွန်တော်သည်ရေတက်တွင်တာဝန်များထမ်းဆောင်နေသည့်တိုင်ချမ်းသာသောဖေဖေလမ်းညွှန်ခဲ့သည့်တိုင်နေထိုင်ကျင့်သုံးခဲ့ပါသည်ကျွန်တော်၏တာဝန်ကိုလည်းမပြတ်ကွက်ခဲ့သလိုချမ်းသာသောဖေဖေ၏ငွေကြေးစီးပွားရေးလုပ်ငန်းရင်းနှီးမြှုပ်နှံမှုနှင့်ပတ်သက်သည့်လျှို့ဝှက်ချက်များကိုလည်းလိုက်နာကျင့်သုံးခဲ့ပါသည်ချမ်းသာသောဖေဖေသည်ငွေကြေးပညာရေး၏အရေးပါပုံကိုအမြဲဆောင်ပေးခဲ့သူဖြစ်သည်ကျွန်တော်သည်ငွေကြေးပညာရေး၏အခြေခံများကိုပိုပြီးကြီးညက်လာသည့်နှင့်အမျှငွေပူရအောင်ရှာလာနိုင်ခဲ့သလိုနောက်ဆုံးတွင်ကိုယ်ပိုင်ကုမ္ပဏီတစ်ခုတည်ထောင်လာနိုင်သည့်အထိဖြစ်လာပါသည်မိမိတို့အနေနှင့်အမှန်တကယ်စိတ်ပါဝင်စားမှုမရှိပါကကိုယ်ပိုင်ကုမ္ပဏီတစ်ခုထူထောင်ရန်ကျွန်တော်အားပေးမည်မဟုတ်ပါကုမ္ပဏီတို့ခုလေပန်းမှုနှင့်ပတ်သက်ပြီးကျွန်တော်တည်ထားသည့်များကိုတရှိရုံများနှင့်လိုက်မလုံစေလိုပါစိတ်ဝင်စားမှုရှိမှသာလုံစေခြင်းပါသည်ခြုံ၍ပြောရမည်ဆိုလျင်မိမိ၏လုံနေမည့်အလုပ်ကိုဆက်လက်လုပ်ကိုင်နေရင်းနှင့်မကြခင်တွင်တင်တွဲရှိရမည့်လှုပ်ဝဲချက်များကိုလိုက်နာကြည့်ပါထို့နောက်တင်၏ငွေကြေးယိုစီးမှုရပ်တန့်သွားသောအခါတင့်အနေနှင့်ဇိမ်ခံပစ္စည်းများကိုဝယ်ယူလာနိုင်မည်ဖြစ်သည်အရေးတကြီးမှတ်သားထားရမည့်အချက်မှာချမ်းသာသောသူများသည်ဇိမ်ခံပစ္စည်းကိုနောက်ဆုံးကြမှသာဝယ်ယူသည်ဆိုသည့်အချက်ပင်ဖြစ်လေသည်ချို့တဲ့သူများနှင့်လူလက်တန်းစားများကတော့ဇိမ်ခံပစ္စည်းကိုအရင်ဆုံးဝယ်ယူကြပါသည်တင့်အနေနှင့်ချမ်းသာသောဖေဖေ၏လျှို့ဝှက်ချက်များကိုအချိန်ယူလေ့လာပြီးသောအခါတင့်အနေနှင့်ကြီးပွားချမ်းသာခြင်းအကြီးမားဆုံးသောလျှို့ဝှက်ချက်ကိုရယူနိုင်ရန်အသင့်ဖြစ်နေပါလိမ့်မည်ထိုလျှို့ဝှက်ချက်သည်ချမ်းသာသူများကိုပို၍ချမ်းသာလာအောင်တွန်းအားပေးနိုင်ခဲ့ပါသည်အချိန်ယူပြီးလေ့လာမည်ဆိုပါကကောင်းကျိုးကိုခံစားရမည်မှာလုံးဝသေချာပါသည်ဝင်ငွေကွန်ဤသမိုင်းအခွန်စနစ်ကိုချမ်းသာသူများကညီတို့အနိုင်ယူသည်နီကျွန်တော်ကျောင်းသားဘဝကရော်ဘင်ဟုအကြောင်းဆရာပြောပြခဲ့သည့်များကိုပြန်လည်တရေရမိပါသည်ရော်ဘင်ဟုသည်ချမ်းသာသူများ၏စီးစိမ်ကိုလူရက်ပြီးစင်ရဲသူများအားဝေငှသောကြောင့်သူရဲကောင်းကြီးပမာဖြစ်လျက်ဆရာပြောပြသည့်ထုပုံမြင်ကိုကျွန်တော်တို့အားကြားခဲ့ကြပါသည်တို့ရတွင်ချမ်းသာသောဖေဖေကရော်ဘင်ဟုကိုသူရဲကောင်းတယောက်ဟုမမြင်ပါရော်ဘင်ဟုကိုလူလိန်လူကောက်ဟုသာယူဆပါသည်အမှန်မှာတော့ရော်ဘင်ဟုသည်ချမ်းသာသူများထံမှလူရက်ပြီးစင်ရဲသူများကိုဝေငှပေးသောကြောင့်သူ၏စိတ်ကူးမှာစင်ရဲသားများနှင့်အလေလက်တန်းစားများအတွက်ကြီးမားသောနာကျင်မှုဝေဒနာပေးလိုက်သလိုဖြစ်နေပါသည်ရော်ဘင်ဟု၏စိတ်ကူးကြောင့်လူလက်တန်းစားများမှအခွန်ငွေကိုများစွာပေးနေကြရသည်ချမ်းသာသူများသည်အခွန်မပေးဆောင်ကြရပြီစင်ရဲသူများကိုပေးဆောင်နေရသူများမှလည်းအမှန်မှာတော့လူလက်တန်းစားများသာဖြစ်ပါသည်အထူးသဖြင့်ပညာတတ်ပြီးဝင်ငွေကောင်းသောလူလက်တန်းစားများဖြစ်သည်ထိုအကြောင်းကိုအပြည့်စုံနားလည်နိုင်ရန်အတွက်ကျွန်တော်တို့အနေနဲ့အခွန်ဆောင်ရခြင်း၏တမိုင်းကိုပြန်ပြီးငယ်ဆောင်ကြည့်ကြရပါမည်ကျွန်တော်ဤစင်ရဲသောဖေဖေသည်ပညာရေးတမိုင်းနှင့်ပတ်သက်လာလျင်အထူးကျွမ်းကျင်နားလည်သူဖြစ်သည်လို့အခွန်အောက်တမိုင်းနှင့်ပတ်သက်လာလျင်လည်းချမ်းသာသောဖေဖေသည်ပြိုင်ဆန်ရှားလာအောင်ကျွမ်းကျင်သူဖြစ်ပါသည်အင်္ဂလန်နှင့်အမေရိကတွင်မူလအားဖြင့်အခွန်အောက်ဆိုသည်မှာမရှိခဲ့ဟုချမ်းသာသောဖေဖေကကျွန်တော်နှင့်မိုက်အားရှင်းပြခဲ့ပူပါသည်စစ်စရိတ်အတွက်လိုအပ်မှသာလျှင်အခွန်ကောက်ခံခြင်းများရံဖန်ရံခါရှိခဲ့သည်ဟုဆိုသည်ထိုခေတ်ထိုအခါကရှင်ဘရင်ဖြစ်စေတမရဖြစ်စေနိုင်ငံအတွက်အသုံးလိုအပ်လာပြီဆိုလျှင်အခွန်ဆိုသည့်ဝဟရာကိုမသုံးဘဲအလူငွေကောက်ခံသည်ဟုသာသုံးစွဲခဲ့ကြကြောင်းကိုလည်းရှင်းပြခဲ့ပါသည်ဗြိတိန်နိုင်ငံတွင်နပိုလီယံကိုတိုက်ခိုက်ရန်အတွက်1899မှ1816ခုနှစ်အတွင်းအခွန်ကောက်ခံမှုများပြုလုပ်ခဲ့ပါသည်။အမေရိကမှာတော့ပြည်တွင်းစစ်အတွက်1861ခုနှစ်မှ1865ခုနှစ်အတွင်းအခွန်ကောက်ခံမှုများပြုလုပ်ခဲ့ပါသည်။
1894 ခုနှစ်မှာတော့အင်္ဂလန်သည်နိုင်ငံသားများအပေါ်တွင်ပုံမှန်ဝင်ငွေခွန်များစတင်ကောက်ခံလာခဲ့ပါသည်။အမေရိကန်ပြည်ထောင်စုမှာတော့ဖွဲ့စည်းပုံအခြေခံဥပဒေတွင်16ကြိမ်မြောက်ဖြည့်ဆွက်ချက်အရပုံမှန်ဝင်ငွေကောက်ခံမှုများကို1913ခုနှစ်တွင်စတင်ခဲ့ပါသည်။အခွန်ကောက်ခံမှုရဲ့ဆွဲအတိအကျမရှိခဲ့ရခြင်းမှာအစပိုင်းတွင်ချမ်းသာသူများကိုအခွန်မကောက်ခဲ့ခြင်းကြောင့်ဖြစ်သည်။ထိုအချက်ကိုချမ်းသာသောဖေဖေကကျွန်တော်နှင့်မိုက်ကိုရေးရေးလဲလဲနားလေသဘောပေါက်စေခြင်းခဲ့ပါသည်။အခွန်ကောက်ခံရခြင်းမှာချမ်းသာသူများအားနှိတ်ကွရန်ဖြစ်သည်ဟုစီယုံပြောဆိုခဲ့ခြင်းကြောင့်ထိုကိစ္စသည်စင်ရဲသားအလှော်များနှင့်လူလက်တန်းစားအလှော်တို့အကြားတွင်အလွန်မင်းရည်ပန်းစားခဲ့ကြောင်းချမ်းသာသောဖေဖေကကျွန်တော်နှင့်မိုက်အားရှင်းပြခဲ့ပါသည်။ထိုအခါအခွန်ကောက်ခံခြင်းကိုဥပဒေတရားအဖြစ်အတည်ပြုရန်မဲရီပေးခဲ့သောကြောင့်ဖွဲ့စည်းပုံအခြေခံဥပဒေတွင်ထွက်သွင်းယူဆခဲ့ကြပြီးတရားဝင်ဖြစ်လာခဲ့လေသည်။အခွန်ကောက်ခံရေးဥပဒေသည်ချမ်းသာသူများကိုနှိတ်ကွရန်ရည်ဆွဲခဲ့ခြင်းဖြစ်တော်လဲအမှန်တကယ်အထိနာခဲ့ကြသူများမှာမဲပေးခဲ့ကြသည့်စင်ရဲသူလူတန်းစားနှင့်လူလက်တန်းစားတို့ဖြစ်ကြလေသည်။အစိုးရကအခွန်ငွေရဲ့အရသာကောင်းကောင်းကြီးတည်သွားတော့ပို့ပြီးလိုချင်လာတယ်ကွာ။မင်းအဖေနဲ့ငါနဲ့ကတော့ကောင်းကောင်းကြီးဆန့်ကျင်ဘက်တွေဖြစ်နေတယ်။သူကအစိုးရဘျူရိုကရက်တဲ့ငါကအရင်ရှင်။ငါတို့နှစ်ယောက်စလုံးဝင်ငွေတွေတော့ရှိနေတာပဲ။ငါတို့အတီးတီးရဲ့အောင်မြင်မှုကတော့ဆန့်ကျင်ဘက်တွေကြီးပဲ။သူသုံးဆွဲဖို့လူငားရမ်းဖို့ဝင်ငွေရတယ်။သူပို့ပြီးသုံးဆွဲလေလူတွေပို့ပြီးငားရမ်းလေလေသူ့အဖွဲ့အစည်းကြီးဟာပူပီးကြီးမားလေလေပဲအစိုးရလုပ်ငန်းမှာကအဖွဲ့အစည်းကြီးရင်လူတွေလေးစားတာပူပီးခံရတယ်လေတစ်ဖက်ကကြည့်မယ်ဆိုရင်တော့ငားရဲ့အဖွဲ့အစည်းမှာငားလူနေနေပဲငားရန်နေဒီတော့တုံးဆွဲရတဲ့ငွေကလည်းနည်းတယ်ဒီတော့ယင်းနီးမြုံနှံသူတွေရဲ့လေးစားမှုကိုပူခံရတယ်ဒါကြောင့်မို့လဲမင်းဖေကိုငားသဘောမကျတာပေါ့ကွာသူတို့အဖွဲ့အစည်းကပူပီးကြီးမားလာလေလေအဖွဲ့အစည်းလေပတ်ဖို့အခွန်ငွေတွေပူပီးလိုလာလေလေဖြစ်နေတာပေါ့ဟုချမ်းသာသောဖေဖေကကျွန်တော်တို့ကိုရှင်းပြပါသည်ကျွန်တော်ဤပညာတတ်ပြီးဆင်းရဲသောဖေဖေကတော့သူတို့ဤအဖွဲအစည်းသည်လူမှုကိုကိုညီတင့်သည်ဟုပဲယူသားစွာယုံကြည်သူဖြစ်သည်ထို့ကြောင့်သူသည်ရန်ပုံငွေရအောင်အမြဲကြိုးပမ်းသည်သူဤဘတ်ဂျက်တွင်ငွေတွေတိုးလာမှသာသူ့အနေဖြင့်လူသစ်တွေကိုထပ်မံငှားရမ်းနိုင်ပြီဖြစ်သည်သူဤပညာရေးဌာနနှင့်ငြိမ်းချမ်းရေးဌာနမှာပါလူအင်အားပိုမိုတောင့်တင်းလာမည်ဖြစ်သည်ထို့သို့ဖြစ်အောင်လောက်ရမည်ကသူတာဝန်ပင်ဖြစ်သည်ကျွန်တော်အသက်10နှစ်ကျော်ပြီးနောက်ပိုင်းတွင်ဖေဖေဤဌာနမှဝန်ထမ်းများသည်တခိုးများလူပြင်းများဖြစ်သည်ဟုချမ်းသာသောဖေဖေကမကြာခဏပြောစလိုဆင်းရဲသောဖေဖေကလည်းချမ်းသာသူများသည်လူလိန်လူကောင်များဖြစ်၍အခွန်ငွေများကိုတိုးပြီးတောင်းတင်ကြောင်းမကြာခဏပြောတာတွေကိုကျွန်တော်ကြားလာရပါသည်သူတို့နှစ်ယောက်စလုံး၏အယူဆများသည်သူ့အယူဆနှင့်အတူမှန်ကန်နေကြပါသည်ကျွန်တော်သည်မြို့တွင်အချမ်းသာဆုံးသောအရင်းရှင်ကြီးတစ်ယောက်ဖြစ်သည့်ချမ်းသာသောဖေဖေထံအလုတ်သွားလုတ်ပြီးချမ်းသာသောသူများကိုဆန့်ကျင်သည်ကျွန်တော်ဖေဖေအရင်ရှိရာအိမ်သို့ပြန်လာရသည့်အတွက်အလွန်အမင်းအခက်ကြုံရပါသည်ကျွန်တော်အတွက်မိသူကိုယုံကြည်ရမှန်းသိရှိရန်မလွယ်လာပါတို့ရာတွင်အခွန်ငွေကောက်ခံမှုတမိုင်းကိုပြန်ကြည့်သောအခါစိတ်ဝင်စားစရာကောင်းသည့်ရှုထောင့်တစ်ခုထွက်ပေါ်လာပါသည်ကျွန်တော်ပြောခဲ့သလိုပင်လူအများစုသည်ရော်ဘင်ဟူ၏စီးပွားရေးသီအိုရီကိုလက်ခံထားကြသောကြောင့်ချမ်းသာသူများထံမှအခွန်ကောက်ခံမှသာဖြစ်နိုင်ပါမည်ခက်ဒီကအခွန်ကောက်သူများသည်လည်းငွေဤအရသာကိုကောင်းကောင်းသိသွားကြပြီးပို၍လိုချင်လာကြသောကြောင့်လူလက်တန်းစားများမှထူထံကိုခံကြရလေသည်။တစ်ဖက်မှကြည့်လျင်လည်းထူဖြစ်ရက်ကိုချမ်းသာသူများကအခွင့်ရေးတစ်ခုဟုမြင်သည်။အခွန်နှင့်ပတ်သက်လာလျင်သူတို့၏လှုပ်ဆောင်ပုံကတစ်မျိုးတစ်ပါးသာဖြစ်သည်။အမှန်မှာတော့ချမ်းသာသူများသည်သူတို့၏အခွန်ကိုသူများ၏ထက်ပိုမိုညှော်နေသွားစေမည်ဈာကြောင့်ထွက်ပေါက်၏လူဝဲချက်ကိုတွေးရှိသွားကြခြင်းဖြစ်သည်။အခွန်ပေးရသူနှင့်အခွန်မပေးရသူတို့၏ကြားမှစစ်ပွဲသည်နှစ်ရာပေါင်းများစွာကြာမြင့်ခဲ့သည်။ချမ်းသာသူများထံမှရယူ၍ဘက်တော်သားများကချမ်းသာသူများကိုဆန့်ကျင်ကြသည်။ဥပဒေအရခုရွေးဆဲမိပြင်တိုင်းထိုစစ်ပွဲကပိုပေါက်လာစမြဲပင်ထိုစစ်ပွဲသည်ထာဝရတည်ရှိနေဦးမှာပင်ဖြစ်သည်။ခက်တီကရှုံးနိမ့်နေသူများသည်မိမိတို့ရှုံးနိမ့်နေသည့်အဖြစ်ကိုမသိရှိကြခြင်းပင်နေ့စဉ်အိယာမထကအလုတ်သူဒယောတော်ပါပြေးလွှားနေကြသူများကအခွန်ငွေကိုပေးဆောင်နေကြရသည်။အကယ်၍သာတရှိမည်ဆိုပါကသူတို့သည်လည်းချမ်းသာသူများဤသူလုံဆောင်နိုင်ကြမည်ဖြစ်လေသည်ထိုအခါသူတို့သည်လည်းငွေကြေးအရလွတ်လပ်သည့်ဘဝသို့တက်လှမ်းလာနိုင်မည်ဖြစ်သည်ထိုအတွက်ကြောင့်လည်းလုံခြုံမှုပေးသောအလုပ်တစ်ခုရရှိနိုင်ရန်အတွက်တာသမီများကိုကြောင်းသို့အတင်းလွတ်နေသည့်မိဘများကိုတွေ့သည့်အခါတိုင်းကျွန်တော်တွန်းဆုပ်တွန်းဆုပ်ဖြစ်သွားမည်သည်လုံခြုံစိတ်ချရသောအလုပ်ကံတစ်ခုရှိပြီးငွေကြေးနှင့်ပတ်သက်လျင်နားလည်မှုမရှိပါကထိုသူအတွက်လွတ်မြောက်စရာလမ်းမရှိနိုင်ပေပြန်များအားဖြင့်ဆိုရလျင်ယနေ့ခေတ်၌အမေရိကန်နိုင်ငံသားတိုင်းအခွန်ပေးဆောင်ရန်ငွေမလုံလောက်မချင်းအစိုးရအတွက်5လမှ6လကြာအလုပ်လုပ်ပေးရသည်ကျွန်တော်အမြင်မှာတော့ထိုများသောအချိန်သည်များလာပါသည်အလုပ်တွေပိုကြိုးစားပြီးဝင်ငွေတွေပိုရရှိလေအခွန်ငွေတွေပိုပေးရလေလေဖြစ်နေသည်
ထို့ကြောင့်လည်းချမ်းသာသူများထံမှရယူခြင်းဆိုသည့်စိတ်ကူးကိုကျွန်တော်သဘောကျနေခြင်းဖြစ်ပါသည်ထိုစနစ်ကိုကျင့်သုံးလိုက်မည်ဆိုလျက်အခွန်ကိစ္စအတွက်မဲရီအားရပါရပေးခဲ့သည့်လူဒန်းစားဖို့အပြောင်းအလဲဖြစ်သွားပေမည်လူတွေကချမ်းသာသူများကိုအပြစ်ပေးရန်ကြိုးစားသည့်အခါတိုင်းချမ်းသာသူများကငုံခံနေလိမ့်မရှိပါလက်တော့ပြန်ကြပါသည်သူတို့မှာငွေကြေးရှိသည်အင်အားရှိသည်ပြောင်းလဲပြစ်လို့ရတာတွေများစွာရှိသည်သူတို့ကဒီတိုင်းထိုင်ပြီးစိတ်အားထက်သန်စွာဖြင့်အခွန်ငွေတွေပို့ပေးနေကြမည်မဟုတ်ပါသူတို့၏အခွန်တွေဝင်တော့ဝင်ဖို့ကိုရော့တည်ထက်ရော့အောင်နီလန်းနေရှာဖွေကြသည်သူတို့သည်အလွန်တော်သောရှိနေများစိတ်ရင်းကြိုင်များကိုငှားရမ်းကဥပဒေများကိုပြောင်းလဲရန်တရားဝင်ကဲပေါင်များကိုဖန်တီးရန်နိုင်ငံရေးသမားများကိုစီရင်သည်ထိုကဲ့သို့သောအပြောင်းလဲများကိုလုံနိုင်သည့်အရေးမြင့်များသည်သူတို့မှရှိကြသည်အမေရိကန်ပြည်ထောင်စု၏အခွန်အခဥပဒေကလည်းအခွန်စည်းကြမ်းမှုရော့ပါစေမည့်နီလန်းများကိုခွင့်ပြုထားပါသည်ထိုနီလန်းများကိုလူဒန်းစားမရွေးအသုံးပြုနိုင်ပါသည်တို့ရတွင်အခွန်နှဲစီမီလျှို့ဝှက်ချက်များကိုသိရှိနေသည့်ချမ်းသာသူများကသာထိုနီလန်းများကိုရှာဖွေတွေ့ရှိကြပါသည်အခွန်ယော်နှဲစီနိုင်မီတရားဝင်နီလန်းများရှိနေပါလျက်နှင့်အသုံးမချခြင်းသည်ကြီးမားသောအခွင့်အရေးကိုလက်လွတ်ဆုံးရှုံးရခြင်းဖြစ်သလိုပိုင်ဆိုင်မှုအတွက်လည်းနစ်နာမှုများဖြစ်ပေါ်စေပါသည်ဆင်းရဲသည့်အလွာနှင့်လူလက်တန်းသောအလှတို့မှာထိုကဲ့သို့သောရင်းမြစ်များမရှိကြပေသူတို့သည်ထွက်ပေါက်ရသည့်လမ်းကြောင်းများကိုရှာဖွေခြင်းမရှိဘဲပေးเสียရှိသည့်များကိုအစဉ်ပြေသည်ဖြစ်စေမပြေသည်ဖြစ်စေပေးနေကြရသည်ယနေ့ခေတ်လိုအခါမျိုးမှာပင်အခွန်ငွေတွေများစွာစောင့်နေကြရသည့်သူများကိုမြင်တွေ့နေရ၍ကျွန်တော်များစွာအံ့ဩမိပါသည်အကြောင်းမှာထိုသူများသည်အခွန်ငွေကောက်ခံသူများကိုထိတ်လန့်တော်ကြောင့်ဒီတိုင်းပေးဆောင်နေကြခြင်းဖြစ်သည်ကျွန်တော်၏ဇင်ရဲသောဖေဖေသည်လည်းအခွန်ကိစ္စနှင့်ပတ်သက်လျင်ခွန်ကြီးခွန်ငယ်ပြန်လည်တိုက်ခိုက်လေမရှိပါချမ်းသာသောဖေဖေကလည်းစောရကတက်လေမရှိပါချမ်းသာသောဖေဖေကအခွန်နှင့်ပတ်သက်လျင်ပညာသားပါပါကင်တွယ်ဖြည့်ရှင်သည်တို့ရတွင်သူသည်ချမ်းသာသူများ၏လျှို့ဝှက်ချက်ကြီးများကိုမတုံမသူ၏လျှို့ဝှက်ချက်ကိုနောက်တစ်ဆင့်တွင်တွေးရှိရမည်ဖြစ်သည်ချမ်းသာသောဖေဖေထံမှကျွန်တော်ပထမဦးဆုံးရခဲ့သည့်သင်ခန်းစာကိုသင်တို့မှတ်မိပါလိမ့်မည်ကျွန်တော်သည်ထိုအချိန်က9နှစ်သားအရွယ်သာရှိသေး၍သူကိုထိုင်ဆောင်ကငါစီလာပါစေဟုဆုတောင်းနေရသူဖြစ်သည်တို့ရတွင်ချမ်းသာသောဖေဖေကကျွန်တော်ကိုတမင်တကာလစ်လျူရှုခဲ့ပါသည်သူမှရှိသည့်စွမ်းအားနှင့်လိုချင်တက်မှတ်မှုမျိုးကိုကျွန်တော်မှတ်မိစေလို၍နောက်တစ်ချိန်မှကျွန်တော်ပိုင်ဆိုင်သွားစေလို၍သူကထိုကဲ့သို့ပြုမှုခြင်းဖြစ်ပါသည်ကျွန်တော်သူထံမှနှစ်ပေါင်းများစွာလီလာတင်ယူခဲ့ရသမျှကာလပတ်လုံးသူကဘဝတုဒ္ဒဆိုသည့်မှာစွမ်းအားတရက်ဖြစ်သည်ဟုကျွန်တော်ကိုအမြဲတတိပေးခဲ့သည်ငွေရလာသောအခါစွမ်းအားတွေပိုတိုးပွားလာပြီးထုံငွေမပြောက်ပြက်ဘဲနှစ်ဆတိုးလာစေမည့်ဘဝတုဒ္ဒမျိုးကိုလိုအပ်ပါသည်ထိုကဲ့သို့သောအသိပညာဘဝတုဒ္ဒမျိုးမရှိပါကလောကကြီးတိုက်တွန်းမှုကိုခံနေရမည်ဖြစ်သည်ပထမဦးဆုံးသင်ခန်းစာဖြစ်သည့်ငွေကြေးကကျွန်တော်အတွက်အလုပ်လုပ်ပေးခြင်းသည်ငွေကြေးအတွက်အလုပ်လုပ်ခြင်းနှင့်လုံးဝဆန့်ကျင်နေပါသည်ထို့သို့ဖြစ်ရခြင်းမှာလည်းစွမ်းအားကြောင့်ပင်ဖြစ်၏သင်သည်ငွေကြေးအတွက်အလုပ်လုပ်လျင်မိမိ၏စွမ်းအားကိုအလုပ်ရှင်ထံပေးလိုက်ရခြင်းနှင့်အတူတူပင်ဖြစ်သည်ငွေကြေးကသင်အတွက်အလုပ်လုပ်ပေးပါကသင်သည်ထိုစွမ်းအားကိုဆက်လက်ထိန်းချုပ်နိုင်သွားမည်ဖြစ်သည်ကျွန်တော်အသက်20ဝန်းကျင်ခန့်ရှိနေသည့်အချိန်အထိချမ်းသာသောဖေဖေကြီးအကြံကအမှန်တကယ်အလုံးမဖြစ်သေးပေ။ကျွန်တော်ရေတက်မှထွက်ပြီးဖီရိုကော်ပိုရေးရှင်းတွင်အလုပ်ဝင်လုပ်ခဲ့ပါသည်။ထို့အခါကျွန်တော်ဝင်ငွေတွေတောက်တောက်လဲရလာသည်။တို့ရတွင်ကျွန်တော်လာဆောင်ငွေကိုပြန်ကြည့်လိုက်သည့်အခါတိုင်းကျွန်တော်အလွန်စိတ်ပြည့်ရပါသည်။ကျွန်တော်လာဆောင်မှာအဖြတ်တောက်တွေကအလုံးမင်းများလာပါသည်။ကျွန်တော်အလုပ်ကိုပိုပြီးကြိုးစားလုပ်လေပိုပြီးအဖြတ်ခံရလေဖြစ်နေသည်။ကျွန်တော်အလုပ်ခွင်တွင်အလွန်အောင်မြင်လာသောအခါကျွန်တော်အလုပ်ရှင်ကယာရုတို့ဘူးလာသာတို့ဘူးအတွက်ကျွန်တော်ကိုခေါ်ပြောပါသည်ကျွန်တော်ပြောသွားသည်တို့ရတွင်မင်းဘသူအတွက်လှုပ်လှုပ်ပြီးနေရလဲမင်းဘသူကိုချမ်းသာအောင်လှုပ်ပြီးနေရလဲဆိုသည့်စကားကိုချမ်းသာတော်ဖေဖေကကပ်ပြောတယ်လို့ပင်ခံစားလိုက်ရသည်ထို့ကြောင့်1984ခုနှစ်တွင်ကျွန်တော်သည်ချမ်းသာတော်ဖေဖေတင် जा ပေးခဲ့သည့်အတိုင်းကျင့်သုံးနေထိုင်ခဲ့သည်ကျွန်တော်သည်ဝန်ထမ်းဆိုသည့်ထောင်ချောက်ထဲမှရုံးထွက်ခြင်းသောကြောင့်အလုပ်ကိုပူ၍ကြိုးစားလုပ်ခဲ့သည်လျှော့၍မလုပ်ခဲ့ပါ1988ခုနှစ်တွင်ကျွန်တော်သည်အယောင်လောကတွင်နံပါတ်1မှ5အတွင်ထိတ်တန့်စင်းရင်ချိတ်ခဲ့သည်နံပါတ်1ဖြစ်တာကပူများသည်ကျွန်တော်သည်ထိုးပြိုင်ပွဲများထဲမှအလွန်အလွန်ရုံးထွေးချင်ခဲ့သည်ကျွန်တော်သည်လှုပ်သက်3နှစ်ရော့ရော့တွင်0တွင်အလုပ်လုပ်ခဲ့ခြင်းထက်ချမ်းသာသောဖေဖေ၏လှုပ်ဝှက်ချက်များကိုအသုံးချခဲ့သောကြောင့်ငွေများစွာရှာဖွေရရှိနိုင်ခဲ့သည်ကျွန်တော်ရရှိသောငွေကြေးများသည်ငွေကကျွန်တော်အတွက်အလုပ်လုပ်ပြီးသောငွေများပင်ဖြစ်သည်အိမ်တကားတွေလိုက်ခောက်ပြီးမိတ္တူဆက်တွေရောင်းချ၍ရရှိခဲ့သည့်ငွေမဟုတ်ပေချမ်းသာသောဖေဖေ၏နီလန်းများသည်ပို၍အနှစ်သာရပေါ်လင်းလာသည်ဟုဆိုရပါမည်။မကြခင်မှာပင်ကျွန်တော်၏အပြုသဘောဆောင်သည့်ငွေကြေးအင်အားမှခိုင်မာလာသောကြောင့်ကျွန်တော်အတွက်ပထမဦးဆုံးပေါ်ချေကားတစီဝယ်လိုက်ပါသည်။ကျွန်တော်နှင့်လုံဖော်ကိုင်းပင်များကကျွန်တော်၏ကော်မရှင်ငွေများကိုတုံးဖြုံပြစ်လိုက်ခြင်းဖြစ်သည်ဟုထင်နေကြသည်။အမှန်မှာတော့သူတို့ထင်တယ်လို့မဟုတ်ပါ။ကျွန်တ
ချမ်းသာသောဖေဖေကြီးလေးဝဲချက်များကိုကျင့်သုံးနေခြင်းသာဖြစ်ပါသည်ကျွန်တော်ငွေကြီးကနောက်ထပ်ငွေကြီးပမာဏတွေတိုးပွားလာစေရန်အတွက်အလွန်ပင်အလုပ်တွေလုပ်နေပါသည်ကျွန်တော်တို့ဝင်လာသောတစ်ချက်တစ်ဘဲကအစကျွန်တော်ဝန်ထမ်းတွေလိုဖြစ်နေကြသည်ဤသို့ဖြင့်ကျွန်တော်ပေါ်ချေးကားဝယ်နိုင်လောက်သည့်အထိဖြစ်လာခဲ့ရပါသည်ဇီရောအတွက်လည်းကျွန်တော်အားကျွမ်းတဲ့လုပ်ကင်ပေးခဲ့ပါသည်ကျွန်တော်စီမံကိန်းများအောင်မြင်နေသည်မှာလည်းကျွန်တော်ဝယ်စည်းလိုက်သည့်ပေါ်ချေးကားတစ်စီးလုံးတည်တည်ရှိနေပါသည်ချမ်းသာသောဖေဖေတင်ကြပေးလိုက်သည့်တင်ငန်းစာများကိုအသုံးပြုခြင်းအပြင်ငငယ်ရွယ်နှစ်ပင်ထောင်ချောင်းမှယုံထွက်နိုင်ခဲ့ပါသည်ထို့သူယုံထွက်နိုင်ခြင်းမှာလည်းငွေကြီးအသိပညာနှင့်ပတ်သက်ပြီးချမ်းသာသောဖေဖေ၏တင်ငန်းစာများထဲမှကျွန်တော်ခိုင်ခိုင်မာမာသိရှိထားသောကြောင့်ဖြစ်ပါသည်ထို့တင်ငန်းစာများကိုမသိရှိခဲ့ပါကငွေကြီးလွတ်မြောက်မှုသို့သွားရလန့်သည့်အလွန်ပင်ခက်ခဲကြမ်းတမ်းနေမိမှအသေးချပင်ဖြစ်သည်ချမ်းသာသူကငွေကြီးကိုတီထွင်သည်ယင်းဤမြုံနှံမှုများသည်တွားလိုက်လာလိုက်ဈေးွက်သည်မြုပ်လိုက်ပေါ်လိုက်စီးပွားရေးသည်တိုးတက်လာလိုက်ပြိုကွဲသွားလိုက်ရှိနေပါသည်တင်းဤတသက်တာလုံးကဘာလောကကြီးကနေ့စဉ်နေ့အမျှတင်းအတွက်အခွင့်လန်းပေါင်းများစွာပေးနေတော်လဲတင်းသည်ထိုအခွင့်လန်းများကိုမမြင်နိုင်ဖြစ်နေခဲ့ရသည်ကဘာကြီးပြောင်းလဲလာလေလေနီးပညာတွေပြောင်းလဲလာလေလေတင်းနှင့်တင်းမိသားစုအစဉ်အဆက်ငွေကြေးလုံခြုံစိတ်ချရမှုအခွင့်လန်းတွေပုံမူပြပြလာလေပင်ဖြစ်သည်တင်းဘာကြောင့်မိမိငွေကြေးဆိုင်ရာအသိဉာဏ်တွေတိုးလာခြင်းရတာလေထို့သူအသိဉာဏ်တွေတိုးတက်လာခြင်းမှာတင်းသည်မိမိကံကြမ္မာကိုမိမိကိုယ်တိုင်ဖန်နှင်းခြင်းသည်သူမျိုးဖြစ်ခြင်းလာသောကြောင့်ဖြစ်လေသည်တင်းသည်ဖြစ်သည်များကိုခံယူပြီးပုံမှုကောင်းမွန်လာအောင်လုပ်မည်ဖြစ်သည်ကံကောင်းခြင်းကိုဖန်တီး၍ရရှိလာသည်ဆိုတာကိုနားလည်သည်သူအနှဲငယ်သာရှိပါသည်ထို့အတူပင်ငွေကြေးကိုလည်းဖန်တီး၍ရပါသည်တင်းသည်ပုံမှု၍ကံကောင်းခြင်းလာလျင်အလုပ်ကိုပင်ပင်မမှန်လုပ်နိုင်မည်အစားငွေကြေးကိုဖန်တီးပါထို့နောက်တင်းဤငွေကြေးအသိပညာမြင်မာတိုးတက်လာလိမ့်မည်ပို၍အရေးကြီးလာလိမ့်မည်အကယ်၍တင်းသည်မင်္ဂလာအချိန်အခါမျိုးကိုထိုင်ဆောင်နေရသောလူသားမျိုးဆိုလျင်ကြာမြင့်စွာဆောင်ဆိုင်နေရမည်ဖြစ်သည်ခရီးမစတင်ခင်ကလေးကငါးမိုင်အကွာမှမိစိမ့်နာဆောင်နေရသည်လို့ဖြစ်နေလိမ့်မည်ကျွန်တော်နှင့်မိုက်သည်ငယ်စဉ်ကာလကလေးကငွေကြေးသည်အစစ်အမှန်မဟုတ်ဟုချမ်းသာသောဖေဖေကအမြဲပြောတတ်သည်ကျွန်တော်တို့နှစ်ယောက်သည်တွားတိုက်ဈေးဘူးခွန်များနှင့်ငွေရှာရန်ကြိုးစားသည့်နေ့မှာပင်ငွေကြေးဖန်တီးခြင်းလျှို့ဝှက်ချက်နှင့်လွန်စွာနီးကပ်ခဲ့ကြောင်းသူကအခအခွင့်တင်နိုင်ပြောပြတတ်ပါသည်စင်ရတဲ့သူတွေနဲ့လူလက်တန်းစားတွေကငွေကြီးအတွက်အလုပ်လုပ်တယ်။ချမ်းသာတဲ့လူကငွေကိုလုပ်တယ်။ငွေကိုအစင်မှန်လို့မင်းတို့ပို့ပြီးထင်မြင်လာလေလေ။အဲ့ဒီငွေအတွက်မင်းတို့အလုပ်ကိုပို့ပြီးပြင်းပြမှန်းလုပ်ရလေပဲ။ငွေဟာအစင်မှန်မဟုတ်ဘူးဆိုတဲ့စိတ်ကူးမျိုးကိုမင်းတို့စုပ်ကင်ထားနိုင်မယ်ဆိုရင်မင်းတို့မြင်မြန်ဆန်ဆန်ချမ်းသာလာလိမ့်မယ်ဟုချမ်းသာတော်ဖေဖေကဆိုပါသည်။ဒါဆိုရင်ပတ်စံကဘာလဲ။အစင်မဟုတ်ဘူးဆိုရင်ဘာလဲဟုကျွန်တော်နဲ့မိုက်ကမကြခဏပြန်မိတတ်ပါသည်။ထိုအခါချမ်းသာသောဖေဖေကငါတို့လက်ခံတဲ့ပုံမှာပဲမူတည်ရလေကွာဟုပြန်ဖြေတတ်စမြဲပင်ကျွန်တော်တို့မှာအစွမ်းထက်ဆုံးသောပိုင်ဆိုင်မှုဆို၍ကျွန်တော်တို့၏စိတ်သာရှိလေသည်အကယ်၍သာကျွန်တော်တို့အနေနဲ့စိတ်ကိုကောင်းမွန်စွာလေ့ကျင့်မှုများလုပ်ပေးနိုင်လျင်ကျွန်တော်တို့လိုအပ်သည့်ထာဝရချမ်းသာကြွယ်ဝမှုများပြုလုပ်နိုင်မည်ဖြစ်သည်မပြောင်းလဲနိုင်သည့်အကြီးအကျယ်ချမ်းသာမှုများဖန်တီးရယူနိုင်မည်ဖြစ်သည်တန်းကြွယ်တထေးများဖြစ်လာနိုင်ရန်အတွက်ဘာမှမရှိသောဘဝမှပင်လှုပ်ဆောင်နိုင်ပါသည်ကြီးမားသောအခွင့်အလမ်းများကိုကျွန်တော်တို့၏မျက်စိများဖြင့်မမြင်ကြရပါကျွန်တော်တို့၏စိတ်နှင့်သာမြင်နိုင်ပါသည်လူများစုသည်မိမိတို့၏ရှေးမှောက်မှရောက်ရှိနေသောအခွင့်အလမ်းများကိုမမြင်နိုင်ကြခြင်းမှာထိုအခွင့်အလမ်းများကိုငွေကြေးအရလေးလာသိမှုများမရှိခဲ့ကြသောကြောင့်ဖြစ်သည်ထို့ကြောင့်ထိုကဲ့သို့သောသူများသည်ငွေကြေးချမ်းသာကြွယ်ဝမှုများကိုမရနိုင်ပဲဖြစ်နေကြလေသည်အချုပ်ဆိုရလျင်ကျွန်တော်ထံ၌ချမ်းသာသောဖေဖေနှင့်ဆင်းရဲသောဖေဖေတို့၏အမွေများစုပြုံနေပါသည်ကျွန်တော်ကိုနှစ်ကိုခွဲထားလို့ရနိုင်သည်ဟုဆိုခြင်းဖြစ်ပါသည်။တပိုင်းမှာငွေကြေးပိုင်ဆိုင်မှုများဖန်နည်းရာတွင်အလွန်စိတ်အားထက်သန်လာသည့်အရင်းရှင်တယောက်ဖြစ်နေပြီးကြံတပိုင်းမှာရှိသူများနှင့်မရှိသူများ၏ဈာကွက်လက်ကိုဖြည့်ဆည်းပေးရန်တာဝန်ရှိနေသည့်ဆရာတယောက်ဖြစ်နေသည်။ကျွန်တော်သည်ယခုစာအုပ်ကိုရေးသားပြုစုခြင်းဖြင့်ထိုကွက်လက်ကိုဖြည့်ဆည်းနိုင်မည့်အခွင့်အလမ်းတစ်ခုဖန်နည်းနိုင်ခဲ့ပြီဟုဆိုခြင်းပါသည်။